Story for you channel ကိုလည်းအပိနာစစ်နေကြတဲ့ပရိသတ်များအားလုံးမိင်္ဂလာပါရှင်။ဒီကနေ့မှာပရိသတ်များအားလုံးကိုတင်ဆက်ပေးဖို့ဇလံကားလေးတစ်ပုဒ်ရွေးချယ်ထားပါသေးရဲ့။ဟုတ်ကဲ့ပါရှင်။ဒီကနေ့မှာနားဆင်ရမယ်ဇလံကားလေးဟာစိုင်းဆရာမကျေစင်မှုကိုရေးသားထားတယ်။အိမ်မက်ဦးရဲ့လွမ်းအေဂရီလို့မြင်ရတဲ့ဇလံကားလေးပဲဖြစ်ပါရဲ့ရှင်။ပရိသတ်များအားလုံးကတူတူလိုက်ပါခံစားနားဆင်ပါဦး။ဇလံလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမနွယ်ပါ။ဒါဆိုရင်ဇာလန်းလေးကိုခုပဲစတင်လိုက်ပါပြီ။ဩဒရာဆောင်နဲ့ဘာအဓိပ္ပာယ်ရှိတယ်တော့မသိပါ။ဩဒရာဆိုတာတောင်လား၊မြောက်လား၊ပါဠိလိုဘာအဓိပ္ပာယ်ရှိတယ်လဲမသိပါ။ဖုံးပြစ်ထုတ်သိတာ။အဲ့ဒီအဆောင်မှာမေမချောလေးတွေပေါပေါများများရှိတယ်ဆိုတာပါပဲ။နေမှာရည်ရွယ်ချက်မျိုးမျိုးနဲ့တင်နန်းမျိုးမျိုးကိုလာရောက်တက်တဲ့မိန်းလေးတွေ။တချို့လဲတက္ကသိုလ်ကောလိပ်ကျောင်းသူတွေ။ဘာပဲဖြစ်ဖြစ်ဩဒရာဆောင်ဆိုတာနထတိုင်အိမ်ကြီးတလုံးဖြစ်ပြီးအိမ်ရှင်အပြိုကြီးညီမနှစ်ယောက်ကဖွင့်လှစ်ထားတဲ့အဆောက်အုံတစ်ခုဖြစ်ပါတယ်။စံကြောင်းထဲမှာရှိတဲ့တန်ရှင်းတက်ရက်တဲ့အဆောက်လေးပေါ်ဖုံးပြထုံးဆိုတာတငယ်ချင်းမင်းဦးခိုင်နဲ့နှစ်ယောက်ပါမိလောကရဲ့အနှစ်သာရကိုရှာဖွေနေကြခြင်းမို့လူရိယရဲ့ရဲ့လေးတနည်းအားဖြင့်တင်မောပြန်လိုက်ရမယ်။တင်မောသားတွေပြီးပြီးအားလက်ချင်းကိုအကျိုးရှိစွာအသုံးချဖို့ကြိုးစားနေခြင်းမို့လူတွေကလွတ်လွတ်ခတ်ခတ်ရှိလာခြင်းသူတို့တင်ဖို့ပြန်ဝင်ရမှာ။ရန်ကုန်မြို့ရှိဖုံးပြထုတ်ရဲ့တိုင်ခမ်းမှာနားနေစောင့်စားကြရင်လည်းတငယ်ချင်းတွေအောင်အလုပ်တွေအားလက်နေခြင်းလည်းဖြစ်ပါတယ်။ဖုံးပြထုတ်ကဝါသနာအရာစောင့်တွေရှာဖတ်လိုက်အခွေကြည့်လိုက်နဲ့ရှိပေမယ်။ခြေထောက်မှာဝေပါတဲ့မင်းဦးခိုင်ကတော့သူ့ကိုဆရာကြီးလှုပ်တာအပြင်ကိုခေါ်ထုတ်လို့ရှိမယ်။ဩဒရာဆောင်နဲ့သူတို့တိုင်ခမ်းကလမ်းနဲ့လမ်းပဲခြားလျာမင်းဦးခိုင်တရားဩဒရာဆောင်မှာငွေလာမင်းတို့ရက်စီကြလာခဲ့ဒီမှာမစမ်းပါ။အဲစမ်းဒီမှာမင်းဦးခိုင်ကသူ့ကိုတခိုးတီပေါ်ညှိလာခြင်းဒါမှမဟုတ်အမီးပြတ်ပေါ်ပြတ်ပဲရှာလာခြင်းပါပဲ။တနေ့နဲ့မှာတငယ်ချင်းတယောက်ခိုးတိုက်ခံရှိထမင်းစားစပွဲပေါ်လက်ဖက်ရည်တောင်းရင်နဲ့မင်းဦးခိုင်ကသူ့ကိုဩဝါဒတွေပြီးလာခဲ့တယ်။ကိုထုတ်ရမင်းကိုကြည့်လိုက်အမြဲပဲစောင့်တကန်ကိုင်းနဲ့တင်မော်တာမဟုတ်ပဲကျမ်းပြူစရာလုပ်ကိုကောင်းတယ်တခါလေလေများလေကိုကိုကိုအသက်အစိမ်မပြည့်သေးတဲ့လူငယ်တယောက်လိုများတတိယပါဦးမင်းဝါလေကွာငါလဲအပြင်နေပါရီထွက်သွားပြီမင်းလိုတော့နိုင်ကလက်တက်လိုက်အရက်ပါထိုင်လိုက်မလုံးချင်ပါဘူးတင်မော်သားထဲမှာတော့မင်းရဲ့လောက်ကက်စီကုတ်တဲ့သူတယောက်မှမတွေ့ဘူးလောကမှာငွေဆိုတာသုံးဖို့ရှာတာကွာမသုံးပဲလိမ့်ပေးစူဆောင်းနေတော့ဘာအတိတ်ပဲရှိမှလဲရှေးလူကြီးတွေစုံးမခဲ့တာကဝင်ငွေရဲ့စေပွန်တပုံကိုပဲစုဆောင်းခိုင်းတာအခုတော့မင်းဟာရသည်မပက်ဆံတွေကိုစုကြည့်နေတာလူပြိုပေမဲ့ဘာမှမသုံးရတော့ပေါ့မင်းဦးခိုင်မှသူနဲ့အတွဲမညီလို့တဖာဖာရေရွရင်ဖုံးပြထုတ်မှပြုံးလို့ပင်နေရပါတယ်ဘာပဲပြောပြောဝင်ငွေဘလောက်ပင်ကောင်းကောင်းအတုံဆွဲကျစ်လက်သူဟာစုမိဆောင်မိရှိပြီလက်ဘွားသူဟာစုမိဆောင်မိမရှိတာလည်းတတ်မှတ်တာရေချောင်းသိပ်ပံစင်းမိကြရာနေရတူနိုင်ငံသားအသင်းမောလိုက်ခွင့်ရခဲ့ကြရာဖုံးပြချုပ်က၃နှစ်အတွင်းမိမိအိမ်ကိုကားနှစ်စီးတင်ပို့နိုင်ခဲ့ပြီးတစ်စီးကိုမိဘတွေအတွက်ကတော့တစ်စီးကိုရပြီးတိုက်ခန်းလေးခန်းဝေထားနိုင်ခဲ့ပါပြီတိုက်ခန်းဆိုတာစိုက်စေးရတော့မှပြန်ရောင်းချိန်ရောင်းဒါမှမဟုတ်ငါးစားလည်းရတယ်မဟုတ်လားမင်းဦးခိုင်ကတော့တောက်တောက်စားသားလူမင်းသားလေးလူပွေလေးပြီးပြီးပါမဆုတ်ဆုတ်ကန်ကန်မစုမိသေးပါငွေကိုရေလိုသုံးနေတဲ့တင်မောသားလေးလိုပဲလူအထင်ကြီးခံရတယ်။သူ့အကြောင်းတွေတွေးနေစေမင်းဦးခိုင်ဖုံးပြထုတ်ကိုရာဇသံပေးလိုက်တယ်။ဘာပဲဖြစ်ဖြစ်မင်းဦးခိုင်ဟာသူ့တတော်တငယ်ချင်းကောင်တယောက်ပဲမဟုတ်ဖုံးပြထုတ်မစွန့်လွန်နိုင်။ငငယ်ရတဲ့တငယ်ချင်းမဟုတ်ပါလား။ကဲမင်းဦးကအမိန့်တစ်ခုချမှတ်မယ်။မင်းရောငါပါမငယ်ကြတော့ဘူးမဟုတ်။ကျင်းရလောက်ရှာကြဖို့လှူရှားကြရအောင်။ကြီးကြီးကျယ်ကျယ်တွေကအိမ်အောင်ပြူတာပဲဘယ်ချိန်မှပြည့်ပြူပါယောက်ျားဆိုတာဟိုင်းသွားတယ်လို့မရှိပါမရဘူးကိုလူငါမနေ့ကဩဒရဆောင်ရှင်ကဖြတ်လာတော့အဆောင်သူလေးတွေလမ်းလျှောက်နေကြတာတွေ့ခဲ့ရတယ်လာပြီတခြားမှာရှာစမ်းပါကွာနေရဟာလေးတွေဘေးမဲ့ပြေးလိုက်စမ်းပါမဟုတ်ဘူးလေအဲ့ဒီတည်းမှာငါသဘောကျတဲ့ကောင်မလေးတယောက်မြင်လိုက်ရတယ်ကွာသပင်ရှိရလေးနဲ့ယင်တယ်ဖခင်ကြီးမင်းမြလောက international တွေမှာကြိုက်တာပါနော်အစားဆိုလဲနောက်ဆုံးပေါ့အဝတ်ဆိုလဲနောက်ဆုံးပေါ့ဆိုရဲကောင်က
မိမကြမှာရိုးရိုးရင်ရင်ကိုကြိုက်မလို့လားမဖြစ်ပါဘူးကွာတနာပါတယ်မင်းကျင်ကဆွဲဆွဲမြဲမြဲလဲရှိတာမဟုတ်ပဲနဲ့သူအပြင်းထန်ကန့်ကွက်တော့လဲမင်းဟုတ်ခိုင်းဆွဲမလျှော်ပါဒီလိုပြောလို့ဘယ်ရမလဲကိုထိုးရဲ့ငါစိတ်ထဲမှာအဲ့ဒီကောင်မလေးကိုတကယ်ခံစားလို့ပါကွာမင်းအဖို့လိုက်ပြီကန်ကောင်းတော့မင်းလည်းဖူးစာချင်းတွေ့ရင်တွေ့မှာပါမရှာရှင်သေးပါဘူးကွာငါမိတွေးနဲ့ဖေးတူမအေးကွမ်းညီညီမတွေလည်းရှိတော့ကိုစည်းဝါးကိုရှာထားမှာကွာမိဘစီဟာအမွေမျောလို့မသိကြဘူးဖူးစာဆိုတာလိုလိုဖြစ်တည်လာမှာတန်ဖိုးရှိတာပါစစ်တီကောင်တန်းရှာတယ်လို့ရှောက်ရှာမနေကြမှာကွာသူအကြောက်ကန်ညင်းထုတ်နေလို့မင်းဥခိုင်လေပြော့လေးနဲ့ချော့လေးကဲပါမင်းအတွက်မရှာခြင်းလဲငါအတွက်ပါရမီလိုက်ဖြစ်ပြီပါမင်းကတော့ဘယ်ရှာခြင်းမလဲလေရေကန်အသိအကြာအသိပြီကိုဒေါ်ဂီတိညီမထွေမင်းမယာအိမ်မော်မအသိတော်စမ်းပါကွာသူတို့နဲ့မညစ်ချင်မရောချင်လို့ကိုတိုက်ခံမှာကိုလာနေတာမင်းသိရနဲ့နောက်ဆုံးမင်းဥခိုင်ရဲ့နောက်မှာရှောက်ပြန်တန်ပြီးအဖို့လို့ဖို့ဟုံးပြတ်တော့ပါလာပါလီရောတယ်အစာမှာလူအမျိုးမျိုးနတ်တွေတွေဆက်သလိုပါပဲ။နေမှာကြောင်းလာတဲ့သူ၊သင်တန်းလာတဲ့သူ၊အလုံးလာလို့သူတွေနဲ့ပြောင်းအောင်တောင်းလို့စီကားနေတဲ့ဩဒရဆောင်ထဲမှာချမ်းသာရဲ့တထေသမီးတွေလည်းပါပါတယ်။ငုံဝက်လွာလို့ဆင်းရဲသားသားသမီးတွေလည်းပါတာပဲ။ဒါပေမဲ့ငုံဝက်လွာမိမိကိုဆင်းရဲတယ်ဆိုပြီးတော့ဘယ်တော့မှအာမငယ်အဆောင်ကြီးပြေးပြီးတော့နေရသူချင်းချင်းတွေပဲမဟုတ်ပါလား။ဩဒရဆောင်မှာကျယ်ဝန်းခံရတဲ့နတ်ထတိုက်ကြီးပြီးပြီ။အထဲမှာအဆောင်နေသူတို့အတွက်အခန်းလေးတွေကန့်ထားပါလေရဲ့အများပြေနှစ်ယောက်ခန်းတွေများတယ်ငုံဝက်လာနေအတူနေရတဲ့အခန်းပေါ်မှာတထေးသမီးဖြစ်ဟန်တူတယ်နာမည်ကလည်းမိုက်တလားမမီနဲ့တန်အေဂရီဆိုတဲ့အမည်နဲ့လိုက်ဖက်စွာသူမမှာအဆောင်ရောင်တွေကလည်းပြည့်စုံရုံတင်မကောက်ရှန်လန်ထွက်နေခဲ့ပါတယ်တန်အေဂရီရဲ့အလုတ်ကနေမလာပြီးမော်ရယ်တင်နန်းတက်နေခြင်းဖြစ်ပါတယ်ငုံဝက်လာအံ့ဩရတယ်မော်ရယ်တင်တန်းတက်နေတဲ့တန့်အေဂရီကိုလည်းငွေဘောလိုလားဖြုံးနေအလုံးမရှိအလုံးရှာတယ်လို့ပဲသူမမှတ်ယူမိပါတယ်ရုပ်ကလေးကတော်တော်ချောပြီမဲ့မော်ရယ်လောကဆိုတာကလည်းမလွယ်ဘူးမဟုတ်လားအဆက်အသွယ်ကောင်းမှုလဲလို့တယ်ဝိတုတွေရုပ်ရှင်ထဲမှာဖတ်ရတာကတော့တကယ်ကိုမသက်သာမိဘကောင်းမှုစွာမထောက်ပံ့နိုင်ပူဆိုးတယ်သွားလာလှူရှာရင်းနဲ့ယင်းနေကျွမ်းဝင်အောင်ချင်းကပ်လာတယ်တော်ကြုံမိုးဆိုးတွေကတကယ်ကိုကြောက်စရာပါအစီအိုပါအသားကိုမြို့မဲ့အဲ့ဒီအန်ငယ်ကြီးတွေရဲ့အထောက်ပံ့ကိုယူပြီးအောင်မြင်မှုတွေယူရမှာထဲသူမတော့ထမင်းချမ်းပဲအေးအေးရက်စားလိုက်ချင်ပါတယ်ဟေးလေလူတွေဟာတယောက်နဲ့တယောက်ခံယူချက်တွေတန်မှုထားတဲ့ဆန်တွေပန်းနိုင်တွေတူကြတာမှမဟုတ်ပဲငုံဝက်လွာဆိုရဲသူကတော့တငယ်ချင်းတွေခေါ်တဲ့ထုံဝက်လွာဆိုသလိုခတ်ထုံတို့ရဲ့ဒီလိုလေထုံနေဆိုတာမပါလို့ပေါ့ခဲအလိုက်ခဲအကြိုက်ခဲရည်စည်းကြောင်မှာအလိုက်တဲ့မျောပါနိုင်စွမ်းမရှိပဲငုံဝန်းလာတရေဘောကြောင်လေးရှိတာကသူမကိုတခြားသူတွေဟားစရာသူမကတော့ရဲ့အပြိုစင်လေးပြီးပြီးအရာရာကိုတဆုံတွေ့ပြောကြောက်လန့်လေးရှိပါတယ်ရုပ်စွာဆုံးလိုင်းကားတွေစီတော့စပယ်ယာကောင်လေးကလက်ဆွဲတင်တာကြော်တွန်းတင်တာအစားအမလီတွားပါပြီတွားပါပြီငါတော့အပြိုရည်ပြက်ပါပြီဆိုပြီးတဖော်ပါနဲ့နမျောတွန့်တို့တက်သူလည်းဖြစ်တယ်။တနည်းဆိုရရင်ဒီဘက်ခင်နဲ့ဘောင်မဝင်ဘူးဆိုတာပါတော့။ဒါဖြင့်ငုံဝက်လွာဒီမဟာရန်ကုန်ကိုဘာကြောင့်ရောက်လာခဲ့တလဲလို့မေးမယ်ဆိုပါကနေမရှိတဲ့ဦးလေးဟာသူ့မကိုကွန်ပျူတာသင်ရအောင်လွှတ်လိုက်လို့သား။ငုံဝက်လွာမလာချက်လာချက်နဲ့လာချင်ဖြစ်ပါတယ်။နေမျိုးလေးမှပဲကောလိပ်မှာပွဲရခဲ့တဲ့သူ့မဟာရန်ကုန်ဆိုတာကိုတစ်ခါမှမရောက်ခဲ့ဘူးပါကြီး။အခုတော့သူမဦးလေးရဲ့အထောက်ပံ့ခံသူမမို့ဦးလေးစင်မန်းတဲ့အတိုင်းကွန်ပျူတာသင်ရအောင်ရန်ကုန်ရောက်ရှိလာခဲ့ခြင်းဖြစ်ပါတယ်ကွန်ပျူတာသင်တန်းလာတတ်တဲ့သူမကမော်ရီသင်တန်းလာတတ်တဲ့တန့်အီဂရီကိုအံ့ဩမိလက်ဖြားခါမိရမဆမ်းပါတခန်းနဲ့အတူနေရပေမဲ့တန့်ရဲ့ကရင်နဲ့သူမရဲ့ကရင်ကနှက်ပြင်းနဲ့ငရဲပြည့်လို့ကွာချန်တိုင်းကွာတယ်တန့်ကရင်မှာမွေရရီအရခဲလက်လာရီကောင်းအုံးလက်လာအဆောင်လက်လာရီနဲ့အကောင်းဆုံးနေတက်စားစင်ထားသမျှသူမရဲ့ကရင်ကတော့ခက်ရိုးရိုးပါပဲစောင်းတင်းမှုချမ်းမြေမဲ့ရိုးရိုးဆောင်ပါတထဲကိုအိယာခင်းပေါ်မှာကိုရီးယားဆောင်လေးတထဲကောင်းအောင်တိတိလေးတစ်လုံးနဲ့တက်စားစင်ခဲ့တယ်။နောက်အိယာအောင်မှာတရေတက်တာတစ်လုံးတွင်းထားတာတန်အီဂရီရဲ့ကရင်မှာတော့
အဝတ်ထည်တဲ့တက်တာတွေဟာသုံးလုံးနောက်နောက်ဖနက်တွေဆိုတာကလည်းတန်းကိုစီးလို့တက်မှာသူ့ကိုထောက်ပံ့နိုင်မဲ့စစ်သူတွေဘာရီရသွားရင်တော့တက်ခန်းတစ်ခုခုစီရောက်သွားလိမ့်မယ်ထင်ပါတယ်။တန်းကိုရိုင်ကခက်ပေါ့ပေါ့ခက်ပြပြောမှုဒီလိုပြောခဲ့ဘူးလို့သာတန်းနဲ့သူမဟာတိတ်တော့လေတရင်တနည်းပေါင်းဖြစ်တာမဟုတ်ပါ။တက်ခန်းနဲ့နေလို့သာမေးထုခေါ်ပြောနေရပေမဲ့ဇရိုက်ချင်းကမတူတန်းအေဂရီအရန်ကိုတွက်လက်ချက်ချပြီးစမတ်ကြကြလပသလားငုံဝတ်လွာဆိုတဲ့သူမတော့ရိုးသားထုံအလပီရဲ့မဟုတ်ပါလားဆိုပါစို့ငုံဝတ်လွာအတွက်တော့တန်းအေဂရီဟာမိုးပေါ်အနတ်သမီးလေးပမာသူမအတွက်ငေးကြည့်နေစရာမင်းကလေးတယောက်ပါပဲတနေ့တနေ့ကို့အတွက်သင်တန်းပြီးဆုံးရင်တန်းအေဂရီကိုထိုင်ကြည့်နေရတဲ့အလုတ်သာရှိပါတယ်အစားအသောက်ကိစ္စလည်းအဆောင်ရှိမှာထမင်းဆိုင်မှာလာပေးယူစားချင်တဲ့ငုံဝတ်လွာအတွက်ဇယင်ငင်းသွားသည်မို့ဒီနေ့တော့တန်းအေဂရီဟာသူမကိုကြည့်ပြီးအကူအညီတောင်းခဲ့ပါတယ်ငုံဝတ်လွာမှာအံ့ဩရတယ်ငုံရီရှဲကွန်ပြူတာသင်တန်းအောင်မနက်၈နာရီကနေ၁၇နာရီဆိုပြီးရောနော်ဟုတ်ကဲ့အဲ့တော့ငုံလဲဘဟုတုတရအောင်တန့်လဲအဖို့ရအောင်ငုံတန့်နောက်ကိုအဖို့လိုက်ပေးပါလားယင်တန့်ဈေးခံပါပါတန်ပြောတာကျမနားမလဲ။ကျမဘယ်ကိုအဖော်လိုက်ပြရမှာလဲ။ဟော။တန်တင်းနှန်းချိန်တွေကတော့ထားပါတော့။ဒါမဲ့တန့်ပြင်ထွက်တဲ့အခါရော့ပင်မော့လေအဲ့ဒါမျိုးတွေနဲ့လမ်းလျှောက်တဲ့အခါလေးတွေအဖော်လိုက်ပြပါလားကွယ်။နောက်ရှိုးပွဲတွေဘာတွေရှိတဲ့အခါမျိုးပေါ့။ဩဒါလား။တန့်ကိုဒီလိုပဲလူတွေလာလာခေါ်ကြကြိုးကြတယ်မို့လား။ငုံဝလာမဦးမလန်နဲ့ပြန်မေးလို့တန့်အေဂရီစိတ်ရှည်စွာပြုံးပြပါတယ်။သူပြည့်တဲ့အသားနဲ့ကိုလုံးလာလာငုံဝတ်လွာဟာလေသူ့ပုံစံနဲ့သူ့ချောမောလှပါတယ်တန့်အေဂရီချောပုံဟာတမျိုးငုံဝတ်လွာချောပုံဟာတမျိုးတန့်အေဂရီရဲ့ပုံစံမှာဖမ်းမောင်းကြောင်နဲ့အလားထည့်ထားဖို့ကောင်းတဲ့သစင်ခတ်ကလေးလိုလှပါပြီငုံဝတ်လွာတော့ရိုးမပင်မြင့်ပေါ်မှာအလိုလျောက်ပေါက်တဲ့ပင်ကက်သိခွားပွင့်ပမာမာရီလှရီအကြမ်းခံတယ်ဤကဏတန့်အေဂရီငုံဝတ်လွာရဲ့ခန္ဓာနောက်ဗလာနဲ့မကြောရည်ဆိုရင်အာကိုလီတဲ့ထင်ကြိုတာတော့ကြိုတာပေါ့ကွယ်ဒါမဲ့မတူဘူးလေတန်းနောက်မှာဂုံတည်ရှိတဲ့အပြိုလေးတရားဝုန်းဝင်စွာစွာပနေတော့တန်းလည်းဂုံရှိတာပေါ့ကွာတကယ်ကိုလိုအပ်လို့အကူညီတောင်းတာပါတန်းနောက်တကောက်ကောက်လိုက်နေတဲ့ယောက်ျားတွေကိုစိတ်ကုန်လို့ပါကျွန်မတို့ကိုဘယ်လိုများဟန်တာနိုင်မှာမို့လဲရှင်ဩငုံကလည်းယူလိုက်တာတယောက်တည်းမို့မလေးမစားရှိတဲ့လူတွေဟာငုံနဲ့နေအောင်ဆိုရင်မလီမစားပဲရှိကြတော့မလဲမဟုတ်ဘူးလားဒါဆိုလည်းကောင်းပါပြီကျွန်မအားရချိန်နဲ့ကြိုက်နေတော့ငုံတန်းနောက်အဖို့လိုက်ပေးပါမယ်ဟေးဒါမှဒုံငုံဝစ်လွာကျေးဇူးတင်တယ်ငုံမနေ့ပြန်ညမှာရှိတဲ့ရှိုးပွဲအတွက်ဒီနေ့လိုအပ်တာတွေတောင်းဝယ်ရမယ်ငုံအဖို့လိုက်ပြီးတော့ကောင်းပါပြီရှင်တယ်လုံးနဲ့အသွင်မတူတဲ့တန်းနဲ့ငုံတို့အတူတွဲပြစ်ကြပြန်နေတယ်တန်းနဲ့ငုံတို့ရှော့ပင်ထွက်ဖို့အစားမထွက်လာချိန်မှာနေ့လယ်တနာရှိပါပြီထုံးစံတိုင်းတန်းအေဂရီရဲ့မော်ရီတင်တန်းတက်နေသူပြီးပြီအပြန်အစားငုံဝတ်လာတော့တင်မားထိရှိတယ်ဇပင်အရှိကြီးကိုကျစ်စမီဖောက်ဖောက်ထိုးထားလိုက်ပါတယ်อืมကားတော့တိုးစီရမယ်မထင်ပါဘူးတန်းအေဂရီကငွေပေါ်တူပြီးပြီတက္ကစီတွေသာအငားစီလေးရှိတယ်ဒါမှမဟုတ်တယောက်ယောက်ထံဖုန်းဆက်ခေါ်လိုက်ရင်သူမတွေစည်းဝရင်ကအစင်တဲ့ဒါပေမဲ့တန်းအေဂရီဟာရှုပ်ရှုပ်ရှက်ရှက်အစင်တော့မဟုတ်သေးပါ။နေမရောက်တာမကြသေးသူပြီပြီ။အယားယာထိမ့်ထိမ့်သိမ့်သိမ့်ရှိနေရဲ့။ယောက်ျားလေးမိတ်ဆွေတွေဘာတွေလဲ။တယောက်စနှစ်ယောက်စသာရှိသေးပုံရတယ်။သူမတို့ညောင်အဆောက်ရှိမှထွက်ပြီးလမ်းမကြီးဘက်ကိုလျှောက်လာကြခြင်း။သူမတို့အနည်းကိုကားလေတစီထိုးရက်လာခဲ့တယ်။အငါကတော့ဟုတ်ဟန်မတူ။ဒါပေမဲ့နံပါတ်မရှိတဲ့ကားတွေလဲအငါဆွဲနေကြတာပဲမဟုတ်လားကားပေါ်မှာအပြန်စားကောင်းလေးမြောက်ကောင်းလေးဆိုရင်မဲသူမတို့ထက်တော့ကြီးပြင်မဲစေကျော်တဲ့အရွယ်လေးမဟုတ်ပါအသက်20ကျော်ရွယ်လုပ်ငန်းခွင်ဝင်းနေတက်တဲ့အရွယ်တွေသူတို့ပုံစံကအနှဲငယ်ရင့်ကျက်နေရညီမတို့ဘယ်သွားမှလဲတက်ပါရှော့ပင်ထွက်မလို့စူပါဝမ်းဖြစ်ဖြစ်ယူစနာပလာဇာဖြစ်ဖြစ်တခုခုပေါ့ရှင်တို့ကတက္ကစီဆွဲရလားတန်အီဂရီရဲ့စကားကိုကောင်းမောင်သူရဲ့ပြီးမှထိုင်နေတဲ့လူကဖြေးပါတယ်။ကောင်းမောင်သူကိုလူကျော်ကတော့စကားနဲ့ပြီးစတိုင်များလာတယ်။မျက်မှန်အနက်ထဲမှာမျက်လုံးကတော့တန့်အေဂရီကိုနင်းကန်ကြည့်နေမှာပေါ့။
ဆိုပါတော့လေကဲတက်တက်တာဂေတာဘက်မှာလဲစူပါမားကတ်တစ်ခုထပ်ဖွင့်ထားတယ်။သွားကြည့်ကြအောင်လေ။အဲ့ဒီဘက်တွေတန်းတော့မကျွမ်းဘူး။ဟိုဓာတ်လွယ်ပါတယ်။အကိုတို့ရှေ့နေသားပဲ။ရှင်။ဟောဒီကဒီလိုပါ။ကဲကားပေါ်သာအရင်တက်ပါ။တန့်အဂရီနဲ့ငုံလာတော့ကားပေါ်တက်လိုက်ရတယ်။ကိုရွှေစကားအိုးကစကားတွေဆက်နေတယ်။အကိုတို့ကလည်းဒီလမ်းထဲမှာပါ။ညီမတို့ကိုမြင်ဖို့နေတာကြာပြီလေ။ဒီလိုပဲကိုတက်လန်အတွက်နေရနေလာရောက်ကြိုးစားနေထိုင်ကြတဲ့မိမတို့လေးစားပါတယ်ခင်လဲခင်ပါတယ်ကားထဲမှာနှစ်ယောက်ရှိတဲ့အနေနဲ့ကားမသူအကူကဖြူဖြူတနာမမချောမောထားကြိုက်ပြီးတော့ကိုရွှေစကားဦးကတော့အသားညူပြီးချောပါတယ်စတိုင်ကလည်းများလာတယ်တကယ် international style တွေအကူနာမည်ကမင်းဦးခိုင်ပါသူကတော့ဟုံးပြစ်ထိုးတယ်တကယ်ကအေးစေးစေးမေးဆက်ပြရမှာလေတမ်းမဲ့အချိန်ရမရှိဘူးမဟုတ်လားခေကြီးဟာအပြေလွာခဲဆိုတော့လေဟုတ်ကဲ့တွေ့ရဝမ်းသာပါတယ်ရှင်တန့်ဧကရီပါသူကတော့ငုံဝက်လွာမင်းဦးခိုင်မှာငုံဝက်လွာကိုသဘောကျနေသူပြီပြီငုံဝက်လွာထံမှာစကားပြန်ရအောင်အပြင်းထန်ကြိုးစားနေနေတော့တယ်ဟောနာမည်လေးဟာရှင်နေနော်လူကလည်းရှင်ပါတယ်ညီမကဘာတင်နန်းလာတက်တာလဲတန့်လို့ပဲမော်ရယ်တင်နန်းလာတက်တာလားဟိုမဟုတ်ပါဘူးအရှက်ကြောင့်ငုံဝင်လာရဲ့မျက်နှာလေးရဲထွက်သွားပြီးမျက်နှာမထားတတ်နေလို့ကြံလူများကရဲလိုက်ကြပါတယ်ငုံဝအရန်ရှက်တတ်တယ်ငုံဝအရန်ရှက်တတ်တယ်ကိုမင်းဦးခိုင်ရဲ့သူကကွန်ပျူတာလာတက်တာလीပညာရှင်ပေါ့ဟာတန့်ရလေကားထဲမှာရေးစရာမဟုတ်ပဲသူတို့ရင်မောနေကြလို့ငုံဝင်လာနေကြပင်မရှိတော့ပါမင်းဦးခိုင်ကတော့အရှက်ကြီးတဲ့ငုံကိုပို့ပြောမတ်မတ်ထင်ထင်ဖြစ်ရတယ်ဖုံးပြတ်တို့ကတော့မြင်သာထင်သာတယ်စင်ရနဲ့တန့်ဧကရီကိုရင်ခုန်မိပါတယ်တတော်ချောတတော်လာတဲ့တန့်ကလေးပဲမော်ရယ်လှုပ်ချင်တာတော့သူ့သဘောမကြမိပါအနုပညာရှင်ဆိုတာတတော်အတိုင်းဝိုင်းကောင်းရမယ်ထင်တယ်တန့်လိုမဦးလဲမင်းမချော်လေးတယောက်ဟာမော်ရယ်လောကမှာနေရရပါမလားတို့ကြလော်ရင်မြုပ်နေရမှာဖြစ်သူ့တွေ့ထဲမှာပဲခေါင်းခါမိပါတယ်မင်းဦးခိုင်မွမွေချင်းချိန်မြင်ပါတယ်ကောင်းတယ်သူကငုံဝက်လာကိုကြိုက်ပြီးဖုံးပြထွက်ကတန့်ဧကရီကိုကြိုက်တော့တငယ်ချင်းချင်းချင်းမျက်နှာပူစရာမလိုတော့ဘူးတာဂေတာကိုပဲသွားမယ်နော်အသေးဖွင့်လာတာဆိုတော့ပူပြော့စိတ်ဝင်စားဖို့ကောင်းတယ်ညနေသာလဲကျွန်တော်တခါခံပါမယ်မိဖြစ်ဆွေဖြစ်ပေါ့ဘာပဲဖြစ်ဖြစ်တန့်တို့မှာမိဆွေလူရယ်လေမိဘဆိုတာကမ္ဘာပေါ်မှာအကောင်းဆုံးကိုယ်ရံတော်ပေါ့မင်းဦးခိုင်နဲ့ဖုံးပြထွက်ရဲ့အသွင်နဲ့ဟန်မှန်ကလူကြီးလူကောင်းလူရင်ကြီးပုံစံပေါက်နေလို့တန့်ဧကရီကောင်းနဲ့ထဲ့ကြည့်မိပါတယ်။ငုံဝက်လာတော့အကြောင်းလွန်သူပြီးပြီ။ဘယ်ယောက်ျားအောင်မှခင်မို့မစင်းသားမိပါ။ဦးလေးခိုင်ထိုင်အလုပ်ကွန်ပျူတာတက်အောင်သင်ပြီးပြီးတော့ပြန်ဖို့ပဲစိတ်ကူးရှိပါတယ်။အခုလိုစတိုင်ကြကြစမက်ကြတဲ့ကိုလူကျော်မျိုးကိုပို့ပြော့ရှောင်းအောင်မယ်။ဒါအစိတ်ပြင်းတဲ့ဝိုင်းနေမဟုတ်ပါလား။အစိတ်ပြင်းတဲ့စူးတွေပါ။ထိရှားမရနဲ့တခါရေဒုက္ခရောက်သွားနိုင်ပါတယ်။တန့်ဝတနာလို့အဖေါ်လိုက်လာမိတာတော့မှားပြီလားလို့ငုံဝက်လာတွေးမိပါတယ်။သိပြီချောမော့လာပါအယောင်သိဆုံနဲ့တန့်နဲ့ပါမီသူမမဆေးရှုပ်ရတော့မလား။အာနာတာမကောင်းပါဘူးလေ။ငါပင်ကိုပြီးစားရအေးအေးနေတာပဲကောင်းလိမ့်မယ်။မက်ဒူကာဖြူလျာတာဂီတာဘက်ကိုရောက်လာပြီးပြီးအသေးဖွင့်ထားတဲ့နေရာကိုခေါင်းကိုရက်ထားပြီးသူတို့လျောက်သားဆင်းလိုက်ကြတယ်။အလိုလိုပင်စုံတွဲနဲ့တွဲဖြစ်သွားတယ်။တန်နဲ့ဖုံးပြေထုတ်ကဇက်လီကားပေါ်ကိုပျော်ရွှင်စွာတွေ့သွားကြပေမဲ့ဘိုးတော်ပြခက်ကပြူစင်လုံးငုံဝက်လာစိတ်ဆင်းရဲကိုဆင်းရဲဖြစ်နေမိရဲ့သူမခဲလွန်ငယ်ပေမဲ့အရာရာကိုအလေးနဲ့ထားသူမဟုတ်မင်းဦးခိုင်လို့သစိမ်းတယောက်နဲ့ရှင်တွဲပြီးတော့မသွားဘူးပါမသွားချင်ပါတကောလုံးထူပူနေအောင်စိတ်အနှောင့်အယှက်ဖြစ်နေပြီငုံဝက်လာမှာငိုချင်ရဲချင်နေမိရဲ့ဒုက္ခပဲသူမရဲ့နှုတ်မှာရောင်ပြီးညီးတွားမိလို့မင်းဦးခိုင်မှာစိတ်ရှည်တဲ့ပြုံနဲ့ငုံဝက်လာကိုချော့မော်တယ်။ဘာဖြစ်လို့လဲဗျာ။ကျွန်တော်ငို့မလေးမစားမလုပ်ပါဘူး။ရိုသေလေးစားစွာဆက်ဆံပါပါ။ဟိုလေ။ကျမတို့သူတို့လိုထီလားကင်လားမလုပ်နဲ့နော်။ငုံဝက်လာတနုံရင်နဲ့ကန့်ကွက်လို့မင်းဦးခိုင်ရင်မောမိပါတယ်။ဟုတ်တာပေါ့။ဖုံးပြထွန်းနဲ့တန့်ဧကရီမှာအခုမှတွေးကြပါမယ်။ရေးပေါ်ပါဘဝကရေဆက်ပါလာသူလည်းလို့
လက်ချင်းတွဲပြီးရေရံမောမောပေါ်ပေါ်ပါပါရှောက်သွားလို့နေကြပြီ။နေရာစလုံးမှာအသွေးအမွေးတောက်ပြောင်လှပကြသူမှုလိုင်လေလက်ဖက်ကြတယ်။စိတ်ချပါငုံရဲ။ငုံဟာတန့်အေဂရီနဲ့မတူဘူးဆိုတာကျွန်တော်သိပါတယ်။ကျွန်တော်ကံကောင်းတာပဲဗျာ။ရှင့်ဘာလို့ဆိုလိုရလဲ။ဆက်လေကပေါ်ရောက်သွားလို့ကြိုတင်စီစဉ်ထားကြလို့ပဲလား။မျက်စိလေသွားလာလာကြောင်းတော့မသိပါ။တန်တို့နှစ်ယောက်ကိုငုံဝတ်လာမတွေ့တော့ပါချင်းဒုက္ခပဲဒုက္ခပဲကျွန်တော်တို့လူစုကွဲကုန်ကြပြီမျက်စိလည်နေဘယ်လိုလုပ်မလဲတကယ်ကိုချွေးတွေပြန်ပြီငုံဝတ်လာစိတ်ပူနေလို့မင်းဦးခိုင်မရရက်ပါတကယ်ဘိုးတော်ဖျားခဲကအပြူနဲ့လာတွေ့နေရတာပါပဲမဘူပါနဲ့ငုံရဲကျွန်တော်တို့မှာဟန်ဖုန်းတွေရှိပါတယ်ဆက်သွယ်လိုက်ပါပါဘာဖြစ်လို့သူတို့နောက်ကတကောက်ကောက်ရှောက်လိုက်နေမှာလဲသူတို့လည်းကြိုက်တာရှောက်ဝဲကိုယ်တို့လည်းကြိုက်တာရှောက်ဝဲကြတာပေါ့ကွာမင်းဦးခိုင်မှာနိုင်တကာလဲလဲနေတဲ့တင်းမောသားမှုတွေအချိန်နဲ့ကလေးကလာစကားဖြစ်နေပြီမဲ့ငုံဝတ်လာမှာတော့အေးရမှာပြဿနာကြီးပါပြီ။ဟိုကျမတန်နောက်အဖော်လိုက်လာတာဘာမှဝေစရာမရှိပါ။စပင်းရှိကြီးကိုကျစ်စမီဖောက်ဖောက်ထိုးထားပြီးချောမောလာပါတဲ့ငုံဝတ်လာမှာတကယ်တော့ကြောက်ရိုင်းပွင့်လေပါပဲ။တန့်ရီကလေးကိုတွေးထားတယ်ကြောင်မဟုတ်လို့မြင်သာထင်သာအောင်အယောင်တလက်လက်ထွက်မနေပေမဲ့မင်းဦးခိုင်မြင်တတ်ပါတယ်တနခါမော်မော်လေးနဲ့မူးရုံပြင်ဝက်ဆက်လေးနဲ့ပင်ချစ်စရာကောင်းလို့နဲ့ငုံဝတ်လာဟာအလုံးစိတ်ထားယိုစင်းလာပါတယ်သူနဲ့တောင်မတန်းဝေးကြပဲကွာရှိလာမှာပေါ့ဒီကုန်တိုက်ထဲမှာမင်းကလေးအသုံးဆောင်နေအများပဲလေငုံကြိုက်တာလေးတွေတွေ့ရမှာပါဩဒီလူနဲ့ခတ်လိုက်တာသူဟာဦးလေးတိုင်းထွာပေးလိုက်တဲ့ပတ်ဆိုင်နဲ့လောက်အောင်သုံးဆွဲရတဲ့အပြင်အခုလောလောဆယ်လေးတန်နောက်အဖော်လိုက်ရသူမှုငွေတပြားမှကိုမပါခဲ့ပါကြီးအခုမှတွေ့ရသူကိုကိုဘော့ကြောင့်ညီရှောက်ပြောနေမချေမှာငုံဝတ်လွာညီသက်စွာပဲသူ့နောက်ကရှောက်လိုက်ရပါတယ်ခတ်တာကသူငုံဝတ်လာကိုစောင့်ခေါ်နေလို့ပါပဲစစ်သူရေးသားတွေလို့လက်ကိုဆွဲမခေါ်ပေမဲ့သူမနဲ့အတူဖဝါချေတဲ့ရှောင်းလန်းဆောက်ခေါ်နေရကြောင်းသူမစိတ်ညစ်ရတယ်။ငုံဒီလက်ကင်အိတ်လေးမကြိုက်ဘူးလားယင်။တော်တော်လိုက်နော်။ကျမမှရှိတယ်။ဒေတာကြည့်ပါဦးအမရဲ့။ဒါနောက်ဆုံးပေါ်လေးချက်ပါ။အမမှရှိတဲ့အိတ်နဲ့တူမှာမဟုတ်ပါဘူး။ဟုတ်ပါတယ်ငုံရဲ့။ဒီအိတ်လေးတဲဟာတိတ်လောက်ရွေးလိုက်ပါလားယင်။အိုးရှိပါတယ်ဆိုမှမလို့ချင်ပါဘူးဆို။ငုံရလေကွာ။ဆန်ရှင်ကောင်မလေးကိုအားနာစရာ။ဘာရှင်သူအိတ်တွေကျမတို့မဝယ်လဲသူများတွေဝယ်လိမ့်မယ်ဒါတော့ဒါပေါ့ကွာသူခမသူအိမ်ကလေးတွေကိုရောင်းရမလားလို့အားရပါရပြနေပြောနေတော့ငုံကပြုံးကနေဆိုထွက်ပြေးလိုက်တာ哦ဒါဆိုရှင်ဝယ်လိုက်ပါလားဘာလို့ကျမကိုလာပြောနေရသလဲအဲ့ဒါရှင်ကြောင့်တိလားရှင်ကြောင့်ရှင်ပုံစံကပြောင်းလဲနေလို့ကျမတယောက်တည်းဆိုဘယ်ဆိုင်မှမှအရေးတယူပြတတ်မနေဘူးကျမပုံစံဟာဒါရီမဝယ်နိုင်မဲသူတို့တည်ရဲ့ခက်ကြိတ်ကြိတ်ပြောပြီးငုံဝတ်လာဟိုငေးတင်ငယ်လုံနေသည်မှာတန်တို့ညက်ကိုတွေးလို့တွေးညာတော့ဖြစ်ပါတယ်။အော်ငုံရဲ့စကားပြောရရိုးသားပွဲပွင့်နေတဲ့ငုံကိုမင်းဦးခိုင်ကျူနာတက်သွားပါတယ်။မင်းကလေးပဲမဲသူတွဲဖို့တဲ့ကောင်မလေးတွေလို့ဟိုဟာတီဟာမပူစားတဲ့ပြင်သူဝယ်ပေးမှာတော့စိုးနေတဲ့ငုံဝတ်လာကိုတစားတစားပို့ပြော့လေးနေရပါတယ်။ငါလက်ထက်ရင်ငုံကိုပဲရအောင်လက်ထက်မယ်ငုံကိုဆက်ပြီးတော့လေးလိုက်အောင်မယ်အိမ်အောင်ပြုတ်တယ်ဆိုတာမလွယ်ဘူးအစားစားရရအိမ်ရှင်မကောင်းပြီးသားမှအိမ်နာတစ်ခုတာယာမှာမင်းဦးခိုင်မှာသူနဲ့အတူတွဲလျှောက်ရမှာဒီမလောက်တွန့်တူနေတဲ့ငုံကလေးဟာခွန်းလို့ချင်းမျက်နှိုးစွာနဲ့နောက်မှသာလျှောက်လိုက်မိပါတယ်ငုံခဏခဏကိုဖနှက်ကြည့်ချင်လို့ကိုယ်မှလိုလိုနဲ့သူငုံအတွက်ဖနှက်လလလေးတရံရှာဖွေနေမိရယ်ဟိုကိုမင်းဦးခိုင်ဘာလုပ်တာလဲကျမမလုပ်ချင်ဘူးကျမမှာပက်ဆက်မပါဘူးဟာငုံရလဲကွာကိုညမလေးဟာငုံရွယ်မို့ငုံနဲ့တိုင်ကြည့်တာပါဒါဆိုလဲစောစောကပြောပါလားအရှက်မျက်နှာလေးနဲ့ငုံကလေးညင်သက်သွားမှသူတေးသေးချာချာတိုင်ထွားပြီးတော့ဝယ်ခွင့်ရပါလေတယ်ဖနက်ဘူးလလလေးကိုအိမ်နဲ့ထည့်ပြီးသူစကားတိုင်းမင်းဦးခိုင်ကင်ခဲ့ရတယ်ဖနက်ကလည်းဈေးကြည့်လိုက်တာကျမဆိုဒီဖက်နှက်မျိုးတတက်လုံးမစည်းပါဘူး။သူ့လေးကြားထဲမှာရေရွတ်လာလို့မင်းဦးခိုင်တနာကြွရတက်ရတယ်။ငုံကလည်း
တနေ့ကြစီးရမှာပေါ့ကွာအဲ့ဒီတနေ့ကလည်းမဝေးတော့ပါဘူးသူအစွမ်းထွက်နေတဲ့စကားမျိုးပြောလိမ့်တော့ငုံဝလာတော့နားလည်ပုံမရပါကြီးဟုတ်ခြေထောက်အတွက်နဲ့ဒီလောက်ကိုပတ်စံမတုံးချင်တာခြေထောက်ပဲတော်ရုံတန်ရုံစီးလဲပြီးရပဲဖနက်ကြောင့်နဲ့ပတ်သက်ပြီးအချင်းမများတော့ပဲသူတို့ညလူတွေကြားမှာရှောက်သွားကြတယ်။မင်းဥခိုင်ဖုံးပြထွန်းနဲ့အဆက်အသွယ်လုပ်ရတယ်။ဖုံးပြထွန်းရဲ့အတိုင်ကနေထောင်အာရမင်းဥရဲ့အချင်းနေဘလို့လဲ။ OK ရလား။ရှိတဲ့။တနေ့တည်းတထိုင်နေနေတော့ဘလို့လို့ဆိုပြမလဲကွာ။ငါဟာလေကသူများနဲ့မတူ။ခေရဲ့စီကြောင်းရဲ့အပြင်ကကံလန်တိုက်နေမဲ့သူ။သူစကားကြောင့်ဖုံးပြထွန်းရိုက်နေလို့မင်းဥခိုင်စိတ်တူရတယ်။တဲရတော့ဆူပြနေပြီပေါ့လေခံပေါ့ကွာခေရှိလွန်နဲ့ဘိုးတော်ဟာတကယ်ခင်နောက်ကမင်းကလေးကိုမှသဘောကျတာကိုခံပေါ့မင်းကတော့ပြောပေါ့ကွာတကယ်တော့မင်းငါးနောက်ကိုအဖော်လိုက်တာနော်အေးလေးကံကောင်းချင်တော့အဖော်ဟာအရင်စွန်တော့မလို့ဖြစ်နေတယ်မနာလို့မရှိနဲ့ကို့လူဘိုင်းမရွယ်ပဲစော်ခဲရတော့မင်းဖြစ်သွားပြီပြီတန့်အေဂရီဟာဘုံပြစ်တစ်ကိုတထိုင်နေနေတော့ချစ်သူဖြစ်ခွင့်ပေးမှာမဟုတ်ပါဒါပေမဲ့လိုက်လိုက်လောလောနဲ့အချိန်နီးကောင်းပုံရပါတယ်။ငုံရီတခုစားရအောင်နော်။ ready made စားတော့တွေရောင်းနေဆိုင်ရှိမှာမင်းဥခိုင်ခွင့်တောင်းရင်ငုံဝက်လာညံလိုက်ဒီမှာခါခါသေးသေး။ဟမ်တော်ပြီ။ကျမကားစီပဲပြန်တော့မယ်။ဘာမှလည်းဝယ်စရာရှိတာမဟုတ်ဘူး။တန်တို့ကိုလည်းမတွေ့ရနဲ့။ဘာဖြစ်လဲကွာ။ရောက်တော့ရောက်ခိုင်ဘာမှမဝယ်လဲ။ရှောက်ကြည့်ရအောင်။ရှင့်အလိုက်မသိဟိုဟာယူပါလား။ဒီဟာပါလာလုံနေရ ው ။ဩဒါတော့ကိုယ်စီနာပါ။ငုံပြီးဝယ်စီချင်လို့ပါ။သုံးစီချင်လို့ပါကွာ။အံ့ဩတယ်နော်။ငုံမှာဘာအောင်မှလိုချင်တက်မှတ်တဲ့စိတ်မရှိဘူးလားရင်။မင်းဦးခိုင်ကတန်အပ်တော့မင်းမီလို့ငုံဝလာရှူရှူရှဲရှဲနဲ့ဖြီးပါတယ်။မလိုချင်ပါဘူးရှင်။ဘာအောင်မှကျမမလိုချင်ပါဘူး။အဲ့ဒီပစ္စည်းတွေအားလုံးကျမနဲ့မဆိုင်ဘူးလို့ပဲထင်တယ်။ငုံလေးကိုလက်မြောက်ဆလံတိုင်။သူမစိတ်ချမ်းသာအောင်မင်းဥခိုင်ကားစီကိုပြန်ဆင်းခဲ့ပါတယ်။သူမစိတ်ချင်းကြက်မှဆိုလို့သူမတယောက်တည်းပဲကားထဲမှာထိုင်စီပြီးမင်းဥခိုင်ကားပြေးမှာရက်ဆော့နေမိပါတယ်။ခေါရတခြားရှားရတလွဲဆိုတာဒါကိုပြောတာဖြစ်မယ်။အခုခါဖုန်းပြေတော့မှတန့်အေဂရီရဲ့ကိုရန်တော့အလလိုဖြစ်သွားပြီ။မင်းဥခိုင်ကတော့ငုံဝက်လာရဲ့အနားကိုပဲတီလို့မရတော့ပါသေး။ငုံဝက်လာမှာသူထုံးစံနိုင်မနက်ပိုင်းမှာကွန်ပျူတာသင်ပြီးနေ့လယ်ပိုင်းမှာအဆောင်နဲ့မဝေးတဲ့ကွန်ပျူတာရိုက်တဲ့အိမ်မှာလက်တွေ့လေးလာနေခဲ့တယ်။သူကောင်းထဲမှာအလုပ်ကိစ္စမှလွှဲပြီးဘာမှလည်းရှိပုံမပေါ်ပါ။အသက်ကလေး20လောက်နဲ့လောကကြီးကိုဒူးနဲ့တိုက်ချင်နေသလားမသိ။မင်းဦးခိုင်မှာလက်လျှော့ရတော့မလလို့စက်ပဲစူးစားရတော့မလလို့ဘာပဲဖြစ်ဖြစ်တင်မောဆိုင်ဖို့ရိုက်ကလည်းလူသိလို့ရအောင်စူးစားကြည့်ဖို့သူဆုံးဖြတ်မိရဲ့။အခုခါဖုံးပြထွမှာသူ့အပင်အဖို့မဆက်တော့ချင်မိုးလင်းနာနဲ့လေးကလေးတချွန်ချွန်နဲ့ရေချိုအလားစင်ကသူ့မတ်တူးလေးနဲ့တန့်အီဂရီထန်အကစားဝင်ဖို့ပြင်ဆင်နေမြဲဘလို့လဲကိုထွရဲ့ခြေလန်းနေတွက်လာကြည်လားအချိုးချောင်းလေးပြောပြပါအောင်မင်းပြောတော့အချစ်ကိုတကူးတကမရှာဘူးဆိုအလိုလိုဖြစ်တည်လာဖို့ရှိတလေးပါလေးနဲ့လက်ကစပြေသေးကိုမစားခင်ချက်နေတာအခုစားရတော့ချိုးသွားပြီမို့လားမင်းဦးခိုင်ကကိုထုတ်ကိုမနာလို့ရှောက်ပြောနေတာတော့မဟုတ်ပါ။ဖုံးပြေထုတ်ဟာအပြောတစ်မျိုးအလုပ်တစ်မျိုးမို့သူရစ်နေမိချင်းသာဖြစ်ပါရဲ့။နောက်ယောက်ျားတယောက်အနေနဲ့သူသားဆိုရင်တန့်အီဂရီကိုဘဝလက်တွဲဖို့ဖြင့်မရွေးချယ်ချင်ပါ။သူမဟာအိမ်နာကိုနိုင်နေမဲ့ပုံလည်းမရှိပါချင်း။ဒီလိုပဲဝတ်ကစားကနဲ့လောကကြီးကိုပေါ့ပေါ့လေးဖြတ်ကျော်မဲ့ပုံ။မင်းဦးခိုင်တို့ကတော့ကိုသာလူပြိုလူလွတ်မို့ပေါ့ပေါ့ပါပါနေနေပေမဲ့ကိုယူမဲ့မိန်ကလေးတော့မြမမိန်ကလေးပြပြသားနဲ့ဘိုင်းကောင်ကြပြီးဖြစ်စေချင်တာအ ਨੇ ဆုံးအိမ်နာကိုတာယာအောင်ဖန်တီးနိုင်စေချင်ပါတယ်သူကိုထုတ်ကိုရဲနေပြီမဲကိုထုတ်ကတော့ခက်ပြုံမြုပ်ပါပဲဟုတ်တယ်မင်းဦးရေချိုးသွားပြီစပြေသေးလေးတွေချိုးသွားပြီဘဝရဲ့အနှစ်သာရကိုကိုရှာတွေ့သွားပြီချစ်သူရဲ့ကိုရံတော်လှုပ်ပြီသူသွားလို့ရအောင်အရေးကလေးဖြစ်နေလိုက်ရတာဖုံးပြထွေရဲ့စကားကိုမင်းဥခိုင်ခက်ရွရွဆက်ပြီးပြောလိုက်ပါတယ်။ပြောလက်ကလေးကိုင်ပခုံးလေးဖက်ပါလီမွေနောက်ဟိုရင်ဟိုဟိုတော်ပါတော့လူကြီးမင်းရဲ့အချစ်ရဲ့လာပါတဲ့အနှစ်သာရတွေလူကြီးမင်းနဲ့တွေ့မှာပဲ
ညဉ့်ညမ်းကုန်တော်မယ်။အလိုလျောက်ဖြစ်တည်စီစဉ်နေတဲ့အချင်းမြင့်ကြီးရဲ့မှာကျွန်တော်ပြောရွှင်စွာကူးခတ်ပြစီဗျာ။သွားပြီ။ကားတော်လေးကိုလဲဖက်ကစားရင်ဖုံးပြထုတ်ငတ်တကောင်လိုပေါ်ပါစွာထွက်ခွာသွားခဲ့လို့တိုက်ခင်းထဲမှာမင်းဥခိုင်လမ်းပြီးတော့អော်လိုက်ပါသေးရဲ့။အဲ့ဒီအချင်းမြင့်ကြီးရဲ့မှာကူးခတ်ရင်နဲ့ညောလဲထွက်မသွားနဲ့哦။ကို့လူရဲ့ရှိလာတယ်မှာတင်းမော့ပြန်တက်ရမယ်။အတွေးတဲ့အငွေ့တဲ့ပြောတယ်ကြားဘူးရဲ့လူဟာအချက်နဲ့တွေ့ရင်ဘလို့ဖြစ်တတ်တယ်လဲအတွေ့ကိုမရှောင်နိုင်ဘူးဆိုတော့ဘာကိုပြောကြတယ်လဲဘလို့ပဲဖြစ်စေဖုံးပြထုတ်မှာလူပြောကားလာတာပေါ့လေလို့အချက်မှာရင်မူမိရအမှန်ပါလောလောဆယ်အလုပ်လဲမမရရမရှိရမို့တဲ့ဧကရိယာအရှိကလေးဖြစ်သူမရဲ့ငေးကြေးခွင့်နေရတာကိုပင်ဖုံးပြထုတ်ကျင်းနူးညင်ခုံမိရဲ့ဒီနေ့လဲချက်သူဟာရုပ်ရှင်ကြည့်ချင်တယ်ဆိုလို့ဖုံးပြထုတ်ဝရိယတွေပို့နေမိပါတယ်ညာအပိုင်းပြရတဲ့ပွဲမို့ကိုနိုင်လာမှာဟဲ့ကိုနိုင်ကျော်လာမှာပြီးမယ်ထင်ပါတယ်အမှန်ပြောရင်တော့ရဲကြမလားမသိတန်နဲ့သူ့ရဲ့ချိန်ကြီးလဲဟာဖြောင်ပြူချုံမွေ့လပစွာတန်ကလည်းကိုရံတော်လူနေချင်းသူကလည်းလောလောဆယ်အလုံးမရှိသူမို့တန်လိုက်နဲ့တန်တို့တန်စလေးတွေတွေ့တယ်လို့ဂျက်ကနေပြေးကက်နေလိုက်ဒီမှာခွာလို့ပင်မရပြီးသူကငွေပေါ်သူမို့တန်အတွက်လိုအပ်တာလေးတွေလည်းဝယ်ပေးနိုင်ခဲ့လျာအရာရာဟာရေကန်သိကြသည်ဖြစ်နေလီတော့ရဒါမဲ့ဖုံးပြထုတ်တန့်ကိုအလွန်ပင်ညံ့နှိုးချစ်ခင်မိပါတယ်ဘလောက်ချစ်တယ်လဲဆိုရင်သူဟာတန့်လက်ညှိုးညွတ်ရရေဖြစ်ပေးလိုက်ချင်သူပါတန့်နဲ့သူစတွေ့တဲ့အချိန်မှာစပြီးတလာတီတီပြည့်ရနေပြီမို့ဒီနေ့ဟာအထူးနေ့နေ့လေးတနေ့ပါပဲချစ်သူဖြစ်ကြရောအဲတလာပဲဆိုပါတော့နားလည်မှုတွေနဲ့အလွတ်လွတ်ချစ်သွားကြရမို့ချစ်သူဖြစ်ကြရလဲတလာလို့ပြောရမှာပဲဖုံးပြထုတ်အတွေးတွေနဲ့ဂျင်းနူးချုံမြင်နေစေစေသူရှိရဩဒရာဆောင်ရှေ့ကိုသူ့မှတ်တူလေးရောက်ရှိသွားခဲ့တယ်။တန်ကိုအကန်းထဲမှာအလွန်လှပလင်းလက်စွာတွေ့ရလို့ဖုံးပြထုတ်ရင်နဲ့ရင်ခုန်ပျော်ရွှင်သွားမိပါတယ်။တန်ဆောင်နေရတာကြားပြီလား။ကြားပြီကိုအမူထံပေါ်ရော်ရဲကွာ။တအားဖြင့်ဒီနေ့တွေ့ဆုံခြင်းတလာပြင်းနေလေမို့အရေးကြီးတဲ့အလုပ်တွေကိုဖျက်ထားခဲ့ရတာ။နောက်ခံလာလေးကိုချစ်စပွဲစူးရင်းမှုရင်တန်ချွန်းနဲ့လေဘုံပြထုတ်အရေးပြောသွားပါတယ်ဟာ sorry တန်ရယ်ကိုလမ်းမှာတက်စီဝင်ထည့်နေလို့ပါကဲသွားစို့တန်နဲ့အဖေကမလေးရောသူလောက်ကုချော်မီလို့တန်ထက်မှန်ကောက်ကွေးပါလေဗာလေသူပါခေါ်ရမှာလားမလို့ကွာဒီနေ့မှကိုနဲ့ကျမနဲ့ပဲနှစ်ယောက်တည်းရှိချင်တယ်ဟုတ်ပါတယ်ဗျာမှန်ပါတယ်ကိုကလည်းဘသူ့မှမခေါ်ချင်ဘူးနှစ်ယောက်တည်းပဲနေချင်တာပါတန်ကိုယူရစွာဆုပ်တွေပြီးသူကားထဲမှာထိုင်စီပါတယ်အချစ်တွေအပြော်ရင်နဲ့ဝင်ပွားနေတဲ့သူတို့ရဲ့ကားလေးအဆောင်ရှိမှာရှောကနေထွက်လာတော့ညနေ6နာရီတန်ကိုသူညစာလဲကျွေးဦးမယ်လေတန်ကျွန်တော်နည်းနည်းလောက်တောက်မယ်နော်နှစ်ယောက်တည်းစမတယ်ညစာစားပွဲမှာသူတန်ထန်ခွင့်တောင်းမိပါတယ်ဝီစကီလေးတစ်ပတ်နှစ်ပတ်လောက်ပေါ့သူ့တွင်ကစိုးစိုးရင်ရော့တချို့မိန်းကလေးတွေဟာအရက်ကိုအလွန်မောင်းတီးတက်ကြတာမဟုတ်လားတမ်းမဲ့သူကန်ကောင်းတီမှာတန်အသူကိုကြီးပြစွာခွင့်ပေးလိုက်တာပါပဲရပါတယ်ကိုတောက်ပါတမ်းမဲ့မမှုစိန်နဲ့နော်တန်တို့ရှောင်းလေကြအောင်မယ်ရုပ်ရှင်လည်းကြည့်အောင်မယ်မဟုတ်လားအင်မာသိပါတယ်တန်ရဲ့ဒီလောက်အလေးနဲ့ထားမယ်နေသူနေမြန်လေးပါကိုကရစ်ထုတ်ကြီးကိုအလဲကွဲတောက်နေမလားကိုအယူမဟုတ်ပါဘူးအယူမဟုတ်ပေမဲ့ဒေါ်သာတောက်ရင်လည်းအချိန်လွန်သွားမှာစိုးလို့ကိုရဲ့ဒါပဲနော်တကယ်အမှုသမားကြီးဆိုရင်တော့တန်ကြောက်တယ်လက်မတွဲရဲပါဘူးစိတ်ချကြည်နေပါစိန်ကောင်းကြောက်ကောင်းဆိုတော့မက်ကြောက်အတင်ခံရပါတယ်ကွာကိုကနွားငယ်ရေးကြနဲ့ဇိုးသမားတော့တောက်မှာမဟုတ်ပါဘူးပညာရှိတော့လူလိမ္မာတော့တောက်မှာပါချေးရွှန်နဲ့မျက်လုံးနေနဲ့ဖုံးပြေထုတ်တယောက်တော်တော်ဥမျိုးနေလို့တန်သူ့ကိုချက်စနုံမျက်စောင်းထိုးရတယ်ကိုကတကယ်လူကြော်လေးလူရင်ကြီးလေးပါပဲဘိုးပုံစားဘွားလည်းစမက်ကြလိုက်တာနိုင်ငံသားအသင်းမောသားမှုဦးဇင်က international ဝင်တယ်သူရဲ့မြင့်အထွတ်ထွာမှာ style ပေါင်းပြီးရမှုဂျင်းပေါင်းပြီးအမျိုးမျိုးဝတ်တက်ပြီး sport shirt တွေ shirt တွေရလေအားလုံးနိုင်ငံသားဖြစ်ပုံစံစမ်းတွေကြည့်ပါကဲတောက်ပါတောက်ပါပူတွေပြောမနေပါနဲ့ကိုမထားဘွားလူလိမ္မာတွေပညာရှိတွေဆိုတာဘယ်တော့မှအရင်မတောက်ပါဘူးနော်ဟာကွာတီရောကိုစကားပြောမှားသွားတယ် sorry sorry ယောက်ျားဖြစ်ပြီးရမကလေးပါလေးမှာနည်းနည်းမမီဝဲတိုင်အချောက်ကြီးဖြစ်သွားမှာစိုးလို့ပါကဲကိုရိုးရဲ့တလပြေအချင်းနစ်လေးတွေ
သူမရဲ့အချိုရီဖန်ခွက်နဲ့သူ့ဝီစကီဖန်ကလက်တို့ကွက်ကနေထိလိုက်ကြပြီရဲရဲမောမောနဲ့တောက်လိုက်ကြတယ်ပျော်လိုက်ကြရလဲရမ်းပါပဲဖုန်ပြေတို့စိတ်ကူထဲမှာပဲအချိပိမှန်ကြီးတိဆောက်ကြမိရဲ့ဒီလောက်ချော်ရတဲ့နဲ့တသက်တာလက်တွဲရရင်အယမ်းရင်ကုန်ကျင်းနှူးစရာကောင်းပါပဲမွေးလာမယ်သားသမီးလေးများဟာလဲတတော်ကိုချောလိုက်မယ်ထင်တယ်လိမ္မာရေးစားရှိအောင်တော့သူ့ဆုံးမမှာပေါ့ပုံမြင်လေးတွေပြောပြီးလိမ္မာရေးသေးအောင်ငယ်စဉ်ကလေးပြုစုပြောထောင်ပေးရမယ်သူဝနာတာမလို့ပုံမြင်ကမိဘရဲ့ကျေးဇူးကိုတည်တတ်စေလိမ္မာတရားနဲ့တန်ဖိုးရှိလဲနားလည်စေမယ်စိတ်ခွေးထဲမှာတန့်တဲ့အိမ်ထောင်တွေပါရီကြပြီးကလေးတွေတရားစင်လောက်ဝင်ပွားနေရမို့ဖုံးပြတ်တော့ဘယ်နှခွက်မြောက်တောက်မိမှန်းတော့မသိပါသူစိတ်ထင်လင်းကားခွက်လားသူဟာတကယ်ရက်သမားကြီးမဟုတ်ခဲ့သည်မို့သူကောင်းနေမထူနိုင်အောင်ရွေလာတော့မှတန်ရဲဆုံးရင်တကြီးအတန်လေးနားထဲဝင်လာတော့လေကိုဒုက္ခပဲကွာကိုကောင်းမောင်းနိုင်မအောင်လားရှောက်လဲလဲနိုင်မှာမဟုတ်တော့ကိုတန်တတိတန်တန်ပြီးနေတဲ့ကြားရရစိုးတယ်ကွာထိုင်အရင်စိတ်ညစ်လာပြီတိလားမညစ်ပါနဲ့ကွာကိုမိုးပါဦးစကားပြေမပြီးနိုင်တော့အောင်ဖြစ်နေပြီမဲ့ဖုံးပြတို့သူ့ကိုသူပြန်ဖက်ဆက်ရတယ်ရေတံပလင်းထဲမှာရေနဲ့မျက်နှာကိုစုပ်ကုကုရေစုပ်နည်းနည်းတော့လမ်းလာတယ်လို့ပါပဲသူ့ကိုကြည့်ပြောငိုတော့မလို့မျက်နှာလေးပြန်ရွံ့နေတဲ့အတန့်ကိုဖုံးပြေတို့ကျင်နာတနာလာပါတယ်ကဲထထကိုနည်းနည်းတော့ခွန့်လွန်တော့တဲ့ကိုဒီလောက်ကြီးမူးမနေပါဘူးကွာရှောက်မလဲနိုင်တော့ပြီမဲ့ရုပ်ရှင်တော့လိုက်ပြမယ်လေရုပ်ရှင်ရုံနဲ့ကြာတန်ဟာကြည့်ပေါ့ကိုနည်းနည်းမေးလိုက်မယ်ဒါဆိုရုပ်ရှင်တပွဲလောက်ပြီးကိုအားလုံးအိုကေသွားမှာပါထထသွားကြစို့ဟိုကိုဖုံးပြတော့တန်ရတရင်တရင်တံမဲ့သူကောင်းကိုခါလိုက်မျက်လုံးကိုပြုံးလိုက်နဲ့ဝေတာစီမှာကြားတင်ငွေကိုရှမ်းလိုက်ပါတယ်တန်အေဂရီတက်ပြင်းချရတယ်ဒီနေ့တော့အစီအစဉ်ပြတ်ပါပြီအိမ်မျက်နှာပဲကောင်းလိမ့်မယ်သူမအတွဲကရိုင်းတန်တန်ဖြစ်ချင်နေတဲ့ဖုံးပြတော့အားတန်အေဂရီကားစီကိုမနှဲခွန်လာခဲ့ရတယ်ရုပ်ရှင်သွားမယ်တကယ်ကယ်ဖြစ်နေတဲ့ဖုံးပြထွအားချောမော့ပြီတန်ကောင်းမောင်းသူနေရာမှာထိုင်ရတယ်ကဲကိုဘဲမှာရှောက်သွားမနေနဲ့တော့ကို့အိမ်ပြန်ပို့မယ်တလာပြေအချက်နှစ်ကိုလည်းနောက်နေ့မှဆက်လက်ကျင်းပတော့မယ်ဒါပဲကိုမူးပါဦးပါလာသေးရဲ့တော်တန်တိတ်တန်အေဂရီပိတ်ဟောင်းလိုက်တော့မှဖုံးပြထွညင်သက်သွားပြီးကားနောက်မီကကောင်းမွန်စွာလိုက်ပါလာတော့တယ်ကိုတိုက်ခန်းကိုပြန်ရောက်တော့တိုက်ခန်းကပိတ်လျက်သားငြိမ်ညီတက်မှုတော်သည်ရဲ့နော်မိုအဲ့ချိန်မှုတို့ဖြစ်နေတဲ့ကို့ကိုတဘလို့စီစဉ်ပေးရမှန်းမသိကိုတော့ရောကိုပက်ဆန်အိတ်ထဲမှာဟေးကိုပက်ဆန်နေမခိုးနဲ့နော်ဟောရေးတယ်အမူသမားများတိတ်ဆစ်ပြက်တာပဲဟွမူးပါဦးကွာအားလေးရှာလေးနဲ့ဖြစ်နေတဲ့ဖုံးပြက်ချက်ကိုတိုက်ခန်းတကာဖွင့်ပြီးတိုက်အေဂရီတွဲချပေးရပြန်တယ်ကို့လူကတော့သူမထားတဲ့နေရာမှာအကောင်းကြီးငိုင်းဆိုင်နေတဲ့အေဂရီဒေါသတွေဖြစ်လာတာမို့စိတ်ပေါပေါနေသူကောင်းပေါ်ရေခဲတက်တာထဲမှာရေတပလင်းလုံးလောင်းချပြစ်လိုက်တယ်ဟာတိုင်ရက်ဆက်တယ်ကွာပျော်ပြီးပြူတူပြဲတဲ့နဲ့သူ့နေရာမှာပင်လဲချလိုက်လို့တဲ့အေဂရီမျက်လုံးပြူရတယ်ဒီမူးသမားကိုဘယ်လိုစီရင်ရမလဲဒီတိုင်းရေဆိုကြီးနဲ့ထားခဲ့ရင်တခုခုဖြစ်ပါကမလွယ်ဘူးတင်းတင်းမတင်းလေးဖြန့်ဒါမှမဟုတ်ဖြားလိုက်မယ်တီတာတီလိုက်ကြတော့တယ်နောက်ဆုံးတော့စိတ်ညစ်ညစ်နဲ့ပဲတန်အေဂရီတို့ကိုနည်းနည်းတော့အမှုပြောင်းလုပ်ပေးရတော့တယ်ချက်ချင်းလဲပြန်လို့မဖြစ်သေးသေးမို့တိုက်ခန်းတကားကိုသွားပေးရတယ်ပြီးမှရေတွေစုံနေတဲ့သူ့ကိုအဝတ်လဲပေးဖို့သူခန်းထဲဝင်ပြီးအဝတ်တစ်စုံထုတ်ယူရတယ်သူကအေခန်းထဲမှာခင်းထားတဲ့ကော်စောပေါ်မှာတန်တန်ကြီးမို့တန်အေဂရီခေါင်းကုပ်ရတယ်ဒါကြီးကိုဘယ်လိုလုပ်ရပါဒီပလာကြီးကိုအဝတ်ပလုံချွတ်ပြီးဘယ်လိုလဲပေးရပါတဲ့အေဂရီမှာသူ့ကိုကျင်ရင်နဲ့ရှက်လဲရှက်စိတ်လဲညက်ဟွန်းနောက်တော့စိတ်ကိုတင်းပြီးသူ့အင်းကျူကိုချုပ်ရတယ်လမ်းဝင်လိုက်တာနော်သူကအငြင်းမနေပဲအင်းကြီးကျူခြင်းနဲ့သူ့မကိုဆွဲပွေယူလိုက်လို့တက်မြက်လုံးတွေပြဝေးမူးထူသွားတယ်ကိုရှင်အိတ်ချင်ရဆောင်နေရလားမူးချင်ရဆောင်နေရလားကိုဟိုမျက်လုံးသာမပွင့်ပြင်မဲ့ဘုံပြေထိုးသူ့ကိုပွေးဖက်ထွေးယူလိုက်ဒီမှာဂီတာရာစာချင်းသေးကြီးဟာသူအစာတမင်မာလေးကိုခြေတန်းလက်တန်းနဲ့မြဲမြဲကို့ယူထားသည်နဲ့ဩတခါရရန်တော့လေမျက်စိနဲ့မြင်ရတဲ့ပြင်ပရန်သူထဲ
တတိမျက်စိနဲ့မမြင်ရတဲ့ရှင်တွေကချစ်သူအပင်မိမသားတို့ကိုအန်ဒီရဲ့ပြီးတတ်တယ်ဆိုတော့ချစ်သူရင်ခွဲမှာညံ့ညက်ကြည့်ပြောမှာတဲ့အီဂရီမျက်ရည်လည်ရွယ်နဲ့တီနားလည်ရင်လာရပြောတယ်အစင်မြတ်တက်ကြွနေတဲ့တန့်ကိုခက်မှမိုင်းတွေ့ရရင်ငုံဝက်လာအံ့ဩရတယ်အမြဲတမ်းလှပတက်ကြွနေတဲ့တန့်ဟာသူ့မရဲ့အခန်းလေးထဲမှာငေးမိုင်ကအေးရပေါ်လဲလျောင်းနေခဲ့တယ်ငုံဝက်လာစိတ်မချမ်းသာစွာကြည့်နေမိရဲ့သူကတော့ကွန်ပျူတာကောင်းကောင်းတက်သွားပြီမို့နှက်ဖြန်တပတ်ခါဆိုပြီးတော့ပြန်တော့မယ်ငုံဝက်လာမှာညံကောင်းသူပြီပြီးစာတွေ့လက်တွေ့တင်ချာရမှာအတက်မြန်ခဲ့တယ်။ဒါတော့လေးလာတော့ကြာတာပါပဲ။မဖေးနိုင်မလေးနိုင်ကပုတ်ကရုံနဲ့လှနေတဲ့တန့်အားငုံဝလာစိတ်မကောင်းစွာကြည့်နေမိလို့တန်ဆော့တင်ငိုရှိုက်နေလိမ့်ပြီ။သူမမနိုင်တော့ပါ။ကိုကရင်မှထပြောတန့်ရဲ့ကရင်ကိုသွားမိရဲ့။ဘာဖြစ်လို့လဲတန့်ရဲ့ကျမကိုပြောလေ။ကျမကူညီနိုင်တာဆိုကူညီမှာပေါ့။တန့်ရဲ့ချက်သူတင်ပေါ်လိုက်သွားတာလွမ်းလို့လာရင်ငုံဝလာဘူးမသိပါမသိနဲ့ဖြောင်းဖြောင်းချုံမော်လို့တန်ပူပြော့ငိုကြွေးလေရဲ့မဟုတ်ပါဘူးငိုရဲ့တန်သူ့ကိုချက်ပါရဲ့ဒါမှမလွမ်းလောက်ပါဘူးဟမ်ဘလို့ဟုတ်တယ်သူတို့ယောက်ျားတွေချက်တယ်ဆိုတာသူရဲ့အသွေးသားဟုတ်ပါကွာလက်ကားပါပါဇက်ကချက်တယ်ချက်တယ်ပြောပြီးလက်ကအရာယူသွားတတ်တယ်ချက်သူတန်မလွမ်းပါဘူးဖရာရေသားနဲ့မြတန်တို့တွဲနေကြတယ်ဟုတ်လားငုံလို့မြင်မှာတော့တန်နဲ့ကိုထွတ်ဟာအရန်ချက်ကြတာပဲနော်ငုံဝလာတကယ်ပဲအံ့ဩမိပါတယ်ဘုံပြထွတ်ဟာတင်မောမလိုက်ခင်တော့မိုးလင်းလာနေကားရစီနဲ့ရောက်လာပြီးတော့တန်ရဲ့အမှုတော်ကိုထမ်းဆောင်ဖို့အသင်သူမရဲ့အမှုတော်ကိုလူလီသိမရှိကိုကြီးပန်ပိုးခဲ့တယ်မဟုတ်ပါလားအရေးတကြီးကြီးနဲ့ချက်နိုင်လွန်းသူတယောက်တန်ဧကရီနာကြီးစွာပြောလိုက်လို့ငုံဝလာကြတယ်မှာနားမလည်နိုင်ဖြစ်ရတယ်တေယောဆောင်နေရလေအပြိုင်တေယောဆောင်နေကြတာပါသူတို့ချက်တယ်ဆိုတာသူ့ရဲ့အသွေးသားနဲ့ကိုယ်ကာယကိုပါငုံရဲငုံလဲနောက်ပဲတော့မှချစ်သူမထားနဲ့နော်တန်နာချင်းနေရာကိုတနာပေမဲ့ငုံဝလာဦးချောင်ချောင်တန်စကားတွေကိုသူလိုက်မှန်ပြီဘုံပြေထုံနဲ့တန်ဟာချစ်သူတွေအဆင်ပဲရှိကြသေးရမဟုတ်လားဘာစကားတွေပြောနေရလဲဟိုသူနဲ့တန်ဟာချစ်သူတွေပဲမဟုတ်လားဘာဖြစ်လို့ဒီလောက်နာချင်းနေရလဲဖုန်းမဆက်လို့လားစာမလာလို့လားငုံနားမလဲပါဘူးကွာတန်းနဲ့သူကချစ်သူအစင်မကတော့ဇနီးမောင်နှံတွေဖြစ်သွားကြပြီဟမ်ငုံမြင်မှာတော့တန်းဟာမိမမကြီးပေါ့ကွာဒါမဲ့တန်းဟာကို့အတွင်းနဲ့ကို့လေကို့တို့ဟာချစ်စရာကောင်းတဲ့မင်းသားလေးပါပဲကို့လည်းသူတော်တော်ချစ်ပုံရပါတယ်အေးလေအတက်ပြောလို့တော့မရဘူးပေါ့နောက်ပြီးသူ့မှာကားရှိတယ်ငွေရှိတယ်လူရည်လဲတယ်ကိုဖြတ်ကြော်ရမယ်အဆင့်တွေအတွက်သူဟာလေကားတစ်စင်းပေါ့ကွာကြမ်းကြမ်းဖန်ဖန်တန့်ရယ်ကျမတို့တန့်ကိုနှမျောတယ်ကို့ဘွားဒုတ်တရည်အတွက်ကို့ကုတ်ကိုတရားခင်ပေးနေတယ်လို့ပဲငုံထင်တယ်တကယ်တော့ဖုံးပြစ်တော့ဟာလေကားမဟုတ်ဘူးတန့်သာကို့ဘွားကိုအနစ်နာခံပြီးကို့ဘွားကိုတရားခင်ပြီးအမြင့်ကိုဖတ်တတ်နေတာငုံဝလာရင်လည်းရှိသမျှပြောပြလိုက်ပြီးမှကိုပါဇက်ကိုလက်နဲ့အုပ်ထားမိရဲ့ငါပြောတာတွေလွန်သွားပြီတကယ်ဆိုတန့်ဟာအလိုက်ထိုင်အောင်မြင်လာတယ်မော်ရယ်လီငွေကျင်းနေနဲ့လည်းမစိုးမကြမီအောင်တိုက်ခန်းတခန်းစီပြောင်းရွှေ့လိမ့်မယ်လို့ငုံဝတ်လာတွေးနေမိတာဒါမဲ့တန့်သူ့ကိုစိတ်မစိုးပါဒါကတော့ငုံမြင်လဲပါပါတယ်လေတန့်ညာတော့ကျဲတယ်တန့်အမြင့်ကိုရောက်ဖို့အတွက်လိုအပ်တယ်စွန်သားကန်လေးတွေလောက်ရမှာပဲဒီစွန်သားကန်ကတဲထုတ်ရင်ဘူးဆန်လွန်းလို့ငုံစရာအခုညီတောင်းကြံတယ်ရှင်ဟုတ်တယ်ငုံတန်ပြောကြင်ရပြောနေပြီမယ်တန်ကိုထုတ်ကိုသဘောကျခဲ့တယ်တန်ဘွားမှာလှုပ်ချင်တာတွေရှောက်လုံနိုင်ဖို့အတွက်ကို့နှလုံးသားကိုလည်းနည်းနည်းတော့အလိုလိုက်ရတာပေါ့လေကိုတော့ဟာရုပ်လဲချောတယ်ကို့လည်းအရန်ယူရတယ်ဒီတော့တန်သူ့ကိုညွတ်နိုးမိရဲ့ကိုစိတ်ထဲကသူ့ကိုချစ်ကြတဲ့အတွက်ချစ်ပြလိုက်တယ်တဘောကတော့လူတယောက်ဟာသူ့အမတန်စားသုံးချင်တဲ့အစားတစ်ခုကိုစားပြလိုက်တယ်လို့ပေါ့အခုတန်ရရင်ထဲမှာကိုလှုပ်ချင်တာတွေလှုပ်လိုက်ရတဲ့အတွက်ကျေနပ်တယ်ရှေခီလန်အတွက်ရှောက်လန်းဖို့ခွန်အားပြည့်ပဲကျမဘယ်လိုလုပ်ပြီးတန်ကိုကူညီရမှာလဲသူပြောနေရတာကတိတ်ပြီးရင့်ကျက်နေလို့ငုံဝလာစွေစွာဖြစ်ရတယ်ငုံဝလာဟာထုံထုံအားအားရေပါ
သူမလိုဆရာကြီးကိုဘလို့ဖေးမကူညီရမှာလဲငုံဝလာမေးလိုက်လို့တက်မာထိုင်နေရမှာအဲ့ရပေါ်ခြေပြက်လက်ပြက်လဲပြီးလဲလောင်လိုက်တယ်အတန်ကြာတဲ့အထိစကားမပြောပဲအာယုတလို့ငေးမောနေပြီးရုံစာကြီးပြောချလိုက်တာတက်မာကိုဝင်သုံးလရှိနေပြီအမလေးတန်ရဲ့စကားကိုကြားလို့ငုံဝလာလက်ပြလွဲမတက်ဖြစ်သွားတယ်ဒီလိုပဲနေတိုင်းနေတိုင်းမော်ရီတင်နဲ့သွားတက်လိုက်ရှိုးဝဲတွေရှောက်လိုက်နေလာပါနေတဲ့တက်မာကိုဝင်သုံးလနဲ့ဆိုပါလားငေါ့လေဟာတန်အားရအောင်နေပြစမ်းပါနေရလိန်ကြောက်ပြမနေပါနဲ့ဒါဆိုတက်မလို့လုံးမလဲဟင်ကိုထုစီအကြောင်းကြားပါလားငေါ့ဝတ်တော်ကတုံရင်နဲ့မေးပေမယ်တက်ကတော့တည်ငြိမ်လာပါတယ်မကြောက်သူလည်းအဝေးပါတက်မာသားတန်ဖြေရှင်းမှာပေါ့ငေါ့ကတက်ကိုတခုခုညီတန်ကိုအပြည့်မပေးပဲတုံလောက်စာငုံကြည့်နေမိရဲ့တန်တို့ကတကယ်ချစ်ကြတာပါဓမ္မခုနှစ်ခါတေးချာပြန်တွေးကြည့်ရောတန်ကူပေါ့ကိုမစွန့်လွတ်နိုင်ဘူးအခုစုံမော်ရီဘွားလည်းအတော်အောင်မြင်လာပြီတန်အိမ်တော်မပြုတ်ကျင်သေးဘူးလမ်းဆက်လျှောက်ကျင်သေးရဲ့တော်တန်ဒီကိုဝင်ကိုရှင်းပြကျင်တယ်ဖျားဖျားငုံဝတ်လာရင်ဘက်ကိုဖိပြီအလုံးအံ့ဩတုံလုံးနေလို့တန်ကောင်းခါပြလိုက်ပါတယ်အဲ့လိုမလုပ်လို့မဖြစ်ဘူးကောဒီမှာတော့တန်မလုပ်ချင်ဘူးဘေးတီလို့ကလေးဖြတ်ချရတယ်ဘာလဲဆိုတာအစင်မသိရင်အသက်တည်တဲ့တယ်မဟုတ်လားငုံတက်ကိုခင်တယ်မို့လားရင်တန်ငုံတို့မျိုးခဏလိုက်ခဲ့မယ်အဲ့ဒီမှာပဲဒီကိစ္စကိုရှင်းပြလိုက်မယ်နော်တန်ကလွယ်လွယ်လေးပြောနေပြီမယ်ငုံလော်မှာအရာမပြဿနာကြီးတကူအဖျားပင်တက်တော်မတဲ့တုံရင်နေမိရဲ့သူမမှာမိမိတယောက်တည်းရှိတော့ပြီသားမင်းညလုံးဦးလေးရဲ့လက်ဝေကံပွားမှာဦးလေးစိတ်ခိုင်းတာလှုပ်ပြီးတော့အတန်မွေးနေရသူတွေပါအခုပဲကြည့်လေကွန်ပျူတာသင်ခိုင်းလို့လာသင်ရတာမဟုတ်ပါလားငုံဝတ်လာတွေ့ဝင်နေလို့တန်သူမရဲ့လက်ကိုအာဂိုတကြီးဆုတ်ကန်လို့ရမ်းခဲ့တယ်မစင်စားပါနဲ့ငုံရဲ့ငုံတဲ့အရန်ယုတ်ကြီးအာကိုလွန်းလို့ပါတခြားသူတွေတခြားတငယ်ချင်းတွေရှိနေပြီမယ်တတ်မယုံတန်နောက်ကျောဦးဓာတ်နဲ့ထိုးမဲ့သူတွေကြီးပဲလို့ထင်မိတယ်ငုံကတော့ငုံစိတ်တက်ကိုတန့်အတိဆုံးပဲလေလူတစ်ဖက်သားအတွက်အနစ်နာခံတတ်တာကုညီတတ်တာအတင်းဖြစ်မပြောတတ်တာတွေတန့်သိနေရလေတန့်ကုညီပါငုံရဲ့နော်ဒီပြဿနာကြီးအတွက်တယောက်တည်းမရှင်းရဲလို့ပါကလေးဖြတ်တဲ့ကိစ္စဟာတယောက်တည်းကြိတ်လို့လို့တန့်တည်သွားမှဆိုလို့ပါငုံအဖော်ပြေအာကုပြစီနော်သူတဘာဘွားပြောလို့မကပြောတော့ငုံတက်သည်များအမတ်သည်များစဉ်းစားရတယ်။မမရလေလူတစ်ဖက်သားကိုကူညီတတ်တယ်၊တနာတတ်တယ်။ဒါပေမဲ့တန့်ဖြစ်ကတနာစရာမကောင်းတယ်လို့စိတ်အလိုကိုလိုက်ပြီးရလာတဲ့ကိုဝင်။ဘီတာကိုဖျက်ချပြစ်အောင်မလဲ။တော်တော်ဆိုးရဲ့တန့်ပါပဲ။ငုံမှမတွေ့တဲ့မကြံတက်ရတဲ့ကြတယ်။တန့်ဟာတကြီးကြီးပူဇာနေတော့ရ။မမေထံခေါ်သွားဖို့သာဆုံးဖြတ်ရပါတော့တယ်။တန့်ရဲ့မမေကိုတန့်တို့အကြောင်းအမှန်တိုင်းပြောတော့မပြနဲ့နော်။လူကြီးရဲ့တနာအောင်ဖေဖေမမလေးပြောပါအောင်ထွက်တော့တန့်ကိုမိမဆိုးလေးမှတ်နေအောင်မယ်ကားပေါ်မှာငုံဝဲလာတန့်ကိုစည်းဝါတိုက်ရတယ်တန့်ကတော့ဒီလိုခီးဟိုတာမှအပျော်ခီးထွက်ရတယ်နဲပြောပြောပါပါကိုဝမ်းကလည်းသုံးလားရှိတယ်ရမို့တန့်ရဲ့အတွင်ကအပြူလေးနဲအင်းမငုံရဲ့ငုံမမေမျက်ရည်ကျသွားပြောပြလိုက်မယ်ငုံအစမ်းနားထောင်ကြည့်နော်ဘယ်လိုပြောမလဲဆိုတော့တန့်မော်ရဲ့အလုလုတဲ့တခြားလုံးကိုကြီးပေးနေတဲ့အန်ကယ်ကြီးတယောက်ကတနေ့မှတန့်ကိုညစာကျွေးရပေါ်။နောက်ညစာကျွေးနဲ့အချူရည်တဲ့အရက်ထက်တိုက်ပြီးတန်မှုသွားတော့စော်ကားလိုက်တယ်ပေါ့။အကာအကွယ်မရှိတဲ့ဘွားမဒီလိုပဲလေ။သူ့ပုံမြင်နားထောင်ပြီးငေးမိုက်သွားတဲ့တန့်ကြောင့်ငုံမစိတ်မကောင်းမိဖြစ်ရတယ်။တန့်ရဲ့တကယ်ပြောနေရလားရင်ဒါနဲ့ကိုထုတ်ဆိုဟောငုံတောင်ဇဝေစွာဖြစ်သွားပြီမဟုတ်လားတန်ဘွားမလွယ်ပါဘူးကွာတန်ရွေးချယ်တယ်ဘွားမလွယ်ပါဘူးဒီကိုဝင်ကတော့ကိုထွတ်နဲ့ရှားခဲ့တာပါတိကျတယ်ဒါဆိုတန်စောစောကပြောတာတွေဟာပုံမြင်တွေလားကြားဘူးနားဝတွေလားဟင်အော်ငုံရဲ့ယူလိုက်အားလိုက်တာနော်တန်ကိုတွေ့ရရှင်သိရလားတန်ဟာနောက်ခံ background မရှိဘူးပထမပိုင်းကိုထုတ်ကအစားစားရရာတာဝန်ယူတယ်။ကူညီပန့်ပူတယ်။နောက်သူသင်းမောထွက်သွားတော့အန်ကယ်ကြီးတယောက်ရဲ့ဆောင်ရှောက်မှုကိုယူရတယ်။
စောစောတန့်ပြောသလိုပေါ့လူဆိုတာအကျိုးလူမှညာရီလောင်ကြတာမဟုတ်လားအခုတော့အန်ကဲကိုခေထွက်မလို့ဆိုပြီးတော့ညာခဲ့ရတယ်မလွယ်ပါဘူးကွာလောကကြီးဟာဒါမဲ့တန့်ပါတယ်လေအခုတန့်တော်တော်လေးဟုတ်လာပြီအန်ကဲကြီးကကုမ္ပဏီတစ်ခုနဲ့ဆက်ပြောဗီဒီယိုကားတွေရိုက်ဖို့ကန့်လန့်ထားတယ်ဒီလိုအချိန်ကြီးမှာဒီကုံဝင်ဟာပြဿနာပဲကိုထုံးနဲ့တွေ့တော့ဟာသာတန်ဒီလောက်လူရည်မလဲသေးလို့ပေါ့နှုတ်မဒီပြဿနာတွေဘာမှပေါ်လာစရာအကြောင်းမရှိဘူးတယောက်တည်းကိုမလေးလိုညီထွားနေတဲ့တန်စကားတွေကိုငုံနားထောင်ရင်းနဲ့တန်ဟာလောကကြီးကိုအယောင်ဆိုးနေသလားလောကကြီးအရပဲတန်ကိုအယောင်ဆိုးနေရလားလို့တွေးတောနေမိပါတယ်ငုံတော့အင်္ဂလိပ်မှာခြံကန်းမြို့ရဲ့အစွန်ပြားအေယော်ရီမြစ်ကမ်းပါနီးမှာတည်ရှိပါတယ်ဖေဖေရှင်းစင်ဟာစောက်ထားခဲ့တဲ့အင်္ဂလိပ်မို့ပြင်နာတို့မို့လေးပင်အိမ်လေးမှာတတ်တရရဲ့တောင့်တောင့်တင်းတင်းမေမယားအိမ်ရှိမှာအိမ်ဆိုင်လေးဖွင့်ပြီးတန့်ကတော့ဦးလေးအသေးဖွင့်မဲ့ကွန်ပျူတာမိတူဆိုင်မှာအလုပ်လုပ်ရပြီးမယ်ရောက်စကရာတန့်ရဲ့အပြောမှာမျောနေတဲ့မေမေကတော့စုတ်တသက်တန့်နဲ့တနာလို့မဆုံးတော့ကြီးငုံဝလာမှာတန့်ကိုဂရီးတွေပေးပြီးမို့တန့်အကြောင်းတွေလုံးဝဖော်ကောင်းမလုပ်လို့တော့ပါလိငုံမှာငကွားပင်နှုတ်တီကြည့်သူစိတ်တီကြည့်သူမို့သူတစ်ပါးရဲ့အတွင်းရေးကိုမိခင်ဟောပင်ဖွင့်မပြောလိုပါ။တန်တို့ရက်ွက်တန်တို့အိမ်လေးမှာလူနေကျပါပြီ။စားစားရရအေးချမ်းလာတယ်။ရေရလည်းခြံထဲမှာပင်တုံကင်းတူးထားပြီးမီးလာတဲ့အခါတင်လိုက်ရုံပါပဲ။ရေစုံမီးစုံပေါ့။တန်ရေရောက်တော့ရောက်ခိုင်းလုံးဝအာမနာနေတော့။မေမေကကျမ်းမာတော့ဧည့်သည်တယောက်များဝင်ပိုးတယ်မထင်ဘူး။ဟုတ်တယ်သမီးရေ။အန်ဒီကဧည့်သည်လိုင်းပြောနေတာပဲကွ။ငေါ့ဟာစကားနဲ့ပြီးမချွဲတက်တော့ပြင်းနေရလေ။တန်နဲ့ကြားမှာအဆင်ပြေတော့တယ်။ဒါမီးညလုံးကကြီးဖြူနေလို့တန်မှာစိတ်ချမ်းသာရတယ်။ဒါမဲ့သူမရဲ့ပြောတဲ့မှာကိုဝင်ရှိတာပဲပါပြီ။ဖြဲချမှာမပါသေးပါ။အန်ဒီကိုဘလို့ပြောရပါမလဲ။ဒါမှမဟုတ်ငုံနဲ့ပဲနှစ်ယောက်တည်းကြိတ်ပြီးရှာဖွေစီစဉ်ရမလားဆိုတာတန်မတွေးတတ်သေး။ဘာပဲဖြစ်ဖြစ်ဘာမှမသိတဲ့ငုံထက်ဆိုင်အန်ဒီကပို့ပြီးအာကုလို့ရမယ်ထင်တယ်။အခုမပြောသေးဘူး။တပတ်လောက်ရင်းနှီးအောင်နေပြီးမှအလိုက်သိရင်ကြည့်ပြောမယ်လို့တွေးလိုက်ပြော။တန်အေးဆေးစွာနေလိုက်တယ်။တန်အေဂရီမှာမော်ရယ်ပြပြီးဘလို့ပဲအေးအေးဆေးဆေးနေနေ။သူမရဲ့အလှနဲ့ဟန်ကဖုံးလို့ဖိလို့မရသေးနဲ့။ရက်ွက်ထဲမှာသူမကိုလာပြောတစည်းတစောင်းလာကြည့်ရဲ့ကောင်လေးတွေအများပြ။ငုံဝက်လာမှာမမေဆေးဆိုင်လေးတွေစပင်းတစ်စီးနဲ့ဈေးဝယ်ရတဲ့ခါတန်ကလည်းစပင်းနေစီနဲ့နောက်မှလိုက်တက်တယ်။ငုံဝလာပြန်ရောက်တာနေ့ရက်၃ရက်ရှိပြီမဲ့။ဧည့်သည်ပါလာတာကြောင့်ဦးလေးထံအလုံးမဝင်သေးပါ။ဒီနေ့တော့တန်နဲ့နှစ်ယောက်ဈေးဝယ်ရင်းနဲ့ဦးလေးရဲ့အိမ်ကိုသူမတို့ခေတ္တဝင်ကြတယ်။အိမ်မှာဦးလေးမရှိပဲဒေါ်လေးကိုသာတွေ့ရပါတယ်။ဦးလေးနဲ့ဒေါ်လေးတို့ဇနီးမောင်နှံမှာသားတယောက်ပဲရှိပြီ။အဲ့ဒီသားစောစောစီးပဲအိမ်နောက်ကျသွားလျာအဝေးမှာရောက်ရှိနေတော့တယ်။လာလာသမီး။နေ့ဦးလေးတော့သူတငယ်ချင်းရဲ့တမီးလေးဆုံးလို့တရင်သွားမေးရတယ်။ဘသူလဲတော်လေး။ငုံသိလား။ဟဲ့ငုံသိရဲ့လေ။ဥအောင်ညိုတမီးလေးခင်မော်ညိုလေး။ငုံထက်တနည်းနည်းလောက်ငယ်မလားပဲ။အော်သိရဲ့တော်လေး။ဘာဖြစ်လို့လဲ။ဘာယောဂနဲ့ဆုံးတာလဲ။ပြောလို့မကောင်းပါဘူးတမီးရဲ့။ဖေအီရောအစာအိမ်သွေးကြောပေါက်လို့ဆိုပြောညာထားရတာပေါ့။တကယ်ကကလေးဖြတ်ကြရင်သွေးပုတ်ဆန်လာလားသွေးတွန်လာလားမသိဘူးတခုခုကြောင့်သိရတာဟမ်ဒေါ်လေးခင်မော်ညိုဘယ်တော့အိမ်အောင်ကြလို့လဲဩသမီးရလဲဘယ်ကအိမ်အောင်ကြရမှာလဲကွဒီလိုပဲလူငယ်တွေဟာအနေထိုင်မစင်ချင်ကြဘူးမဟုတ်လားအခုခေတ်လူငယ်တွေကိုအနေထိုင်မတတ်ကြပါဘူးကွတဖြည်းဖြည်းနဲ့အနောက်နိုင်ငံတွေကိုရီးယားတွေရောအတုခိုးလာပြီနေချင်းတယ်လို့နေကြတော့ဒုက္ခရောက်တာပေါ့အဖွားကြီးလို့တဖောက်ဖောက်နဲ့ညှိတွားရင်ဒေါ်လေးဆက်ပြောလို့တန့်နဲ့ငုံတို့တရားမျက်နာတောင်အလန့်တကြားကြည့်မိကြတယ်တရေသားဖြတ်တယ်ဆိုတာမီးဖွားတာထက်ကိုအန္တရာယ်များတယ်ကွမီးဖွားတာမိခင်အသေးပြောက်မရှိဘူးဖြတ်ကြတာအစင်မတင်ဒီတက်တာမျိုးအခုပဲကြည့်လေခင်မော်ညိုလေးတည်သွားပြီမဟုတ်လားတမီးတို့လည်းအနေထိုင်ဆင်ခြင်ကြနော်ခက်တွေဘလောက်ပဲပြောင်းများဘလောက်ပဲခက်မိမိမင်းမသားပွားဟာနစ်နာရစမြဲစုံစုံရစမြဲပါကွယ်ဖားတူလို့ခယူးမခုံကြနေနဲ့နော်
ယောက်ျားတွေကတော့ဘာကြောင့်လဲကွယ်ပွဲပြီးရင်မီးတည်တာပဲဖုတ်ဖက်ခါထသွားလို့ရတယ်တို့မိမသားတွေမှသာအ ਨੇ ဆုံးအပြိုရည်ပြဲ့ရကိုဝင်ကြံခဲ့ရနဲ့ကောင်မလေးတွေအတက်မဆန်းကြနဲ့နော်တော်လေးကစေနာနဲ့တတိပေးပေမဲ့ငုံဝတ်လာရှက်လို့မစုံတော့ပါသူမကအပြိုစင်အပြိုရိုင်းလေးမဟုတ်ပါလားဟာတော်လေးကလည်းမဟုတ်တာတွေရှောက်ပြောနေတယ်တော်လေးစကားလုံးတွေကတရဝါနဲ့လက်နဲ့နဲ့မများတော့ဘူးတိလားနံပီစုတ်အမြောင်းနဲ့ချိန်နေရပဲအေးဟေတော်ကြာနံပီစုတ်မရီအမြောက်စာမိပြောစုတ်ပြတ်တက်ကုန်မှာဆိုလို့တော်လျာဝါသနာအေးလေဟုတ်ပါဦးစေတနာနဲ့တတိပေးနေတာနေမေကတော့တမီးမွေးထားပြီးဒါရီပြောရမှန်းလဲသိမှမဟုတ်ဘူးအင်းမတော်ပါပြီတော်ပါပြီဒီလောက်ဆိုသဘောပေါက်ပါပြီရှင့်ကဲဘာလုပ်ပေးခဲ့ရအောင်မလဲခိုင်းစရာကြာခိုင်းဦးလေးနဲ့တော်လီမှာအဖော်တော်မထားပဲနှစ်ယောက်တည်းနေလို့ငုံဝအလင်းသိတဲ့လိုအလုပ်တွေကုလို့ရစမြဲခိုင်းစရာတော့ဒေါ်လေးတန်မာမာသွေးစုနာပေါက်နေဟာဒေါ်လေးရလေအဲ့ဒါဆရာဝန်သွားပြလေငုံဝဘာလို့တက်မာလဲလို့ပြောတာကိုစုံအောင်နားထောင်ဦးလေဒေါ်လေးမအနာပေါက်နေလို့ညော်မလို့ချင်လို့တမီးချက်ပြုတ်ပေးခဲ့ဖို့ပြောမလို့ဩဒါလားရတယ်ရတယ်ဘာတွေလုပ်ပေးခဲ့ရမလဲပြောအဲ့ဒီမှာငခုကြော်ပြီးတော့ပြန်နေနော်ဘင်းကြိုချက်ငံမြိုင်ကြော်လေးတစ်ခွက်ကြော်အေးတော်ပါပြီကောင်းပါပြီရှင်ဒေါ်လေးကအဲ့ဒီမှာတန်နဲ့စကားပြောရခဲ့ဒေါ်လေးနဲ့တန်တို့ထားခဲ့ပြီးငုံဝတ်လာဒေါ်လေးရဲ့မိဖို့တဲဝင်ခဲ့ပါတယ်မိဖို့နဖို့တွဲနေမှုလွန်ကြရင်နိုင်ဝက်ပါပဲငုံဝတ်လာမှာမိခင်အိမ်နဲ့ဦးလေးအိမ်ကိုကိုယ့်အိမ်လိုသဘောထားပြီးဒီလိုပဲလှုပ်ပြီးရဂံပြီးရစမြင်မဟုတ်ပါလားခါတိုင်းကမမေနဲ့ငုံအိပ်ပေးမယ်အခုတန်ရှိနေလို့ငုံဝတ်လွာအတန်နဲ့အတူအိပ်ပေးရပါတယ်ညနေကလေးကထမင်းဟော်တီပတ်တိမစားပဲငင်းငင်းငုံကိုဖြစ်နေတဲ့တန်ကိုကြည့်ပြီးငုံဝတ်လွာတန်စိတ်ထဲဘာရီရှိနေကြောင်းတွေးမိလိုက်တယ်တန်ရင်ထဲမှာခေမော်ညိုမင်းမှုနေပေလိမ့်မယ်ညာရဲ့ဝတ်စုံအဝါလေးနဲ့တိတ်လာနေတဲ့တန်အားငုံဝတ်လွာလည်းမသိစေချင်ပါစိတ်သူကိုအလိုလိုက်တာလားကိုစိတ်ကိုအလိုလိုက်တာလားတန့်ခင်များဒုက္ခထုတ်ကြီးဟာအလုံးလိုက်ရင်လိုက်ကြာလီကြီးလာလီဖြစ်မဲ့တန်ပိုက်လေးမှာအခုတော့မသိတာသည်ညဆယ်နိုင်လောက်မှကြမိမရတခန်းတန်နဲ့ငုံကတခန်းအိယာဝင်ခဲ့ကြတယ်အိယာတဲ့ရောက်ရင်တန်ကသူတနေလုံးဝေဝါးထွေပြားနေရတဲ့ပြဿနာကိုတင်ပြတယ်ငုံရဲ့ခင်မော်ညို့အကြောင်းကြားရတာနဲ့တန်လန့်သွားတယ်တန်ဘာလို့ရမလဲရင်တန်တော့အငုံလွယ်ပြီးတော့အရှိုက်ခတ်နေပြီတန်တမတလန်းတွေနဲ့ဒီကိုဝင်ကိုမလို့ချင်ဘူးဒီကလေးကိုမမွေးချင်ဘူးမလို့ချင်ဘူးကွာဟောတန့်ရဲ့မိခင်စိတ်မဲလိုက်တာလို့တော့ငုံဝတ်လာမဆွဆွဲလို့တော့ပါတန့်ခမဟာကိုဝင်ကိုမလို့ချင်ပဲလက်တပြက်ရခဲ့တယ်မဟုတ်လားချစ်သူနဲ့ဦးသွေးသားတောင်းကျမ်းပြီးရတဲ့ကလေးခမအခုပဲအသက်ခံရတော့မလို့ဒေါ်ကြပဲအသက်ခံရတော့မလို့ဒါရီဖုံးပြစ်ထုတ်သိရလားသူ့ဆန္ဒရောဘလို့လဲတန့်လိုပဲလားတရီသားဖျက်ချတယ်ဆိုရလေလူတတ်တာပဲမဟုတ်လားဟမ်ငုံတန့်ကိုအကြံပေးပါဦးဒီဘိုက်တရကလေးဟာတန့်ဘွားအတွက်အတားဆီးတစ်ခုပဲတန့်အောင်မြင်ရေးအတွက်အနောက်ရက်ပဲဒီလိုတော့မတွက်ပါနဲ့တန့်ရဲ့ဘာပဲဖြစ်ဖြစ်ဒါတန့်ရဲ့သွေးသားပါတန့်ရဲ့သားလေးတန့်ရဲ့သမီးလေးပါကွာဒီလိုဖျက်ချမယ်ဘာမဲဆိုတာရှင်နာစရာကောင်းနေပါပြီ။နောက်ခင်မော်ညို့ကြည့်ပြော။ငုံတော့ကြောက်တယ်ကွာ။တော်ကြငုံလက်ထဲမှာတန်တခုခုဖြစ်သွားမယ်ဆိုရင်တန်မိပါရီတန်သက်ဆိုင်သူတွေငုံဘလို့ပြောရမလဲ။ဘလို့ရှင်းရပါမလဲကွာ။ငုံမှာတကယ်ပင်မျက်ရည်တွေလဲလာပြီ။အတန်တွေတုံရင်လာရမယ်။စိတ်မကောင်းဖြစ်မိရဲ့။ဒီတခါတန်မှာပြာရခန့်အောင်ကြောက်ရွံ့မိတော့တယ်။ဟာကွာ။ငုံပြောရပဲတန်တော့မလုံရဲအောင်ဖြစ်နေပြီ။တန်တော့တေးတာတေးလိုက်ချင်တော့တယ်အစဒီလားပြဿနာတက်မဲ့မထင်မိဘူးဒီလိုလုပ်ပါလားတန်ရဲ့တန်လည်းအန်ဒီရဲ့ကင်းသွားအောင်ဒီကလေးကိုမွေးလိုက်ပါလားယင်မွေးတာတော့ဟုတ်ပါပြီကလေးကိုငုံမွေးပါလားတန်ဟာငေါ်စကားပြောပြီမဲ့ငုံတကယ်ပင်စိတ်ပါလဲပါဂရိပေးမိရဲ့မွေးမယ်တန်ငုံမွေးပါမယ်ကလေးလေးတနာပါတယ်တန်ရဲ့တန်ကလေးဆိုရုပ်ကလည်းချောပါပဲမျိုးရွားလည်းကိုတိပီသားလေဟုတ်တယ်တန့်တန့်လည်းအန်ဒီကင်းသွားအောင်ကလေးကိုမွေးလိုက်ပါ
ပြီးတော့ငုံမွေးစားပါမယ်နေစားမအောင်ကွာတန်ဆင်းစားအောင်မယ်အဲ့ဒီညကတလူးလူးတလိုင်လိုင်နဲ့ပဲနှစ်ယောက်သာမိုးလင်းခဲ့ကြပါတယ်မမေနဲ့ပါတိုင်ပင်ပြီးတန်မမေကတန့်ကိုအရန်တနာနေတာပါကလေးတွေကတော့မပူနဲ့ငုံတို့သားမိမွေးမယ်တန့်ပါမှအောင်ငယ်နေနော်မိုးလင်းမိုးချုပ်တဲ့အကြောင်းပဲသူမတို့တိုင်ပင်နေဖြစ်ကြတယ်အများနဲ့ပျော်ရွှင်နေခဲ့တဲ့တန့်မှာအခုရပိုင်းငင်းငင်းငုံငုံကိုယ်တော့အငုံလွယ်ပြီးအရှက်ခတ်နေရပြီကွာဒီကလေးဟာတော်တော်ဒုက္ခပြီးရဲ့ကလေးပဲအခုမှ3လကျော်ကျော်ရှိသေးတော့မွေးမယ်ဆိုရင်အနည်းဆုံး5လ6လတော့စောင့်ရအောင်ပါပေါ့ဒီ5လ6လအတွင်းတန်ပါလှုပ်ရမှာလေတတ်မှလှုပ်ရအလုပ်တွေအများရှိတယ်စိတ်ကိုဖြည့်ပါကွာမှန်ယူရမလှုပ်ချင်ပါနဲ့တန်ရဲ့တန်ရဲ့မော်ရယ်တင်တန်းကလူတွေကံလန်းထားရဲ့လူတွေကိုတန်နေမကောင်းလို့5လလောက်နားမယ်လို့အကြောင်းကြားလိုက်ပေါ့ကွာ5လ6လဆိုတာအကြာကြီးပဲငုံရဲ့လူတွေကတန့်ကိုမေ့သွားကြမှာပေါ့တန့်ပြိသက်ရင်လည်းအမြန်ဆုံးရောက်ချင်တယ်အရန်တိုးတက်ကြီးဝါချင်တဲ့တန့်အဖြစ်ကလည်းစိတ်ဆိုးရမှာလားတနာမှာလားပင်မသိတော့ပါနောက်ဆုံးစိတ်ပေါပေါနဲ့ငုံပြောပြစ်လိုက်မြဲတကယ်လို့တန့်လှုပ်ချင်တယ်လို့လှုပ်ပြစ်လိုက်လို့ထေသွားပြီးဆိုရင်ပြိသက်ကတန့်ကိုအပြီးမေ့သွားမှာလေအခုအမ9လလောက်အဆက်ပြတ်ရမှာတသက်လုံးအဆက်ပြတ်ရမှာလဲထက်တွက်အောင်သူမခက်ချမ်းချမ်းပြောပြလိုက်မှတန့်ငိုင်တွေသွားပြောလေတန်ပြောင်းတော့တယ်အေးပါငုံရဲ့တန့်ဒီကလေးကိုမွေးပါတော့မယ်မွေးပြီးတော့ငုံတို့ယူချင်ယူမယူချင်လဲသူများပေးပြလိုက်မှာပဲတော်ပါပြီကလေးစုကြောက်လာပါပြီကိုဘဝတက်လန်းတွေပိတ်လွန်းလို့အဲနောက်တန့်ကိုတခုကူညီကြပါဦးဒီမျိုးပေါ်မှာတော့တန့်မမွေးချင်ဘူးတန်နာမည်ကြီးလာရင်ဒီကိစ္စတွေပေါ်လာအောင်မယ်။တန်စိတ်တိုင်းကြအောင်အားလုံးလုပ်ပေးပါမယ်ကွာ။စိတ်ချမ်းသာအောင်သာနေပါ။အခုဟာတန်မင်းတို့လေဟာငုံဝလာနဲ့အမေဒေါ်မြက်လင်းကုန်တို့ရဲ့အသေးကြော်လေးဖြစ်နေခဲ့ပါပြီ။နတ်နေသားရွယ်မှုတိတိတရာနဲ့ချစ်စရာကောင်းလွန်လာလို့တန်မင်းတို့လေကိုမြင်သူတိုင်းချစ်ကြပါရစေ။ဒေါ်မြက်လင်းကုန်ရဲ့ဘဝမှာလည်းအခုမှအသက်ပူဝင်လာခဲ့တယ်။ကလေးရတစ်ဖက်ဆိုင်အလုတ်ကတစ်ဖက်ငုံဝလာမှာလည်းဦးလေးရဲ့ကွန်ပျူတာဆိုင်အလုပ်ကိုပင်မလုပ်နိုင်တော့ပါကြီး။ဒါမီးညသာကလေးတယောက်ဆိုင်အလုပ်တစ်ဖက်နဲ့ကျင်းလဲလည်နေတော့တာလေ။တန်အေဂရီမှာတန်မင်းထုတ်လေးမွေးဖွားပြီးကြရပြောက်ခွေသွားလိုက်တာအခုခါဒီပီမျက်နှာပြင်ပေါ်မှာသူမကိုတွေးနေကြရပြီ။အော်တန်တော်တော်အောင်မြင်စာပြုတ်လာပြီပဲ။ဗီဒီယိုကားလေးထဲမှာလည်းတော်တော်ပါဝင်လာခဲ့ပြီ။ဒါလေးကတော့ဘာမှမသိရှာပါဘူး။ငုံဝလာဟောတာမိခင်ရင်ထမနေရှာတာပါ။သူမနဲ့သာအနေများပြော့။သူမနဲ့ညာအိရတာမို့။ဒါလေးဟာငုံဝက်လာအောင်မိခင်ရင်လို့ထင်နေခဲ့ပေပြီ။သူမတို့ရဲ့အိမ်ဆိုင်လေးကလည်းဝင်ဝင်မစိုးလာအောင်။ဒါမီးညောင်လည်းလူကလေးတန်မင်းထုတ်ရဲ့ဈေးကူပါထိန်းပေးပါတယ်။မိုးလင်းရနဲ့ဆိုင်အတွဲလိုအပ်တဲ့ဝယ်စရာချမ်းစရာတွေကိုငုံဝက်လာတော့ဝယ်ပါတယ်။ကလေးအမေတစ်ပိုင်းမို့သူမမှာသွားတော့တော့လာတော့တော့ပါပဲ။မနက်၈နာရီလောက်မှအိမ်ကိုပြန်ရောက်ဖို့ငုံဝလာမေမေမာတဲ့ဆင်းရက်လိုက်ဈေးဝယ်ချမ်းနေတော့ပြုံးစိုးသူမရဲ့နီးကိုလူတယောက်ကတ်လာခဲ့ပါတယ်ငုံဝလာဟုတ်ပါတယ်နော်လူငယ်နှစ်ယောက်မှာအပြင်စင်တွေကအမိစာအမိုက်စာနေကမျက်မှန်တွေကိုချွတ်လိုက်မှရွှေရှင်မင်းသားတွေလိုစတိုင်ဖြန့်ဖြန့်လူနှစ်ယောက်ကိုငုံဝလာမက်မိသွားပါတယ်ကိုမင်းဦးခိုင်နဲ့ကိုဖုံးပြည့်ထုံးဟုတ်ပါတယ်ဗျာကျွန်တော်တို့မက်မိတာဝမ်းသာပါတယ်ရှားလိုက်ရတာဗျာဟမ်ဘာရှာလဲသူတို့ကမိမိကိုဘာအတွက်ရှာဖွေနေကြရတယ်လဲမတွေ့ကြတာ3နှစ်လောက်ပင်ရှိပြီမို့သူမမှသူတို့ကိုပင်ခံမိမိရင်ထဲမှာထင်ကနေဖြစ်ရပါကြပြီညာပဲသူမအိမ်မက်မက်တယ်မဟုတ်ပါလားအိမ်မက်ထဲမှာဘလူးကြီးနှကောင်ပေါ်လာပြီလူကလေးကိုအတင်းဆွဲခေါ်သွားကြတယ်သူမကိုလည်းရင်ခွဲပြီးအသေးတွေနှုတ်ယူသွားရုံမကောင်ဖနောင်းနဲ့ပင်ပေါက်ခဲ့သေးတယ်ရှင်တို့ဘယ်လာလဲပါကိစားရှိလို့လေကျမမအောင်ဈေးဝယ်အောင်မယ်ဝယ်စရာရှိတာဝယ်ပါဗျာကျွန်တော်တို့မှကားပါပါတယ်ပြီးတော့လိုက်ပို့ပေးပါမယ်အိုးမလိုပါဘူးကျမမျိုးကျမသွားတတ်တယ်ငုံဝက်လာသွားတတ်တာသိပါတယ်ဗျာမသွားတတ်တာကျွန်တော်တို့ပါကဲပါဗျာကျွန်တော်တို့ရံမလုပ်ပါနဲ့ဈေးသာဝယ်ပါကျွန်တော်တို့စောင့်နေပါမယ်မင်းဦးခိုင်ကတောင်းမဲ့စကားဆိုလျာငုံဝက်လာထပ်ပို့ပြီးတော့ရိုင်းလို့မဖြစ်တော့ပါဝယ်စရာရှိတာများကိုဝယ်ချမ်းပြီးသူမစပင်းရှိရာကိုပြန်ခဲ့ရတယ်။ကျမစီကိုတတ်တတ်လာကြလား။
ဟုတ်ပါတယ်ဗျာ။အိမ်ရမှာအေးအေးဆေးဆေးပြောကြတာပေါ့နော်။ငုံဝတ်လာဝယ်လာတဲ့ပစ္စည်းတွေကားပေါ်တင်ပါလားဗျာ။ရပါတယ်။ကျွန်မစပိန်နဲ့ပြန်ခဲ့မယ်။ရှင်တို့ကိုလိမ့်စာပေးလိုက်မယ်။စိတ်မသက်မသာနဲ့ပြောပြီးသူမှလိမ့်စာပေးတော့လဲ။မင်းဦးခိုင်နဲ့ဖုံးမြတ်ထုတ်မှမယူပါ။တွေးစားကြတဲ့မင်းဦးခိုင်သားစကားတွေပြောနေတော့လဲ။ဖုံးမြေးထုတ်ကတုံနီပါဝေး။တကယ်အလွမ်းသမားအဆွေသမားကြီးနဲ့ဖရားကြီးပုံကြည့်ရတာတောင်းကိုလာပြန်တောင်းကြတာနဲ့တူတယ်။သိကြပါရဲ့။အတွင်းနဲ့ပဲငုံဝက်လွာမှာရင်းနေမေးလောင်နေပါပြီ။ကက်သီးခတ်ဘက်လုံနေတဲ့လူတွေကိုသူမစိတ်မရှိခြင်း။ရှင်တို့ဘယ်လိုလဲ။သွားနေပါဆိုတာဘာလို့မသွားရတာလဲ။ကျွန်မလမ်းမှာဝင်စရာရှိသေးတယ်။ဝင်ပါဗျာ။ကျွန်တော်ကဒီမြို့အခုမှရောက်ဘူးတော့မျက်စိလည်နေမှာစိုးလို့ပါ။ငုံနောက်ကပဲလိုက်ပြစီ။ပိုရီတိတ်ဆိတ်ရှုပ်တာပဲ။အမိုက်ပဇက်ကမျိုးစုံရေရွတ်ပြီးငုံဝတ်လာမချိန်မငန်ဆက်ဆံပြီးရဲ့သူတို့ကလေသူမဘာဖြစ်နေရဆိုတာတီနာလင်မာပါပဲငုံဝတ်လာစပိန်နင်းကထွက်လာတော့သူတို့ညောင်နောက်မှာကားနဲ့ခတ်ဖြည်းဖြည်းမောင်းလိုက်လာခဲ့ကြလေသူမရေရှိကိုရလို့မမေမဇေဝဲ့သူတွေဝမ်းဝမ်းလည်နေရဲ့ငုံဝတ်လာစပိန်ကိုဆိုင်ရှိမှရမ်းလိုက်ပြီးချွေတလုံးလုံးနဲ့အထုပ်တွေကိုဆွဲချလိုက်တယ်မမေမမျက်စိမျက်နှာပြည့်ရတယ်တမီးကိုကြည့်နေတော့နမကားကပ်ပါလာတဲ့အခါသဘောတဝက်ပေါက်သွားတယ်။ငါသမီးကလည်းရိုးလိုက်တာ။အပြိုသဘောကျလို့လူပြိုနောက်ကလိုက်လာတာများကြားလိုက်လာတဲ့အတိုင်းပဲ။ဒေါ်မြလင်းကသဘောကျစွာပြုံးမိစေ။ငုံဝတ်လာတော့မောကြီးပန်းကြီးနဲ့မိမိထံတရင်ပို့လိုက်တယ်။မိမိ။တားကိုလူယူမယ်။ယမမင်းတွေလာပြီ။အဲ့ဒါတားရဲ့ဖဖေ။ဟေး။ဒီတခါတော့ဒေါ်မြလင်းကဟတ်ထိသွားပါပြီ။ပဇက်ပြန်မရှိတော့ပဲအယောင်ယောင်အမမာဖြစ်နေလေတယ်မိမိထံအထုပ်တွေချပေးခဲ့ပြရနဲ့ငုံဝက်လွာအိမ်ပေါ်အပြေးတစ်ပိုင်းရောက်သွားလေတယ်ဒါတားလေအခုမှမိမိပြန်တိတ်ထားလို့အိပ်ပျော်ကားစားရှိနေတဲ့တားတန့်မင်းထုတ်ကိုစိုးရိမ်စွာပွေ့ချီငုံဝက်လွာရဲ့အရင်မှာမီးလို့ပူလောင်လာခဲ့တယ်ဖုံးပြထွားသူ့တားကိုလာခေါ်လာလားဟိုမပေးနိုင်ပါဘူးဘာဆိုင်လို့လဲတားလေးဟာသူ့နဲ့တန့်တို့ရခဲ့တာဆိုပေမဲ့တရားဝင်လက်ထက်ထိမ်းများခဲ့ကြတာမဟုတ်သူဘလုံးမမတရားယူလို့မရဘူးတရားတပောင်ဖြစ်ပြီးယူလို့လည်းမရပါဘူးတလူတွေးမိလိုက်မှငုံဝလွာအနေငယ်စိတ်သက်သာရရသွားတယ်ဒါလေးကိုရင်ကွက်မှာတင်းတင်းပွေ့ရင်ငုံဝလွာဖုံးပြထုံနဲ့မင်းဦးခိုင်တို့တည်ငြိမ်စွာရက်ဆိုင်ကြည့်လိုက်တယ်ဖုံးပြထုံနဲ့မင်းဦးခိုင်မှာငုံဝလွာကိုကြည့်ပြီးတော့ကြောင်အန်းအန်းအိမ်ရှင်ကမလွတ်လားပေမဲ့ရှင်းမျက်နှာနောက်ထားပြီးသူတို့ညောင်းငုံဝတ်လွာကိုရင်ဆိုင်ရမိတာအိမ်ကလေးပေါ်ကိုသူတို့ညောင်တက်လိုက်ကြတယ်သေသားစတီလေးများပေါ်မှာမဝမရဲဝင်ထိုင်ကြပြီနော်ငုံဝတ်လွာပွေ့ချီထားတဲ့သားလေးကိုငဲကြည့်နေမိတာကလေးကချစ်စရာကောင်းပြီချောလိုက်တန်းလိုက်ဒီမှာပြောစရာမရှိပါဖေအချောမေအချောကမွေးထားတဲ့ပြင်ပြူစုယူရသူတွေကဂယုဆိုင်လွန်းလို့ခြေစဉ်ဖွေးတက်နေတဲ့သားလေးမှာဝင်ပြန်လို့ပထမမှတည်စားပြီးရဲ့မြလုံးလေးတွေလှလိုက်ပုံကလေးဝိုင်းဆက်ပြီးတော့ကြဲကလေးတွေနဲ့တချို့ကလေးတွေကိုအဝလွန်ပြီးဟိုဝါရို့လို့ဖောင်းကားနေတာလည်းမဟုတ်ပါမျက်နှာလေးကတိတိပပနဲ့ဝင်းလက်ပလပနေသလိုအသားရလည်းအဝရောင်နှောတဲ့အဖြစ်စပင်နုနုလေးတွေကလည်းရွှေနီရောင်တကယ်ကိုပုံကျိုးပြတ်တဲ့နှစ်သားပေါ့ဆလေးပါပဲဖုံးပြထွက်မှာကလေးကိုတစိမ့်စိမ့်ကြည့်ပြောယူချိုးမရဖြစ်နေရဲ့ဒါလေးကိုဘလို့ရအောင်ပြန်ယူရပါမလဲလို့ပူဆွေးစွာတွေးနေမိရဲ့သူနဲ့မင်းဦးခိုင်တမောသုံးနှစ်လိုက်သွားပြီးပြန်ရောက်တဲ့အခါသူတန့်အကြောင်းအပူတပင်စုံစမ်းခဲ့ပါတယ်။တန့်ဟာဒီပေဖန်သားပြင်ပေါ်မှာရွှေမင်းသမီးလေးဖြစ်နေပါရဲ့ပြီ။နိုင်ငံတကာရေးပြမှာအမှုထမ်းနေချိန်မှာလေကံကတ်တိုင်းဆက်သွယ်လွယ်ပေမဲ့အုဒရဆောင်မှာမရှိတော့တဲ့တန့်ကိုဘလုံးမဆက်သွယ်လို့မရခဲ့ပါ။တန့်ကိုယ်တိုင်ကသူ့ကိုအဆက်အသွယ်ဖြတ်ခဲ့တယ်မဟုတ်ပါလား။အခုတော့တန့်ဧကရီဟာသူနဲ့လုံးဝလက်လန်းမမီရဲ့နေရာမှာရောက်ရှိနေကြပြီ။ရန်ကုန်ပြန်ရောက်ကစားအချိန်တော်တော်များများကိုသူတန်းနောက်ကိုတစ်ခေါက်ခေါက်လိုက်ချနဲ့အချိန်သုံးခဲ့တော့လဲ။တန်းအေဂရီဟာသူ့ကိုလုံးဝအတိမတ်မပြုတော့ပါကြီး။မိုးထီအောင်အညွန့်တွေတလူလူလွင်တက်ချင်နေတဲ့မိုးတိမ်လို့တန်းကလေးဟာအကာဟက်ပြီးတော့တိမ်ညွန့်ကိုမှစားလို့ခြင်းပြီ။ဖုံးပြထုတ်ဆိုတဲ့တစ်ခါကအဆုံးစွန်ထိချက်ခဲ့ဘူးသူအားအစာပြေစားသုံးခဲ့တဲ့တေတီးတစ်လုံးလို့သူမသဘောထားခဲ့ပြီလားသူမတော့ခွဲခွာခဲ့ရတဲ့၃နှစ်တာလုံးတဲ့ရဲ့ဓာတ်ပုံကလေးကိုပုံကြီးချက်ပိုစတာတွေလုပ်ပြီးသ
ူခန်းထဲမှာအပြည့်ကတ်ထားခဲ့ရတယ်။အယူတစ်ပိုင်းမှာပဲယူလူလူများဆွဲလန်းခဲ့ရတဲ့ချစ်သူတန်ဟာအခုတော့သူနဲ့ကဘာချသွားခဲ့ရပါပြီ။မှတ်မိပါသေးရဲ့။တန်နဲ့တွေ့ဆုံခွင့်ရအောင်တန်နေတဲ့တိုက်ကိုသူတော်တော်စူးစမ်းပြောဝင်ရောက်ခဲ့မိရဲ့။ရွှေမင်းသမီးလေးလိုအယံလပနေတဲ့တန်ဟာသူမရဲ့အကန့်ထဲမှာသူ့ကိုသူတစ်စိမ့်တဦးနဲ့ဆက်ဆံခဲ့ပါတယ်။သူမှတော့အုံမတန်နီနဲ့တွေ့တဲ့တီဝိမင်းလိုအယူတပိုင်တီဝိပညာမှာအုံမတန်နီကိုမြင်ရုံမြင်ခဲ့တာပါ။သူမှတော့တန်ဧကရီဆိုတဲ့ရွှေမင်းသမီးလေးကိုတခါရွှေလက်တွဲပြီးချစ်ပွဲဝင်ခဲ့ကြဘူးတဲ့မဟုတ်ပါလား။ဇွဲလန်းချစ်မဲ့မှုကတသက်ပြေးနိုင်ပါဦးမလား။ယောက်ျားတယောက်ဟာစမ်းကျင်ပန်းမိန်းမတဦးကိုအချက်နိုင်ဆုံးသောအချက်ဖြစ်သာသူဇွဲလန်းမြန်လို့ယူရတက်မှတ်မိရဲ့။သူတန်ပေါ်မှာတန်းစင်တဲ့အချက်ရောဒရဝါရီပါတဲ့အချက်မျိုးနဲ့ပါစုပေါင်းပြီးချစ်ခင်မိပါတယ်။အခုတော့ချစ်ရသူမိစိန်ကားကြီးဟာတည်စိန်ချိုးတာတဲ့အတောင်ရက်ဆက်လွန်းနေ။တန်ပါလို့ကို့စိန်ကားသွားရလဲ။ကို့မှာဘာပြည့်ရှိလို့လဲတန်ရဲ့။တန်ကအခုလို့တွေးခွင့်ရဖို့ကို့မှာစူးစမ်းလိုက်ရတာကွာ။ကိုတန်ကိုလုံအောင်မေးလို့မရဘူး။ကို့ပြန်ပြီးလက်ခံမှာတန်ရဲ့။တန်လိုတာအားလုံးကိုဖြည့်ဆည်းပေးနိုင်ပါတယ်။စိန်ရွှေငွေတိုက်ကသူယုံမှုပန်ကြားချက်တွေကိုတန်ကတသိမ့်သိမ့်ရံမောခဲ့ခြင်းနဲ့တုံ့ပြန်ခဲ့တယ်။ဝန်းနေပါတယ်ကုတ်ဖုံးပြစ်ထုတ်။အခုတန့်ပြောပြီးတန့်ပြန်ထွက်ဖို့အခုတငယ်နဲ့စားလေးမဟုတ်တော့ဘူး။ယောက်ျားတယောက်ရဲ့စကားကိုလည်းအကျွမ်းမမယုံတတ်တော့ဘူးသိလား။ယောက်ျားတယောက်ပြီးတဲ့တင်ငန်းစာကိုလည်းကောင်းကောင်းကြီးနောင်ကျင်ခဲ့ပါပြီ။ဘာရဲ့တန့်ပါအောင်ဆိုလိုတာလဲကွာ။ကိုလုံးဝနားမလည်ဘူး။သူ့မှသာအယူမီဝိုင်းဖြစ်ရတယ်။တန့်ကတော့စဲလဲတန်နဲ့တသိမ့်သိမ့်ရံမောလျက်သူ့ကိုလမ်းပြောင်းနေတဲ့ဖြက်လင့်ကစားလာလွန်းတဲ့တန်ကိုဖုံးပြစ်ထုတ်နှစ်လိုချင်မဲ့ဘူးဆွေးစွာကြည့်ငင်းမိရဲ့တက်တဲ့ပြောမှရင်းမိရမလားရှင်ရဲ့ရှင်နဲ့ကျမအချစ်နဲ့ကြုံခဲ့တဲ့အတွေ့ရှင်ကတော့ကြောကော့ထွက်သွားလို့ရပြီမယ်ကျမကြောဆုပ်အောင်ဒဏ်ခံခဲ့ရတယ်လေတော်ပါပြီရှင်ကြောက်ပါတယ်နော်ရှင်တို့အချစ်ဆိုတာအလကားပါကြားတက်ကောင်လို့တမင်ကိုတမြုံမြုံဝါစားချင်နေတာအချစ်မဟုတ်ရေးချမဟုတ်ကဲကျမအချစ်ဆိုရာကြီးကိုလောဝစိတ်ကုန်သွားပြီရှင်ပြန်တော့တန်ကိုရှင်းပြပြစေတန်ရယ်ကိုတန်ကိုအယူမှုချစ်တာပါတကယ်ချစ်တာပါကွာတော်ပြီတော်ပြီကျမမအောင်ရှင်တို့ကပတ်သက်ခဲ့ဘူးတဲ့အတွက်ရှင်ကိုစုံတွဲခွင့်ပေးခဲ့တာရှင်ကလည်းအခုလို့ရှင်းမပြီးမချင်းပြီးသွားမဲ့လူစားမဟုတ်လို့ကဲကြွပြီတော့ကိုဖုံးပြစ်ထုတ်ကျမကိုမနှောက်ရှက်ပါနဲ့တော့ပြောပြီးတန်အပြင်ထွက်ဖို့ပြင်ဆင်နေလို့ဖုံးပြတော့ခေါင်းငိုင်းဆိုင်နဲ့ထွက်ခဲ့ရတယ်။အဲ့ဒီကလေးကတန်ဟာသူ့ကိုလုံအောင်ဥပိ္ပခါပြုတ်တယ်။ဖုံးခေါ်တော့လည်းမရ။အိမ်သွားတော့လည်းမတွေ့ရပါ။အတွေ့မခံတော့ပါ။လူဆိုတာလွတ်တဲ့ငါပိုကြီးတဲ့လား။တသာသာဆွေးလန်းခဲ့ရတဲ့တန်ကိုတန်တရူတုချင်းဖြစ်သားသူ့ချင်းတွေကုံလွန်ခဲ့ရတယ်။သူတန်စကားတွေကိုပြန်လဲသုံးသက်ကြည့်မိရဲ့။တန်ဟာသူ့ကိုစိတ်နာနေပုံရတယ်။ယောက်ျားတယောက်ပြည့်ရဲ့တင်ငန်းစားတဲ့ရှင်ကကြောကော့ထွက်သွားလို့ရပြီမယ်။ကျမကြောဆုပ်အောင်တန်ခံခဲ့ရတယ်တဲ့။အချက်နေကြုံခဲ့တဲ့အတွက်ဟမ်။သူတစုံတစ်ခုကိုသွားတွေးမိလို့အကြီးကျယ်ထိလန့်မိပြီ။သူတွေးရလေဟုံးကနေစူပတ်မိရဲ့။သူနဲ့တန်ဟာသင်္ဘောမတက်ခင်တလာခွဲလောက်မုံမမြင်လေးမမြင်ချက်ခန့်မိကြတယ်မဟုတ်ပါလား။ဘာအကာအကွယ်ဘာစီမံမမလုပ်ပဲအရင်ချက်ချက်ခဲ့တဲ့တန်ကိုမိမသားကပဲတန်ခံရမှာပေါ့။တန်ဟာသူနဲ့ကလေးများရခဲ့သလားဒီမဲကိုမင်းမရဲ့အခါသူ့ရဲ့နေမှာကြက်သေးမွေးညင်းပင်ထမရဲ့တန်နှုတ်ကတော့တိတိကျကျအပြေထွက်မှာမထင်အော်ဒရာဆောင်မှာတောင်းဆိုစမ်းမှုဖုံးပြထုတ်ထွက်ခဲ့တယ်တန်အေဂရီကိုသူတို့မှတ်မိကြပါတယ်တန်ဟာလောလောဆယ်နာမည်ရစာပြုတ်လာတဲ့ရွှေမင်းသမီးမဟုတ်ပါလားအော်ဒရာဆောင်ပါရှင်ဖြူကြီးညီအမနှစ်ယောက်ဟာတန်အေဂရီနဲ့ငုံဝလာတို့ရဲ့အကြောင်းကိုသူတို့နှစ်ယောက်ပူပူတာတာသတင်းပေးလိုက်ကြပါတယ်တနည်းအပြည့်အတင်းပြောလိုက်ကြတယ်အဲ့ဒီကောင်မလေးနှစ်ယောက်ကခက်ရှုပ်ရှုပ်ပါလူပုံတွေကြည့်တော့ခက်အေးအေးတွေကိုကမင်းဆိုတာအဲ့ဒါမျိုးပေါ့တန်ဧကရီကခုမှသာအပြိုစင်ဧကရီလေးလှုပ်နေတာအဲ့ဒီတော့ဘာဆက်ရှုပ်တွေရှိနေလဲမသိပါဘူးဒီကနေဖြုတ်ကနေပျောက်သွားလိုက်တာငါးလကြော်ကြားမှပြန်ပေါ်လာခဲ့တယ်အဆောင်တည်းကကောင်မလေးတွေပြောတာတော့တန်ဧကရီဟာကလေးတယောက်မွေးခဲ့တယ်တဲ့ကလေးကတော့ပါမလာဘူးလေတနေရာမှာပေးခဲ့မှာပေါ့အဖြစ်နိုင်ဆုံးကတော့ငုံဝစ်လာပဲသူကငုံဝစ်လာနာကိုလိုက်သွားတာမို့အဲ့ဒီမှာပဲရှိလိမ့်မယ်ထင်တယ်
မြမညာလူရိုက်ပြောနေကြတာသူစိတ်ရှိစွာနားထောင်လိုက်တော့တန်ကလေးတယောက်မွေးခဲ့ကြတယ်ကလေးဟာငုံဝတ်လာစီမှာရှေ့ကြောင်သူသိခဲ့တယ်သူ့ရင်ထဲပူဆွေးတော့ကများနဲ့အတူတန်အတွက်ရင်ထုမနာဖြစ်မိစာနာခွက်လွမိလိုက်တယ်မိမသားတယောက်အနေနဲ့အောင်မြင်မှုကိုတက်လန်းနေတဲ့မိန်းကလေးအနေနဲ့တန်ဘွားဟာတော်တော်ဒုက္ခရောက်ခဲ့မှာပဲတနာစရာကောင်းလိုက်တဲ့တန်ကလေးရဲ့တန်ဟာလောကရန်တွေနဲ့ရင်ဆိုင်နပန်းလုံးနေရစီချင်းထိုးနေရချိန်မှာသူကတော့ပျော်ပျော်ပါပါနဲ့ကဘာလဲနေခဲ့တာအေးလေးပျော်တော့လည်းမပျော်ခဲ့ပါဘူးရင်ထဲမှာအဆူနဲ့ဆွဲလန်းခဲ့တဲ့ချစ်သူလေးနဲ့ကဘာချားနေရတာအဆက်အသွယ်ဘယ်လိုမှမရတဲ့ဘဝမှာသူမပျော်ခဲ့ပါဘူးတမ်းမဲ့ယောက်ျားလေးမှုအလွမ်းတွေနဲ့မောထက်မသွားခဲ့ပါကိုစိတ်ကိုဖြည့်စီရင်စီးပွားရေးရှာခဲ့ပါတယ်ပြီးတော့အပြန်မှာချစ်သူလေးနဲ့ရွှေလွတ်တွဲမယ်အောင်ပွဲခံမယ်ပေါ့လေသူအပေါ်အကြီးကျယ်စိတ်နာစိတ်ကုန်သွားပြီထင်ပါတယ်ဘယ်သူမပြုတ်မိမိမှုပါပဲသူတန့်ကိုအရန်ချစ်မိခဲ့တာရဲ့တန့်ကိုတန့်ခမညာတယောက်တည်းညှင်းစည်းခံရရှာတယ်စိတ်နာတင့်ပါတယ်ချစ်သူမင်းစိတ်ပြေမယ်ဆိုရင်ကိုယ်တည်တဲ့နောင်ပေးတင့်ပါတယ်ကိုဟာတည်တင့်သူပါချစ်သူမြဲ့ညာနဲ့ပူဆွေးလာမြန်ရင်မရနိုင်တော့တဲ့လာမင်းကိုသူငင်းမော်ကြည့်ရင်မှဖုံးပြထုတ်ရင်မှအလင်းတစ်ချက်လက်ကနေဖြစ်သွားတယ်အဲ့ဒါကတော့လာမင်းကြီးစားချက်ကလေးကိုပဲသူကိုရင်ခွင်မှာတန်မိုးထားထွေးပွေယူရတော့မယ်ဆိုရဲတန်နေထံမဲ့ဖြစ်ပါတယ်တန်မွေးရဲ့ကလေးကိုသူရေးမြေအစုံမတွေ့တွေ့အောင်ရှာတော့မယ်တကယ်အဲ့ဒီလောက်တောင်မခက်ပါဘူးလေအပြိုကြီးညီမပေးရဲ့တရင်ရငုံဝတ်လာရဲ့ထံမှာရှိပေမယ်ဒီဇလန်းကိုငုံဝတ်လွာအားလုံးသိပါလိမ့်မယ်။ဒီတော့ငုံဝတ်လွာနဲ့အနှဲငယ်ရင်းနေတဲ့ငုံဝတ်လွာကိုအသေးအတန်လိုက်ပူတဲ့မင်းဦးခိုင်ကိုသူစရာတင်ရပါတော့တယ်။မင်းဦးခိုင်ကလည်းဒီတစ်ခေါက်တော့စုမိစောင်းမိရှိလာပြီမို့။သူလိုပဲတိုက်ခန်းဝယ်မြည်ဝယ်စီးပွားရေးလုပ်ဖို့စီစဉ်နေပါတယ်။မစီစဉ်လို့လည်းမဖြစ်တော့မင်းဦးခိုင်မှာမိမရနေပြီမဟုတ်လား။ဒါပေမဲ့တငယ်ချင်းအရင်းချကြည့်မို့သူ့မှုတော်ကိုဆန်းဆန်းတမန်ထမ်းဖို့မင်းဦးခိုင်ကတိပေးချပါတယ်တလုံးနဲ့သူတို့နှစ်ယောက်ပေါင်းပြီးဘုံပြထုတ်ရဲ့ Land Cruiser နဲ့ငုံဝတ်လွာရှိရာကြံကင်းမြို့ကိုခြေတိုက်ခဲ့ကြပါတယ်နောက်ကြောင်းတွေကိုပြန်တွေးမိရင်မှဘုံပြထုတ်ခန့်ငန်ငန်ဖြစ်နေသွားလဲမင်းဦးခိုင်ကတော့တငယ်ချင်းကောင်းပြီးသွားစားနဲ့ငုံဝတ်လွာအားစကားတွေစတင်ပြီးတော့ရင့်ငင်နေပါလိတော့တယ်ဒါလီယာချောလိုက်တာဗျာအေးပေါ်လီဖဲ့အီရလဲချောမေရလဲလာတော့ဒါအရင်ချောတာပေါ့ဘာလို့လို့နဲ့သားတော်မနှစ်နှစ်ကျော်ပြီနော်ကိုထို့ကိုတင်မောတက်သွားတာလေသုံးနှစ်ရှိပြီကိုစကလုံးနေရပိုင်စိုးပိုင်နေဒီကလေးဟာဖုံးပြထုံနဲ့တန့်ဧကရီတို့ရဲ့သားလေးဖြစ်သောအတီလင်းဆွဆွဲနေနေနဲ့ငိုးလာမှာရင်ထဲမကြေမနဲ့ပြီမယ်ဘာပြန်ပြောအောင်မသိသူတို့ပြောတာလေအမှန်တွေမဟုတ်လားဒီရက်မှာဘသူသွားမင်းမီငိုးဝလာရဲ့မွေးစားသားလေးဖြစ်သောတန့်ရဲ့ကလေးဖြစ်သောသိကြမှာပါပဲဒီတော့ကလေးကိုကြည့်ကြပါဖန်ထားရင်းနဲ့ငုံဝလာရန်လိုစွာကြည့်နေမိတော့တယ်။တန်ဝါမှာကျုပ်ကလေးကချက်ကျိုးဖြတ်ပြီးကယီကထခံကကျွေးမွေးပြုစုခဲ့တဲ့သားလေးဟာငုံဝလာဘသူ့မှာပြန်မပေးနိုင်ပါ။သူ့ဘာသာဘာကြီးပဲဖြစ်ဖြစ်သူတို့ဟာတထေးတွေမူကလေးရဲ့ရှည်ရည်တွေနောင်ရည်တွေလာပြီးတော့မချိမ့်ချောက်ပါနဲ့။လုံးဝမရဘူး။ရုပ်ရှင်ဗီဒီယိုတရားလိုအနှင်းနာခံပြီးတော့ရင်းကိုခွဲပြီးပေးလိုက်မဲ့မိခင်မျိုးတွေမှာငုံဝလာမပါ။ဘာဖြစ်လဲ။ကိုအားကိုရင်နဲ့သားလေးကိုလူတစ်လုံးသူတစ်လုံးဖြစ်အောင်ပြုစုမှာပေါ့တန်းကြွယ်တထေးကြီးမဖြစ်ရလဲအ ਨੇ ဆုံးပညာတတ်ကြီးလူရဝင်နဲ့သားကောင်းသားမွန်လေးဖြစ်အောင်သူမပြုစုပြီးပါမယ်တန်းကရောသားနဲ့ဆက်သွယ်သည်လားမင်းဦးခိုင်ကအတက်ကျူးနေလေငုံဝတ်လွာကိုဆွဲချိန်နေစိတ်ပေါက်မိရဲ့ဟိုကျမကိုအပြီးပေးခဲ့တာပဲသူကလေးနဲ့သူဘယ်ဆက်သွယ်မယ်သူကအပြိုစင်ရွှင်နီးမို့ကလေးရှိနေတာကမှလူတိမှစိုးတဲ့ဥစ္စာရှင်တို့ရှိုးရှိုးရှက်ရှက်တွေလာမလို့နဲ့တော့တန့်ခမညာဘလောက်တောင်မှတနာစရာကောင်းလိုက်တလဲအပြိုလေးတံမဲ့ကလေးကိုပုံရှိုးွယ်ရှိုးနဲ့မျက်နှာအငယ်ခံပြီးမွေးခဲ့ရတယ်သူ့ကိုသွားပြောမနှောက်ရှက်ကြပါနဲ့ကျွန်တော်တို့ကလည်းတန့်ကိုသွားပြီးမနှောက်ရှက်တော့ပါဗျာအဲတန့်ကိုစားကျွန်တော်တို့ရဲ့ခြေချင်းတင်ကြတာဖြစ်သားလေးကိုပဲလူချင်တယ်ဟိုမပေးနိုင်ပါဘူးဒါကျမသားလေးပါကျမမဝမ်းနဲ့မလွှဲရုံတမဲပဲရှိတာပါရှင်တို့နော်ရှင်တို့လည်းတရားဝင်လက်ထပ်ချားကြတာမဟုတ်ဘူးဘာအခြေအမြစ်မှမရှိပဲနဲ့ရှင်တို့ပြန်ကြပါတော့ဒ
တကယ်ကိုလက်လိုက်လဲလဲနဲ့ငုံဝတ်လာပူဆွေးတော့ကရောက်နေလို့ဟုံးပြေထွန်းနဲ့မင်းဦးခိုင်တို့အဆင်မကောင်ဖြစ်ကြရတယ်။သူခမမွေးခင်းစားတဲ့ကြီးစုဆောက်ရှောက်ခဲ့ရတာမို့တန်ဟောစင်ချက်ချင်းကပြန်မရအောင်ရွှေ့လိုက်မယ်။နောက်ဆုံးအချိန်တစ်ခုထုတ်ဖို့တစ်ခုခုစီစဉ်ဖို့သာသူတို့နေအောင်စိတ်ကူးရတော့တယ်။တယောက်ကိုတယောက်အထိပ္ပယ်အပြည့်နဲ့လမ်းကြည့်လိုက်ကြပြီ။သူတို့နေအောင်လောလောဆယ်နောက်ကြောင်းပြန်ဆုပ်ဖို့သာစိတ်ကူးရတယ်။ဟုံးပြေထွန်းငုံဝလာနှုတ်ဆက်စကားဆိုရင်ငွေတစ်ထပ်ကိုလမ်းပေးလိုက်ပါတယ်။ငုံဝလာတို့မှာကလေးတွေတာဝန်ကြီးလာပါပြီ။ကလေးတွေလိုအပ်တာလေးတွေ300အောင်။ကလေးမုံဖို့ဖြစ်ဒါလေးတော့လက်ခံပါဗျာ။တထဲကိုမြန်လိုက်တာနဲ့ငုံဝလာခါခါတီးတီးညင်းပုံက"ဟိုမလို့ချင်မအောင်။ကျမသားလေးတွေအစစအရရာပြည့်စုံအောင်ရှာဖွေနိုင်တယ်။ရှင်တို့ဘာသာပြန်ကြပါတော့ရှင်။နောက်ဆုံးဖုံပြေထွန်းနဲ့မင်းဦးခိုင်တို့အမြင်စွာတက်ခေါက်သွားကြလေရဲ့ငုံဝလာမှာဒါလီတိုင်မင်းထုတ်ကိုစိတ်မချလို့အခုခါအိမ်ထဲမှာအိမ်ပြေတော့မထွက်တော့ပါမမေရဲ့မမေပဲလှူတာတော့ဝယ်ပါငုံအိမ်မှာဈေးဟောင်းရင်းနဲ့ထမင်းချက်မယ်ဒါလီနဲ့ရုံးမကွာနေပြစီဟိုလူတွေကလွှဲတာမဟုတ်ဘူးတော်သားတော့ခုပြေးနေကြရင်တမီရဲရင်ခွဲနာကြပြီးတော့တေးအားလိမ့်မယ်အမလီဟဲမင်းငုံဝလာနေငါနဲ့တောင်ကလေးကိုစိတ်မချတော့ဘောဟုတ်လားငါလည်းကလေးကိုချက်ပါတယ်ဟဲ့တော်မြန်လင်းကောင်မဒုက္ခနာကဘောဝါလေးနဲ့အသွာလာလေးကွေးသူဖြစ်လျာငုံဝလာစိတ်မချတော့လေအပြစ်မဆိုတာအေးဟဲ့အကြောင်းဟဲ့ဆိုရင်မိမိဟာငုံလောက်တွတ်မှာမဟုတ်ပါမိမိချက်တာသိပါရဲ့ဒါမဲ့ဒါလေးကိုမိမိထံငုံကပူချက်ပါရင်တော့ဒါမိချင်းကိုဒါမှကက်ပြီးငုံစကနိုင်လူနေလို့တော်မြန်လင်းကောင်အရှုံးပေးလိုက်ရတယ်ဟုတ်ပါတဲ့ရှင်ဟုတ်ပါတဲ့မမရတော့ကိုမသမီးရင်းရှိတော့ကိုသမီးကိုပဲပူချစ်တာပေါ့ဒါလေးတန်မင်းထုတ်ကိုသမီးလောက်တော့မချစ်နိုင်ပါဘူးအခုဆိုသမီးဟာအချိန်တိုင်းအရွယ်ရောက်နေပြီအခုလိုကလေးတောင်နဲ့အပြူဖြစ်နေတော့လူချင်းတို့ရအင်တင်နေဖြစ်ကုန်တာတော့မမဟာစိတ်မကောင်းဘူးဘလို့စီစဉ်ရမလဲလို့မြဲတွေးနေတာဒါလေးတန်မင်းထုတ်ကိုမမပဲမွေးစားလိုက်ပြီသမီးကိုတင့်တော်ရသူတရားရောင်းနေအိမ်တော့ချပေးရမလားလို့တောင်စဉ်းစားနေမိတာပြောရလိုက်တာမိမိရဲ့ဒါလေးနဲ့ငုံ့အများခွဲနေဖို့မိမိပဲစဉ်းစားရတယ်လူချင်းမဲ့သူမရှိတော့ရောဘာရေးလဲမိမိရဲ့ငုံကိုအားကိုကိုနိုင်ပါတယ်တောင်းကိုအားကိုပြောငုံတယောက်တည်းလောကကြီးကိုရင်ဆိုင်ရဲပါတယ်မိမိရဲ့အေးညီရတော့တားယူယူနေဘာဖြစ်ဖြစ်အေးဒါလေးကိုငါလဲချက်ပါတယ်ဒါမဲ့သူဖားခင်အရင်ပေါ်လာတော့ဖားခင်ကလည်းတထေးဆိုတော့ပြန်ပေးလိုက်ရင်ကလေးကောင်းစားမှာပဲအေးဟာမမရလေငုံလုံးကသဘောမတူဘူးအခုကမှဘယ်ဖေအေးမှပေါ်မလာနဲ့တော့ငုံသားလေးနဲ့ခွဲရရင်တေးမှာပဲထင်မိရဲ့အဖြစ်သေးလိုက်တာအေးကဲကဲအိမ်မှာတောင်းစီအောင်အလုံးလုံးထားငါပဲဈေးသွားလိုက်ပါမယ်ပြောပြီးဆိုင်ကားနဲ့မမေဈေးကိုထွက်သွားလို့ငုံဝက်လာအိမ်လုံးတွေကိုစတင်လောက်ကန်ရပါတယ်ဒါမနူသေးလို့ခြံရှိမှရှိတဲ့ဈေးဆိုင်ကိုသွားဖွင့်ရတယ်။နောက်ဆိုင်ထဲမိဖို့တွေ့ထားလို့ထမင်းဟင်းချက်ဖို့လည်းပြင်ဆင်ရတယ်။ဘယ်ဈေးဝယ်သူမှမလာခဲ့တားနိုးလာလို့ကလေးကိုကိုယ်လည်းတန့်စင်ပြောတနခါလင်းပြီးအဝတ်လဲပေးရတယ်။ငိုးလာမှာအပြိုလေးပဲမယ်။အလုတ်တွေများလာလို့တနခါရည်တဲ့သဖြင့်တပတ်ရှူလေးနဲ့ကပုတ်ကယူ။ဒါပေမဲ့သူမှလာနေသေးပါပဲ။အိမ်နေရင်မို့ပေါ့ပေါ့ပါပါဝတ်ထားတယ်။ရှမ်းသားလက်ပြက်အောက်မှာငုံးလက်မောင်းတရားဝင်းဝင်းပါပါကျကျလေးလေးဝတ်ထားတဲ့ခါလီရလေးတည်တည်ကျင်ကျင်ဒါကိုဆိုင်ပေါ်ခေါ်လာပြောသူမမျက်စိအောက်မှာထားလိုက်မှငုံကျင်နဲ့စိတ်ချသွားတယ်။လက်စိတ်မီဖို့လေးမှာဓမင်းတူရေကန်ချက်ထားလိုက်ပြီးငုံဈေးဝယ်သူတွေကိုဈေးရောင်းနေတယ်။ဒါကလေသူမရဲ့နှစ်ပေးမှာဟိုဟာယူပေးဒီဟာယူပေးနဲ့ကူရောင်းနေခဲ့တယ်။မမေတသားစားပြီးဟုတ်ပါရဲ့ဒါရဲ့မမေကလည်းဈေးရောင်းကောင်းနေရတဲ့ဒါကိုကြွေးဖို့တတိမြောက်ဖြစ်သွားတယ်။ညာကျန်တဲ့စက်သားပြုတ်ကျော်လေးနဲ့မေမေခွတ်မယ်နော်ထမင်းပူပူလေးထဲစီစံပြီးတော့စက်သားပြုတ်ကျော်လေးနှစ်ဖက်နဲ့တောင်းဝင်ငုံထမင်းခွတ်နေချိန်ဆိုင်ရှိကိုဖုံးပြထုတ်ခဲရောက်ကားကြီးရောကနေဆိုက်ရောက်လာခဲ့တယ်အမလီရင်ထဲမှာအမလီတိုင်ငုံဒါလေးကိုပေါင်ပေါ်ပွေ့ချီတင်ထားချိန်သူတို့နှစ်ယောက်ကားပေါ်မှာဆန်းလာခဲ့ကြတာငုံဝဲလာနဲ့ဒါကဆိုင်မှာရှိနေသည်မို့သူတို့နှစ်ယောက်ဆိုင်ရှိမှာပင်ရပ်နေမိကြတယ်ဖုံးပြထုတ်ရဲ့ပုံစံမှာခြေကြောပစုံနဲ့ရှင်းကြီးအဖြူလက်ရှင်နဲ့ရှင်းတဲ့ဆုပ်ပြနေပြီ
မင်းဦးခိုင်ကတော့ဂျမမီနဲ့စပိုရှာလက်ရှိဝတ်ထားခဲ့တယ်။အန်ဒီပဲသွားလဲကုန်။ဈေးသွားတယ်။အိမ်မှာကျမတို့တာမီမြောက်ပဲရှိတယ်။လောလောဆယ်ဈေးဝယ်သူလည်းမရှိသေးလို့ဆိုင်မာသူမကြောက်နေမိရဲ့။သူမကြောက်တာကလေးကိုလူပြေးမှာစိုးခြင်းပါပဲ။မကြောက်ပါနဲ့ဗျာ။ကျွန်တော်တို့မတရားမလုပ်ပါဘူး။မင်းဦးခိုင်ခက်ပြုံပြုံပြောပေမဲ့ငုံလာစိုးရင်နေမိသည်။အေးလေဒီလိုတော့လည်းမတရားမလုပ်လောက်ပါဘူး။ကိုယ်စိတ်ကိုဖြေပြောသူမသူတို့ကိုစကားအလိုက်တင်ပြောမိပါတယ်။အဲ့ဒီတန်းရမှာထိုင်ကြပါဦးရှင်။ကျွန်မလက်ဖက်တော့လိုက်အောင်မယ်။ဟုတ်နေပါစေဗျာ။ငုံဝွလာနေပဲကျွန်တော်တို့စကားအေးအေးဆေးဆေးပြောချင်ပါတယ်။သားလေးကိုပြန်တောင်းဖို့ကိစ္စဆိုရင်တော့ကျွန်မမကြောက်ပြစေနဲ့ရှင်။ရှင်တို့ငုံအရင်တောင်းမှပါတယ်။ကိုဖုံးပြထုတ်ရဲ့။ရှင်သားမင်းမတယောက်ထည့်ယူလိုက်မယ်ဆိုရင်သားသမီးဆိုတာရလာမှာပါပဲ။ကျွန်မသားလေးကိုမစင်စားပါနဲ့တော့ရှင်။ကျမမအမိဝမ်းအကျုပ်ကလေးကနေမအိမ်ညမအိမ်နဲ့ပြုစုခဲ့ရတာပါရှင်။ဘလို့မှမခွဲနိုင်တော့လို့ပါ။တားနဲ့ခွဲရရင်ကျမတီးသွားမှာ။ပြောရင်မှမျက်ရည်များစီးကြလာတယ်။ငုံဝွလာမချေးတင်ခဲ့ရှိုက်နေလို့တားလေးမှလည်းငုံမဲ့မဲ့ဖြစ်လာတယ်။မေဘာဖြစ်လို့လဲ။ဘာလို့ငိုလာလဲ။တလုံးမပီကလာပီကလာမေးပါတယ်။ဟုံးပြေတို့နဲ့မင်းဦးခိုင်တို့တယောက်ကိုတယောက်ကြည့်ပြီးခေါင်းကိုညံသာစွာခါနေမိကြတာ။တော်တော်ခက်မဲ့ဇလန်းပါပဲ။ငုံရဲ့ကိုရှိရည်လဲကိုမျောကြည့်ပါဦး။အခုလိုကလေးတယောက်နဲ့အပြူဖြစ်နေတော့ငုံဘသူကယူချင်ပါဦးမလဲ။ယူလို့နောက်သားသမီးတွေထက်ရရင်ရော။တားလေးခမညာမျက်နှာငယ်ရရှာမှာပေါ့။ဟိုအဲ့လိုဘယ်တော့မှမဖြစ်စေရအောင်။တားဘယ်တော့မှမျက်နှာမငယ်စေရအောင်။ကလေးကိုကြက်ကြက်ပါအောင်ပွေးဖက်ထားပြီးငုံဝက်လာရှာကြည့်တဲ့ငုံနေလို့သူတို့နှစ်ယောက်အောင်မြင်စွာနောက်ဆုတ်ကြာရပြန်နေ။ကြံကင်းရောက်တာ၃ရက်ရှိပါပြီ။ဘလို့မအစင်မပြေသည်အနုနည်းနဲ့တော့ကလေးကိုရမယ်မထင်နောက်ဆုံးငုံမမီတော်မြတ်လေးငုံကိုပဲစီးယုံကြဖို့သူတို့နဲ့အောင်ဆုံးဖြတ်လိုက်ကြတယ်ဟာမမီမမီဦးလေးအိမ်မှာကိစ္စရှိလို့ဖုန်းလဲဆက်လို့မမီထံသားကိုအက်ခဲ့ပြီးသူမအပြေးလွားအပြေးပြန်ခဲ့ဘဝပေးအတိအယအိမ်မှာတိတ်ထားတဲ့သားလေးစီငုံဝက်လွားအပြေးသွားကြည့်တဲ့အခါတေသာပခက်ထဲမှာသားကိုမတွေ့ရတော့ပါအိမ်ရှိမှဈေးရောက်နေတဲ့မမီကိုလမ်းအော်လမ်းအော်ပြီးငုံဝက်လာရင်ထဲပူလာဆွနေလာမှုကအဆောမတန်ကြီးထွားလာခဲ့လို့သူမခေါက်ကနေတရေလစ်သွားခဲ့တယ်။ဟဲ့သမီးသမီးသမီးသူမတရေရလာတဲ့အခါအနားမှာမျက်ရည်လဲရွယ်နဲ့မမီကိုတွေ့ရတယ်။ပြဿနာရှုပ်ထွေးမှဆွလို့တခြားလူတွေကိုမမီခေါ်မထားပုံရအောင်မမီတောက်သူတို့ခိုးသွားကြပြီ။သမီးဘယ်လိုနေရမလဲငုံဘယ်လိုနေရမလဲမမီပကတ်ထဲမှာထားပြခဲ့တဲ့အစာကိုပင်ငုံဝက်လာဖတ်နိုင်စွမ်းမရှိခဲ့ပါမေမေကသူမလမ်းပြရဲ့အစာကိုယူပြီးဖတ်လိုက်တယ်ငုံကဘာမီးလောင်လို့တားကောင်ကိုခြာနေလိုက်ရပါတယ်ငုံရဲ့တားပေါ်ထားရှိတဲ့ငုံမြစ်တာငုံငုံတန်ရောစင်ကိုကဘာမီးလောင်လို့ကျွန်တော်သိပါတယ်ခြာနေလိုက်ရပါတယ်နားလေစာနာမိပါတယ်တားပေါ်ထားရှိတဲ့ငုံမြစ်တာကျွန်တော်ရင်ထဲမှာကဘာမီးလောင်နေရပါတယ်ဗျာကျွန်တော်သိပါတယ်အသက်တည်းများနားလေစာနာမိသွားလေကျွန်တော်လက်လန်းမမီဒါပေမဲ့ကျွန်တော်ရင်ထဲမှာကဘာမီးလောင်နေအိမ်မက်နိုင်ငံကိုရောက်သွားခဲ့ရတယ်အသက်တည်းများချစ်ရတဲ့တားလေးဟာကျွန်တော်ကိုလည်းတင်နေတာကျွန်တော်တို့ချစ်သူနှုတ်ဦးတဲ့ရှိတဲ့နိုင်ငံကိုပြရုပ်ကလေးတစ်ခုပါဗျာတန်မိုးမြန်မာကျွန်တော်ကိုလည်းတင်နေတာငုံစာနာကျွန်တော်နားလေပြေးစီဦးတဲ့ရှိတယ်ပြရုပ်သားမျိုးလည်းကျွန်တော်အရှင်လက်လက်ကြီးတန်မိုးခွဲပြစ်ချင်ပါဗျာငုံစာနာနားလေပြေးစီပါတယ်ငုံတို့ဘယ်လိုလာမဲဆိုတာမသိသေးတဲ့ကြီးမခွဲပြစ်ချင်ပါဘူးဘာပဲဖြစ်ဖြစ်ငုံကျွန်တော်တို့တားပါစီလိုက်လာမဲဆိုရင်အလေဝမ်းမဲ့လက်သားနဲ့ရင်ဖွင့်ကြိုးဆိုနေမှာပါဘာပဲဖြစ်ဖြစ်ကျွန်တော်ကျွန်တော်နဲ့ပါလေးစားခဲ့ပြီးလိုက်လာနေဆိုရင်လာမယ်ဆိုရင်အချောင်းကြားလိုက်ပါရင်ဖွင့်ကြိုးဆိုနေမှာကားဂိတ်ကိုလာကြိုနေပါမယ်ကျွန်တော်ဟန်ဖုန်းနံပါတ်နဲ့လိမ့်စားငုံဦးလေးရဲ့ဖုန်းနံပါတ်လေးလာမယ်ဆိုရင်အချောင်းကြားလိုက်ပါဒါတကူကိုကားဂိတ်အချောင်းကြားပြစီမယ်အတကျင်းလို့နဲ့ငမိုက်တာဖုန်းနံပါတ်လေးအချစ်ရဲ့ကြေးကြုံတရားကိုဒါတကူကိုဆိုင်အချောင်းကြားပြနိုင်ပါစီဖုန်းတချင်းလို့နဲ့ငမိုက်တာစာအုပ်သေးသေးချာချာအချစ်ရဲ့ကြေးကြုံတော်မြတ်လေးကိုတမီးကိုတရားချလိုက်ပေးနိုင်ပါစီဒါလေးကိုဖုန်းပြအပီးလက်စာပြက်ခေါ်သွားတာမဟုတ်ပဲတမီးရယ်လိမ့်စာလည်းပေးရတယ်လာချင်လာနိုင်ပါတယ်တဲ့တမီးအောင်မင်းရင်အချိန်မရွေးသွားနိုင်တာပဲကွယ်မေမေငုံကမင်းကလေးပါမေမေရယ်တားကိုအောင်မေးလို့သွားပြီမယ်တော်မလားတော်ကြဖေးအိနဲ့ပတ်သက်ချင်လို့သူများပြောမယ်ငုံရင်လည်းဝင်ကြည့်စမ်းပါမေမေရယ်ကမာကောင်တွေရင်ခွဲခံရသလိုငုံရင်လည်းသွေးစိမ့်ရှိရင်ထွက်နေရပြီရှင်ဘဟောင်းလာဖြစ်နေရပြီမမေရက်ဆက်တယ်ဒါမမေစနက်တွေပါမမေငုံမတနာ
မမေငိုးမချစ်ဘူးကလေးလေးလိုအိမ်ပေါ်မှာငိုဝင်းသာလူလေးငိုယိုနေလေတော်မြန်လင်းကုန်သမီးအတွက်ရင်ခွဲပလက်ဖြစ်ရပါတယ်ဒါပေမဲ့သူမနောင်နာမရပါမမေဆနဲ့လို့တော့ငါ့ကိုမဆွဲဆွဲပါနဲ့ဒါငါထွင်တဲ့လမ်းတွေမဟုတ်ရပါဘူးညီမအေးမြစ်တာမအေးစိတ်တနာကိုမစော်ကားပါနဲ့ညီတော်ကိုရင်နဲ့လွယ်မမွေးရတဲ့မွေးစားသားကိုဒီလောက်ချက်နေရင်ငါကညီကိုဘလောက်ချက်လိုက်မလဲစဉ်းစားကြည့်ငါရင်နဲ့လွယ်မွေးခဲ့ရပြီငါနှုတ်ကြိုတိုက်ကြွေးရတဲ့တမီးအေးအခုဟာအားလုံးကောင်းမှုအတွက်ငါလှုပ်လိုက်ရတာတစ်ဖက်ကလည်းသားနဲ့မယားကိုအယူမှုဆွဲလန်းပြော့ကျန်တာပေါင်းမှထဲမတွက်တော့တဲ့အချိန်ညီကကလေးကိုမပေးမချင်းကိုင်းနဲ့နေတိုင်းချောင်းပေါက်အောင်လာပြီးလက်ဆောင်တွေပေးလိုက်ဝင်လိုက်လက်ဆောင်တွေပေးဝင်လိုက်ထွက်လိုက်လုံနေတယ်အရက်ကဘာပြောမလဲဘာထင်မလဲသမီးရယ်ဒါသမီးဆိုတာအိမ်အောင်ပြုတ်ရင်ရတာပါပဲဒီလောက်ကြီးအစွဲလမ်းမထားပါနဲ့ตาလေးကိုငါလဲချစ်ပါတယ်ငါလဲညင်းတဲ့တူပြုစုခဲ့ရတဲ့ตาပါဒါမဲ့သူမိဘနဲ့ပဲကောင်းပါတယ်သမီးရယ်ဟိုမှာဆိုချမ်းချမ်းသာသာလေးနေရမယ်သမီးစီမှာနေရင်တမင်းထုတ်လေးစင်းရဲမှာအမှန်ပဲ။သွားပါတော့မိမိရယ်။မိမိလှုပ်ဆရာရှိရတာ။သွားလှုပ်ပါတော့။မိမိကောင်းတဲ့ထင်လို့လှုပ်လိုက်တာ ਉਹ လေ။ငုံအပြစ်မပြောတော့ပါ။ထမင်းငုံရင်လည်းမချစ်လွန်းလို့ပါ။လူဖြစ်လာကလေးကဒီလောက်ပူတဲ့အပူမီးကိုငုံမကြုံဘူးသေးလို့ပါ။ငုံအားရအောင်ငုံပြစီ။တယောက်တည်းကိုစစ်ကိုဖြေပြစီ။ဟော။မဖြစ်ပါဘူး။ညီတယောက်တည်းနေတော့ပူဆိုးမှာပေါ့။တွေးကြံရတွေးပြီးပူခံစားမှာပေါ့စိတ်ဆိုတာလွတ်မထားရဘူးအေးလာလာမမေနားမှာလိုက်ပြောနေပါမမေဇေယောင်းတဲ့နားမှာငုတ်တို့လေးထိုင်ထိုင်တုံးလုံးလေးပဲလဲနေတယ်မမေနားမှာလာနေပါကွယ်ဒါဆိုရင်လည်းတမီးကိုအတိသာတတ်လိုက်ပါတော့မမေပြီးမှအဲ့ဒီအလောင်းကောက်ကိုမမေနားမှာချထားလိုက်ပါပျော်ပြီးငုံဝတ်လာသူခံတဲ့ကိုဝင်သွားလို့ဒေါ်မြက်လင်းကိုနားထားရမိရဲ့ငါလွတ်လိုက်တာမှားသွားသလားဦးလေးငါလုံးလိုက်ရတာလည်းမဟုတ်ပါဘူး။ตาอยู่อยู่နေတဲ့ parking တရားကိုဖြစ်တဲ့ဖြစ်တိုက်တာလှုပ်ပေးလိုက်ရတာပါပဲ။ဟေးလေးတမီးကငယ်သေးလို့ပါ။မကြခင်တမီးရဲ့အနာကျက်သွားမှာပေါ့လေ။ကို့အတွင်းနဲ့ကိုဖြေရောက်ရင်နဲ့တော်မြင့်လင်းကုန်တမီးအတွက်နောက်ဆန်တင်းနေရပါတယ်။အမလေးလောက်ကြပါအောင်တော့ကိုကြိုးနှဲပါပြီတော့။မနဲ့ရှင်းနိုင်အထီးအိယာမှထမလာသေးတဲ့တမီးအားသွားနိုးဖို့အိမ်ခန်းထဲဝင်လေမှအဲ့အပေါ်မှာထားခဲ့တဲ့စာလေးတစ်စောင်အားထော်မြက်လင်းကိုတွေ့ရှိလိုက်ရတယ်။တသွင်သွင်စည်းကြလာတဲ့မျက်ရည်တွေအားသူ့ပင်မတုံနိုင်ပဲတုံရည်တဲ့လက်တွေနဲ့ထော်မြက်လင်းကိုစာအုပ်ဖတ်မိရဲ့။မေမေငုံတော့သားလေးနဲ့ခွဲနေရတဲ့တန်းကိုဘလို့မှတင်းမခတ်နိုင်တော့ပါဘူး။ကိုဘက်ကအကြောင်းမကြဘဲနဲ့လဲငုံသူ့တို့စီကိုလိုက်မသွားချင်ပါဘူးမေမေရဲ့။သားလေးကတော့ကလေးမို့သူ့ကိုလိုလီသေးမရှိထားရင်ပျော်ချင်ပျော်နေမှာပါပဲ။928မြစ်တာလည်းပြင်းထန်လွန်းလာပါတယ်မမေရဲ့မမေငို့စိတ်ချပါငုံဩဒရဆောင်မှာတဲပြီးအလုတ်တစ်ခုခုရှာဖွေးပြီးလှုပ်မယ်ပြော့သားလေးရဲ့အရေးချီကိုတနေ့တစ်ခေါက်သွားကြည့်မယ်တမီတက်နိုင်တာဒါပဲမဟုတ်လားမမေတနေ့တော့မမေစီပြန်လာမှာပါတမီကိုအပြစ်မတင်ပါနဲ့နော်တမီကိုစိတ်လဲချပါမမေစိတ်ချမ်းသာအောင်နေပါတမီငုံဝတ်လွာဩတမီးနဲ့သားလေးရဲ့ချက်ချင်းကိုခွဲလို့ငါလည်းလောလောလလဲကန်တူအကျူးပေးပါရောလားဒါပေမဲ့လေငါသားလေးကိုသူ့အဖေနောက်ထည့်လိုက်တာကောင်းတဲ့စေနာနဲ့ပါအဲ့ဒီအတွက်ငါလည်းအကျိုးပြန်ခံစားရပါစေမြေတွေကိုတော့ရင်ဒေါ်မြင့်လင်းကတမီးအတွက်ရတံမအေးဖြစ်နေရှာတာအေးလေးငါသမီးဟာအသက်20ကျော်ပြီမို့စားစားအရာရာစဉ်စားတွေးခေါ်တတ်မှာပါသူ့ကိုသူထိန်းချောင်းနိုင်မှာပါဩဒရာဆောင်ဆိုရလေသူ9လလောက်နေခဲ့တာမို့ရင်းနှီးပါတယ်လေဖယားတကြမလို့ငါသမီးလေးဘေးမတိရမခွားနဲ့ငါအရင်နဲ့အမြန်ဆုံးပြန်ရောက်ပါစေသမီးအတွက်တော့ကရင်နဲ့ဒေါ်မြလင်းကစောက်တီယာမယာဖြစ်နေရမှာဒဇုံနေရာကိုသွားတရိရလိုက်တယ်ငါစီမှာမောင်ဖုန်းပြထုတ်ရဲ့ဖုန်းနံပါတ်ရှိတာပဲသမီးရန်ကုန်လိုက်သွားကြောင်းဩဒရာဆောင်မှာတဲကြောင်းအကြောင်းကြားလိုက်ဦးမယ်ဘာပဲဖြစ်ဖြစ်သမီးကိုစောင့်ရှောက်ဖို့တော့ရမှာပဲ။မောင်ဖုံးပြည့်ထွက်ဟာလူကောင်းလေးပါလေ။တလူတွေးလိုက်မိပါ။ဒေါ်မြလင်းကိုအနှဲငယ်စိတ်အေးသွားပြီးအခုပင်သူ့ထံဖုံးဆက်ဖို့လမ်းထိပ်ကိုအမြန်ဆုံးထွက်ခွာသွားတော့တယ်။အခုတော့ငုံဝတ်လာအော်ဒရာဆောင်မှာပြန်နေပြီဖြစ်ပါတယ်။သူမတို့အရင်ကနေခဲ့စဉ်ကအဆောင်များမဟုတ်တော့ဘဲ
နောက်လူများသာရှိတော်တယ်အဟောင်းတွေအသေးဖြစ်လာတာပါပဲသားလေးနဲ့ခွဲရတဲ့အတွက်ငုံဝတ်လာမှာအစင်မြဲညှိုးနှံ့နေမိပြီသူမရဲ့အသေးဦးတစ်ခွေလုံးချိန်ပြီးအုံခံနေရတယ်လို့တမြင်မြင်လောင်ကျွမ်းနေရတာလောလောဆယ်ဘာလုံးမှမရှာသေးပဲသားလေးရှိရာကိုစုံစမ်းသွားရောက်ရန်သာငုံဝတ်လာစဉ်းစားထားတာရောက်တဲ့နေ့ညနေမှာပဲသူမအဆောင်မှာထွက်လာပြောဖုန်းပြထုတ်ပြီးခဲ့တဲ့လိမ့်စာတိုင်းတက္ကစီနဲ့သွားပါတယ်ဟမ်နင်းနီးလေးရဲ့လမ်းလမ်းပဲချပြောဖုန်းပြထုတ်ရဲ့တိုက်ခန်းကိုရောက်ရှိသွားလို့ငုံဝတ်လာဝမ်းသာရတယ်။နောက်နေ့တွေဆိုကားငါးစီးစရာမလိုတော့ဘူးပေါ့ကိုလုတ်ကိုလုတ်ပြီးအားလက်တဲ့အချိန်တိုင်းမှာသားလေးကိုသူမလာပြီးကြည့်လို့ရပြီမယ်တိုက်ခန်းတကားပိတ်ထားလို့သားလေးရဲ့အရေးရောင်ကိုများမမြင်ရလို့ငုံဝတ်သွားဒုက္ခရောက်နေရတယ်။သူ့အိမ်မှာလူပဲနေရရှိနေလေသားလေးနေရတာမှအဆင်ပြေရဲ့လားလောလောဆယ်တိုက်ခန်းမှာဘယ်သူမှမရှိပဲတော့ခတ်သွားလို့နောက်တနေ့မှဝင်လာဖို့ငုံဝတ်လာစိတ်ကူးရတော့တယ်သူများတိုက်ခန်းမှာအကြာကြီးရောင်းလဲလဲလုံးမနေရဲ့လို့မချစ်မယံနဲ့ငုံဝတ်လာအဆောင်ကိုပြန်ခဲ့ရပါတယ်ကလေးထင်းလူရှိသည်စိုးရဲဆိုင်ဖို့ချိန်ထားတဲ့တိုက်ခန်းအားလမ်းကြည့်တာငုံဝတ်လာချီတုံချတုံဖြစ်နေမိတာမနေညနေအထီးတဲ့ဆိုင်ဖို့မရှိသေးဒီကနေ့မနက်မှဆွေးထားတဲ့လလဆဆဆိုင်ဖို့ตาလေးကိုထိမ့်ဖို့ပဲဖြစ်မှာပေါ့ငါသူ့စီမှာအလုပ်ဝင်လို့ဖြစ်ပါမလားငါ့ကိုသူခတ်မှာခတ်ပါမလားငါရောตาလေးကိုအခွင့်တာတာနဲ့ပြန်ခိုးပြေးမလားငုံဝလာစိတ်ကူးတဲ့မှာตาလေးကိုပြန်ခိုးကြည့်မိရဲ့မလွယ်ပါဘူးตาလေးကိုဒီဘက်ပြန်ခိုးလိုက်ဟိုဘက်ပြန်ခိုးလိုက်ဆိုရင်တန်တရားကြီးကဇုံးနေပါအောင်မလားငါ့ကိုတင်ရန်ခုံးလာတာဘာအတွက်လဲဘသူအတွက်လဲမဖြတ်တောက်နိုင်တဲ့တန်ဟောစီမိကြောင့်ဒီရန်ကုန်ထိအောင်တရွတ်ဆွဲပြောရောက်ရှိလာခြင်းပဲမဟုတ်ပါလား။သူမဆိုင်ဘုတ်ကိုစိမ့်နေအောင်ကြည့်ရှုမိပြန်တယ်။ဟာသားလေးကိုဝင်ထိန်ပေးရမလား။ရင်ထဲမှာတော့နာကြည့်မိရဲ့။မွေးစားကလေးဟာချက်ကျိုးဖြတ်ပြီးမွေးခဲ့ရတဲ့သားလေးကိုအခုကသူမလက်လို့ရပါပေါ့လား။တရားရုံးနေပါရီတင်ပြီးတရားဆွဲပြန်ယူလိုက်ချင်ပေမဲ့တငယ်ချင်းတန့်ဧကရီမျက်နှာကိုသူမထောက်ရမယ်။ရှင်လဲလျှောက်သားပြားလေးဆွဲသာဆိုသလို။သားလေးကိုပဲသူမဝင်ပြီးထရပြီးရောမိတာဟွငါဘက်ကကြီးများနေလိုက်တာဟိုကပဲခန့်ခန့်ပါစေ哦ဒေါ်တာသူသားလေးကိုပြန်ခိုးသွားမှာဆိုလို့ငါ့ကိုရှိုးရှိုးရှိရဲဆိုပြောမခန့်ရင်ဒုက္ခနောက်ဆုံးတိုက်ခန်းရှိမှာပဲငုံဝတ်လာချီတုံချတုံဖြစ်နေမိစဉ်တိုက်ခန်းတကောက်ပွင့်လာပြောအသက်20လောက်ရှိမဲ့ကောင်ဝလလလေးနဲ့မိန်းကလေးတယောက်ထွက်လာပါတယ်သူဘသူပါလဲငုံဝတ်လာမှာဖုံးပြထုတ်အကြောင်းလုံးဝမသိသူမို့ဒီမင်းလေးဟာဘယ်သူပဲပါမှမသိတယ်လို့ဖုံးပြထုတ်ရဲ့မိသားစုကြောင့်လည်းသူမလုံးဝမသိပါချင်းမင်းလေးမှာသားဖြစ်ပြီးခတ်ပါပါဖြစ်ပြီးစေစုပိုင်းရိုက်ရုပ်ကလေးချစ်စရာလာသည်ပေါ့လေအယုတ်ကလေးလိုကြီးလို့ကောင်းသည်ပေါ့အဲ့ဒီမင်းကလေးကလည်းငုံဝလောက်မျက်မှောင်ကျုပ်ခါထပြီးအခဲခန့်နေသည်လားသူဘသူလဲအသက်20ကျော်စားအရွယ်မှာမဲဆက်ကြရာတရလုံးမြင့်မြင့်တတွယ်ပြည့်ပြည့်ဖြူဖြူနဲ့ကိုဟန်ကစမဲကြရဲစမေရှိပွားလည်းလှလိုက်တာတင်မကြော်ပြီးကျင်းစမီတစ်ချောင်းနဲ့ခပ်ပွားပွားထိုးထားပြီးမဲ့စပင်လာဆပြီးတော့ထင်းကနေနောက်အသားကြီးလာပွန်ကလည်းနိုးနစ်နဲ့ဇဗရိရွှေစင်ကိုရောကြုံထားသလိုဝင်းဝင်းပါပါမျက်ခုံးမျက်လုံးတွေလှပွန်ကလည်းပြက်ပြက်ထင်းနေနားနဲ့လှပွန်နှုတ်ခမ်းလေးလှပွန်ကတော့အဖို့ဆုံးဟွန်းဒီလောက်လာတဲ့မိန်းမပဲမဲ့တောသူမန်းတော့အတိသားကြီးခင်မရှိတော့တဲ့ရင်မုံအင်းကြီးလက်စကားနဲ့ပါတေးလုံးကြီးခရင်ရင်ကတက်တယ်မမိုက်ပါဘူးရုပ်ကလေးမိုက်ပေမဲ့ဝှပုံစားပွားလုံးဝစတိုင်မရှိဘူးအခုခေတ်ကစတိုင်ရှိမှစတားဖြစ်မှာမို့လားဆိုပါကိစားမိမိထွေးကမျက်စိကိုမေးပြောခရင်ရင်ခက်ကြောကြောမေးလိုက်လို့ငုံဝက်လာမျက်လွှာချပြီးခက်တိုးတိုးဖြစ်ရပါတယ်မယုတ်မယမ်းနဲ့ပေါ့ကျမကလေးထင်းအလုပ်လာလျှောက်တာပါညီရအပြူလားအပြူကကလေးထင်းတက်ပါမလားအင်ဂျင်ရှင်မမကရင့်နေလို့ငုံဝက်လာကို့အလောက်ခန့်ရဲ့အတွက်လီစေရပါတယ်။သူမထင်တယ်လို့ပဲအဲ့ဒီမင်းကလေးဟာဖုံးပြထုတ်ရဲ့အမျိုးသမီးပေါ့။ကျမထိန်တတ်ပါတယ်ရှင်။ကျမမှာကလေးတယောက်ရှိခဲ့ဘူးပါတယ်။ဩဒါဆိုညီကအိမ်နောက်တယ်ပေါ့။ဒါဆိုရင်တော့ရတယ်။ငါ့အိမ်မှာအပြိုးအလောက်မခန့်ခြင်းဘူး။လာဝင်အိမ်ထဲကိုနာမည်ပြောညီရဲ့ကိုရေးရဆိုရင်အကုန်ပြော။ကျမနာမည်ငုံဝက်လာပါအာနာမည်ကတော့ခက်စည်းစည်းပါလားဟိကြီးမကိုသဘောနဲ့ကိုမဲ့ရလားမဟုတ်ပါဘူးရှင်မမေမဲ့တာပါမမေနာမည်ကဒေါ်မြတ်လေးငုံပါဩငုံမျိုးငုံွယ်တွေပေါ့ဟုတ်လားတို့ကတော့ခက်လန့်လန့်ပဲကြိုက်တယ်
are a mute means a gab yoga. Do it, I mean that there, girl and tiny dinner. Debbie may go well, dee can ya worry. Dali that may to yam yan hide zamba. May I die or palo de lay? Do I quim you the la? Do down with me by nature. To go, lose over. Tomorrow, dammy or shan needs a dabby. Piai, till our lane so may I the papa she needed so be may. May you got shrim more sartadlo. When parties in the bala. Zagao jibio no. The cool less so in lay, not loma camel. Now go go next, say me tau. No lamas gao tete me, Nemiasa send up your piano yapiane. Dilo washe. Do ne quero maquevao. Holy, Jama do de chata. Do below and nesa nesa. Do de tell up yancholai. Do car a logo, do carlo, metin like parish. A cole tau do ne targevi. Jama lola lo daba. Pay gram leche. Jama say dema do wear a mere lamoniaba. Tirama, Mimi to a tumau, Miasa to lapio, Pawinza babono, Jari. Tazu lapio, Nidima tinyo. Gogone, Daliaro, Ainiro, Adanu laome. Hobae, Goguale, a boji lada. Shenaibe, Tonevi. Yazone, a kind of good air will amuse me when Dalo. No will I in a tay take home. Shinto ye, a candema tilo, maya, pitangere, Piapia. Go pom yeto, now a loma cambamla. Do me maro, the voja bome. Now a loma can do cabe. Eh? Galile timalavala. Tali any rula. Taha detained it a hammam a buwao. Piai, Natali, Natali nimgaula. Twella rome, yerigo, a nine nine daisy, go willa, a denizo, ain't we say anything. Pombietoga, ye deswabe, do my shesu babama, la tangere, or Galite loma, mela. Do I the come on Matti with a low milo, no willale? Matti has some if he like day. Egana do me my shim mutene. How day? Your diary ha? Way am I, palaube, gege, go me ma, she yarino, makota de janglo, piedua jara. Hoge, jama loma va. Galeo did it at a tain de yana. Say le shima piemeno. Da, di jari. Hoge, jama say she bari. Nabi, galeo loa me yao. All em o yao. Galea monule, kumasayao. Hoket jama misavao. Gami, dazo, meo. Galete pie canime. Lazaro, de la doname. Jaile lo, ma jaileni. Jai barishe, jama jai barri. Go aloma kama solo. Gao kangongo tayama. No wola lenita pie solo, pom pieto. Biolai barri. Batuo jai dali. Mao jai dala. Don't out de lue. Jamme no wola same as soeva. Mau bao xe, la zao jai de piu ra ba. Eh, da zui le piu, ho hu tao gai ma mene. Ga liu ro, ku ma piu yao no. Meo sao ji bu, lu diak mye ta me. Da mam ho, ngaa piu tuin, da ka mye pi ke me. Si ji ro a, su zi ka po na lu po kwa. Tu piu tuin tuin tu me ya. A me da po u, e na ka to ka ke re su ve, za wu re mu la. Yau za ri miya do do, pa zi si ga ma si ra ve. Guma me ma shi ane, ma pwe me ya do zgao suwe. So do a miut mi ma, mi wu ba go gwen dwa lu. Lo lo zi e gane ma du ma ne duwe shi de. Di do le, ba gane bian piu bi da po. Bo re shen, shen me ma shi da be, du sang ji kan po. Shen a me da po a ho ma. Me le lo me zoin, ane zo chao la ro sa to cho ya me. Wen lai tue lai me lo yao. Di a bi diao kana kana piao ne, ma da ni tai ka di ao pi ya de. Yavare, she sigan time bo. Nazo de la donane, chala sajo, duma aloeare. Tanakari, two bainiri, la matiba. Do the ni hang, no willago, papiotanama, mishabe, shosho, shoshu, alo can quaint, pugere. Alo cane, gaza be a car. No willa, duro, nyumjare, come on, nibo, sisayare. Lalose, duro, asama, busy, busario, bian you kindole. No willa ye, sanama. Dalio, drillo, jame, chide. Jama soraga demie. Jama ma bab yisima, yamyasa zama bawao she. Lalose dali, eh? Shin daube, do yazi. Taya megalia, yao jali me. Shin dieno. Gogo, shinu jin sagria, setwe shidla. Oh, maho bawa. Do tena bura ni mabo. Gege, galio duizele. Do be layombo. Galia ni magao, inire. Do me ulani bo yare. She? Dali ni magao. Hola. Ngo wala inri misay na ao pya nilu.
Mimi tree, Yama, Joya Piane. Guam by worm we impoba la. Gugune to maha, ba mam hote. Gugubakine to my mamaru a jam bad halo. Dada knowing ye, December. Swim you don't ya tape your barry. Longer it nay yet, though ya lauga. Gugugali down it, two parking ingo yashi labi. Galeo pusu sajabu kuni down a car. Mamma gave the art the tackle natapia anine. Mimi ye, aimbo a doy, dotting yeo. Gugu ingo tabi like a piabari. Mimi below bear toy you yare, piercy. Galea, the man my dirty net. Abiame, Mimisi piames of your a calm let no drinny ara. Mimi low a same machine, I know. Gugu miana dana. I'll eat the candy abbe me. Galea tain de yago, a miaso shabby boo, a jam be me ye. Nado. Managama, Dagashima, Sambo Chebi, a guluma umale, Doduma, Dia Jolly, change your pie. Digamaleha, lave me, Udu, Adalane. Bongale, Bondoni. How day, Dani Magao. Lampia Lena, Jani Abba. Lampia Lenaro, Dule, Jani Abeli. Duaro, Lugisro, Cane Shide. Daro, Nenuluno, Cane Mishu. Galeo, Dwajiome, Gale Campamale. Toma, yan doa genelo, Pombieto gully, deitaya. Do can see you called our whoop genelo, memiale, lumatabati. Toma, gully bara gay. Dame Pombieto. How dolly, memi, mazimanet, jangiari. Memi, go be a doyome. Saw the cuckoo season bill. Cheo zombie, memi, mew bago, went to alima. Pombieto, tomao, dalisi collari. Memi, miama, meo, dan at me. Eh. Tai and Wizami, and Matibazine. Fabulule, Tam and Yabeha. She Jamazia, Tao Kudora, Payadie, the Jadie. Tari Biomni Nero. Mimi, I do let him and mingle mo. Di Downy to Matisse Jamo. Mea, Tai Glitain Pipe, to Tibazi. Toto Diamia Darabi. Tao, your shimbalo, papimle. Ta Jamal, Mammy, Nimla. Gola, do, Yenema, Samad and Nazimie. Tao Kudabi. Medi jojum pu, nigere tu mone. Debe me, anima nijembio, a chene ya, bien kudwa lu yang, kudwa mamu. A light do, sasayao me. Taro levari. Da glibe. Nane da libe. May e lueni lu joya, lu. May e call like de lu, biolai me. Yabari. Toma, mazimanepine me be me. Gudo lagum, you chabio. Tu kanda hu shall lari. Da. Grandmama Bomoli, it don't need a dali gamia. Don't yet a dray, the don't you nab your quit dalo. Gola dali tap, ye dog am ye in a dead and we see dan em ye. Da, me dali eh. Hey, hey, Tilo mo ye chama malone in ali. Mimi me a ten lemma bo. Meo a low pubule me. Kalia say she now, it don't ya. Manosha banagua. No ma chiba. The coat the king in te, nam yo biani lo. Go la tu, was up yemi ye. Nene umbo, dime. Nadai tao, jamane do, a passage. Galeangero, shinle e yabai. Didega, tu bian bioma, de gayo monsia. Hey, pebiumle, tangaru dabe. Dune ema, nila jamabo. Oh, tame sham, mazaki, mema yuramabe. Dali miresa, midamabo. Arizama eame to do. A cugria, jamane, e lado, biobo. Messai Mao, may let the Niza yau jayu mabe. Dali patuisa piamabe. Dear any jay, quay yame to do. Do ne eitabe gaune. She has gao gamma jonino. May let me yaya see maluane. Jadu yate, mero am gavane. Ge, die ne dee, no ma do biome. Asam yam yaw we ejuji. My la buyamla. Maluau jamabada biame. Dazu le bio. Bio babi yeno. Mammy Jemma, Biozo, need I say, Jemma. Made out to let table. A yip yammer came out. De libala. Pagua. Majada, she you there. No one lasts out of Yangay by. Dang ye. Pulu lose out, ya, main chicka valigue. De get quasi. Ama, Pombieto, Mammy Dre, Dothene. No one lotto, damn me passoro. Ain't dang higher she. Dothena, tell you you down you be. No one lock a lady's raw. Ama ani dua, Mimi tui be shi bari. Pombieto ye alo male, tum yada gari lu, nida alo sing hare gom niri. Barim hobe, shea winze, dakam yawe, yao, nane,
အစည်းဝေးတက်ကြန်တို့သာဖြစ်ပေရာအိမ်မှာအနေများပါတယ်ငွေဝတ်လာတော့လောကကြီးဘာတွေပဲဖြစ်နေနေသူ့ချစ်ဆုံးသားလေးနဲ့အတူနေရပြီသားလေးပျော်ရွှင်ကျန်းမာအောင်ပြည့်စုံရွရနေရတဲ့ပဲကြံတဲ့ဒုက္ခအားလုံးကိုမေ့ထားနိုင်ပါတယ်အခုလည်းနက်နက်လင်းပြီမို့သားလေးကိုနှုတ်ဖို့သားလေးရဲ့ဝေယဝဆတွေကိုလောက်ကင်ပေးဖို့ငွေဝတ်လာမှာတကြွကြွရှင်ထဲမှာဖုံးပြစ်ထက်ကိုလှမ်းပြောမကြည်မနက်ဖြစ်မိနာကြည်မိပြန်တယ်ငါတို့သားမီးရဲ့ပျော်ရွှင်နေတဲ့ဘဝလေးကိုလာပြီးတော့လူယူဖြတ်စီရအသိင်းပဲကြည့်ပါဦးအတွင်ထရန်အပြင်ကအပြင်ထရန်အတွင်ကချက်ကျိုးဖြတ်ပြီးမွေးရတဲ့ငါကတော့သားလေးနဲ့ဘာမှမတော်ဆက်တဲ့သူလို့တဆိုင်နာနီလို့နေနေရတယ်သူကတော့အခုမှဟုံးကနေပေါ်လာပြီးငွေအားသူအားဒဏအားဒဇထိုးဒဇောက်ကန်အားတွေနဲ့သားလေးကိုလူယူသွားခဲ့တယ်အရန်ကိုသွေးစီချစ်ကြည်ရဲ့သားလေးနဲ့သူမရဲ့ရေဥသားလိုအကြမ်းမထင်တဲ့အဖြစ်ကိုလည်းသူပဲရရဆက်ဆက်ချိန်မုံရတယ်ကြည်ပါသားလေးနဲ့ကြမှာပြန်တွေ့ရဲ့ချိန်ကိုအခုတွေးမိရင်ငုံဝလာအခုပင်မျက်ရည်လဲရွဲနဲ့ငိုခွေးစင်ကြဲမိတော့အဲ့ဒီနေရာသူမအဆောင်ပြန်ပြီးအဝတ်အိတ်ကိုမယူချင်ယူချင်ယူကသူတို့ရင်ကိုပြန်လာခဲ့တဲ့အခါသားလေးမှာနှွေးတဲ့ဘောပွားလေးနဲ့ယုံပေါက်လေးနဲ့အေကန်နဲ့ဖုံးပြထုတ်ရဲ့ပေါင်ပေါ်မှာရှိနေပါပြီအနားမှာလည်းမင်းမီထွေးကတွတီတွတာနဲ့သားလေးကိုချော့မော့ပြောစွပြွတိုက်နေပါတယ်။ငုံဝတ်လာမျက်ရည်တွေတွေစီးကြလာပြီ။သားကိုပြေးပွေ့လူယူလိုက်ချင်ပေမဲ့အနားမှာမေမီထွေးရှိနေခြင်း။ဖုံးပြေထုတ်ကလည်းမျက်နှာရဲ့မျက်နှာကဲနဲ့ဟန်တားနေခြင်းတို့ကြောင့်ကိုယ်စိတ်ကိုအစမ်းကုန်ချုပ်ထိန်ပြီးမျက်ရည်ခိုးဝေးတဲ့မျက်ဝန်းနေနဲ့သူမသားလေးကိုငေးကြည့်နေရပါတယ်။သားလေးခမညာငုံဝတ်လာကိုရုတ်တရက်မမြင်ရှာ။နေမကောင်းပြီးမအေးကိုလွမ်းဖြားလွမ်းနာကြနေတဲ့ကလေးပီပီအစွမ်းကုန်ကြီးကြလျက်ရှိပါれ။မေမီထွေးကျွေးတဲ့ဆွပြုတ်ကိုခေါင်းတွင်တွင်ရမ်းခါညံပယ်နေရမှဇက်ကနေပကံကိုတွန်းမောက်လိုက်တယ်။ဟမ်။ဆွပြုတ်တွေမှာလက်လက်လေးပြင်ဆင်ထားတဲ့မေမီထွေးရဲ့အဝတ်စားတွေပေါ်ဖိတ်ကြပေးကြကုန်လို့မေမီထွေးတစ်ချက်လုကနေစိတ်ဆိုးမိရဲ့။ဟမ်။ခွေးကောင်လေးကြည့်စမ်း။ငါ့ကိုပေးကြကုန်ပြီ။နေပါစေကိုကို။ဒီကောင်လေးကိုဒီလောက်အလိုမလိုက်နဲ့။ပြောပြီးဆောင်ဆောင်အောင်နဲ့မိမိထွေမိဖို့ဘက်ကိုဝင်သွားချိန်မှာသားကလည်းအေကန်ပေါ်ပေါ်မှာရက်နေတဲ့ငုံဝိလာကိုလမ်းမြင်လိုက်တယ်။မမေလက်ကလေးလမ်းပြောခုံစင်ပြေးလာဖို့ပင်အာမရှိတော့တဲ့သားလေးဟာငုံဝိလာပြေးလို့ပွေ့ချီလိုက်မြဲသားလေးရဲ့ဟဲ့ဟဲ့တော်ပြီတော်ပြီဒီလောက်အလွမ်းတရားရင်တော်ပြီတော်ကြမိမိပြန်ထွက်လာနေမယ်သားသားမမေကဒီမှာနေပေးမှာမလွမ်းနဲ့တော့ဟုတ်လားလမ်းနေဆိုတာတယောက်နဲ့တယောက်ခွဲနေရမှာလွမ်းရတာကွာအခုသားမမီသားနာကိုရောက်လာပြီအခုချိန်အားစပြီးနေရလုံးပြျော့ပြျော့ရွှင်ရွှင်နေရမယ်လုံးဝမငုံနဲ့မလွမ်းနဲ့တော့တကယ်တော့ဖေဖေသားမမီနဲ့မခွဲရအောင်နော်အေးပါကွာဖေဖေကတိပေးပါတယ်လုံးဝကတိပေးတယ်ဟေးတကယ်ပဲသားပျော့ရွှင်စွာသူမရင်ခွင်ထဲမှာပြုံးပျော်နေရဲ့ငုံဝလာမှာသားကိုလွမ်းနေတဲ့အလွမ်းနေပင်စက်တငင်းငယ်ဖြစ်သွားပြီသူ့ကိုသာအမုန်းတွေပွားနေမိပါတယ်အလိုတော်နာနီရလည်းဘဝင်မြင်လာကြည်လားကိုအဆင့်ကိုတိမပေါဒီအကန်းနဲ့ဒီဆိုပါတွေဟာတကယ်အကန်းဆောင်ကောင်းနေနဲ့အိမ်သားတွေတက်ပဲနင်တို့လိုအလုပ်သမားတွေတက်မဟုတ်ဘူးသွားထိုင်ချင်းစမ်းပြစ်မော်ဆင်းထိုင်မိမိပြဿနာရှာနေလို့ဖုံးပြထိုးစကားနဲ့ရဆဲသဘောနဲ့ငုံဝလာနဲ့သားလေးကိုတောင်းခွင့်ပြုတ်လိုက်တယ်ကဲကဲငုံဝလာနဲ့သားတို့ကိုခန်းကိုသွားကြတော့အခုချိန်အားစပြီးသားလေးကိုအပ်လိုက်ပြီနော်။သူကျမ်းမာဖို့ပျော်ရွှင်ဖို့နဲ့ကလေးရဝေယဝဆရီအားလုံးကိုလှုပ်ရမယ်။ဟုတ်ကဲ့ပါ။ကျမတာဝန်ကကလေးတွေအတွက်ပဲမဟုတ်လား။ဟုတ်တယ်။ကလေးကြည့်ဖို့ပဲ။တာဝန်ကိုကွဲပြားစွာမေးပြနဲ့ငုံဝလာကိုအိတ်တစ်ဖက်သားဟုတ်တစ်ဖက်လည်းနဲ့ဆွေးကကိုနေရမယ့်အခန်းကိုသွားပါတယ်။သူမနေရမယ့်အခန်းကမဆိုးပါဘူး။ဩဒရာဆောင်ကနှစ်ယောက်ခန့်တဲ့အကြီးကြီးကျဲဝန်းပါတယ်။ကရင်ပေါ်မှာမွေးရကောင်းအောင်ဆောင်တဲ့စင်တော်လေးများကပန်းတို့ရအပွင့်နေရာလဲလှလိုက်ပါပြီ။ငုံဝတ်လာတို့အစင်နန်းနေဆိုတော့အနေထားတည်ပင်ရှဲ။နောက်စပွဲတစ်လုံးနဲ့ကောက်တိုင်သုံးလုံး။အဝတ်ထည့်ရန်ဘီယိုကတစ်လုံး။ဖေဖေတောင်းနေတဲ့ပရိဘောဂရီကအခုမကြခင်ကမှဝယ်ဖြည့်ထားတဲ့ပုံ။အေးလေးသူကသင်္ဘောသားကြီးဆိုတော့အခုမှအနားယူဖို့စီစဉ်ရတာကြောင့်လိုအပ်တာအမှန်တမျှအခုမှဖြည့်ရတာဖြစ်မယ်။အခန်းကိုလဲပဲကြည့်နေမိစဉ်သားကိုလည်းသူမှချီထားပါတယ်မိမိသားလေးကအိယာပေါ်မှာသူနဲ့အတူလာထိုင်ဖို့လက်ကလေးပုတ်ပြလို့
မင်္ဂလာအေးရနဲ့တူတယ်ဂရင်ကြီးပေါ့ငုံဝဲလာခံရရဝင်ထိုင်လိုက်ပါတယ်တသားကိုဘာလို့ပြစ်ထားလဲတသားပြင်းညအတိုင်းမမေကိုရှာလိုက်ရတာအော်ခေါ်လိုက်ရတာပြောရတယ်လို့ပြောနေရှာတဲ့သားလေးကိုသူမရင်ခွင်ထဲကိုဆွဲပွေချီထားမိပြီမျက်ရည်တွေစီးကျနေမိချင်းသူမတို့အခန်းရှိဖုံးပြေထုံးနဲ့မိမိချွေးတို့ရောက်ရှိလာတယ်သားရေဖေဖေအလုပ်ပေါ်လာလို့မျိုးရေခဏထွက်လိုက်အောင်မဲတသားပါမအောင်လဲမို့ตาไล่มะล่ะเฮ้ยอลุลุเรซีไล่แกเนาะตาอ้าบาเตียมวยจุยตูชอบไปมั้ยตาก้าวคาคาเลคาคาฮะตาเมมี่เน่เป๋จั่นแกมั้ยฮะบลูบลูขอไล่เดอ้ามาดอกะเลียะเลยเมเอ๋งั่งๆนายลุเน่มีนอะลุเมเอ๋พั้นก่อเนี่ยโหอะเลยตาอะยาตาคันเนี่ยกูๆดีเกซ่าเนี่ยไม่เปล่าหรอล่ะตูเมียริจ้าเองบลูแท่มะแลสร่าเลยแท่สินซาอูจ้าอะน้าเดมากั่นลั่นเป๋ကလေးစိတ်ချမ်းသာတယ်လို့နေပါစီကွာကိုကလည်းအသားလိုချင်အသေးဥဆောင်ပေးနေတာပါကဲကိုသွားမယ်မနေ့စာပြန်စားမယ်ငုံဝတ်လာတောက်ထမင်းကျွေးထားနဲ့အားလုံးကိုညှို့ချပြီးသူကားနဲ့ထွက်ခွာလို့မေမီထွေးဟာလက်ပြနှုတ်ဆက်ပါတယ်အဲပြီးရတယ်ငုံဝတ်လာထံပြန်လာခဲ့လို့သူမတို့မျက်နှာပြေရတယ်ကြောက်လို့မဟုတ်ပါဘူးတံမဲသူမအင်ကြီးရှင်အဲအင်ကြီးရှင်ရဲ့အရေးပါသူဇနီးလားမဟုတ်ပါလားမေမီထွေသူမတို့အခန်းထဲဝင်လာပြီးစိတ်ချမ်းသာနေကြတဲ့ငုံဝတ်လာတို့နေ့ရက်ကိုခါထောက်ပြီးတော့စူပူချိန်မောင်းပါလေတဲ့တဇက်ကလေးမှအနေထိုင်မတက်ဘူးဒီနေ့မှရောက်တယ်တားအော်ရောအဖေပါအပိုင်ကိုင်းဖို့စူးစမ်းနေပြီဒီမှာမာအီစာနေအချိုးတွေကိုပြင်ပါမူယာမာယာတွေမများပါနဲ့မေမေတသားတို့ထမင်းသွားစားကြမယ်နော်တသားထမင်းမစားရတာကြာပြီကလေးရဲ့စကားကိုမေမီကြားသွားလို့အော်ဟဲ့လိုက်ပုံကငုံဝလာတာလန့်နေ။နေမနေမကောင်းတာဘယ်ကျွေးမလဲ။ကလေးကလေးလိုနေနော်။ဖေးအေးပေးတိုင်းတိတ်ရောက်မတက်နဲ့မကျွေးဘူး။စိုင်းစွပြုတ်ပဲတော့။တောက်ကျင်မူ။တတာထမင်းစားကျင်နေမရောက်စွပြုတ်ပဲတော့ရမယ်။မတောက်ကျင်မူ။ကလေးနဲ့ဖတ်ပြီးတော့မင်းမီထွေအခြေတင်ပြောနေလို့ငုံဝလာသားကိုချောက်ရပါတယ်။ဒါခမညာငုံမဲ့မဲ့အေးအေးမတောက်ကျင်မတောက်ရအောင်နော်။သားစားကျင်တာမင်းမီကျွေးမယ်ဟုတ်လား။ပါနေငါ့ကိုအားခံနေလားနေကိုအလုတ်ဖြုတ်ပြစ်မယ်လကတခုလက်မတလင်ကွာမဟိုကိုကအပြူလင်းမို့မင်းမီထွေပတ်ဆက်စွာပြောနေလို့ဒေါသထောင်းနေထွက်ရတယ်ဒါပေမဲ့သူမအချိန်မီပြန်ထင်းရတယ်လူလိမ်မှာအမျက်အပြင်းမထွက်တဲ့လေအဲ့လိုမပြောပါနဲ့မင်းမီရဲ့နေငါ့ကိုမင်းမီလို့မခေါ်ရအောင်နေနဲ့ငါနဲ့အစင်တန်းမတူကိုကူကိုအလုတ်သမားဆိုတာလည်းတတိယဟုတ်ကဲ့ပါမမကျမသားလေးကိုချော့တဲ့အနေနဲ့ပြောတာပါကလေးကငိုတော့မှာမလို့ငုံငိုပေါ့ဒီလောက်အလိုလိုက်စရာမလိုဘူးကလေးကဘလို့တန်းစားရင်းနဲ့ရပြီးမွေးတယ်မသိဘူးတိတ်ဆိုးတာပဲအငိုယူကလည်းများပါအိုက်တင်များတယ်ဒါကိုချိုးချိုးဖဲဖဲပြောနေလို့ငုံဝတ်လာမကြင်မနဲ့ပြီမဲမပြောတာပါထားသားလေးအပြင်းသွားစို့ဟေးကလေးကဝမ်းသာနေတော့ငုံဝတ်လာသားကိုချီပြောအိမ်ခန်းထဲမှာထွက်ဖို့ပြင်ပါတယ်ဒါပဲကိုလေဒီလောက်နေပူနေတာလေတိုက်နေတာကလေးကအခုမှနေမကောင်းတော့မတွားရအောင်ပြန်ထိုင်အော်ဒုက္ခပါပဲသူ့ဆက်ခွင်းကမလွတ်နိုင်ပါလားဒါဆိုလေအခန်းထဲမှာနေပြစီကိုအခန်းထက်ဆိုင်အခန်းကကျဲသေးရဲ့ငုံဝန်းလာတောင်းဆိုတော့မင်းမီကန့်ကွက်ပါရဲ့ဘလို့ဖြစ်မလဲအခန်းထဲမှာအလားပြထားတဲ့ပစ္စည်းတွေနဲ့ကလေးကဘာမှမတိတတ်သေးဘူးကွဲရကုန်မယ်နောက်ပြီးတော့ဧည့်သည်တွေဘာတွေလှရင်လဲဒီကလေးကိုဖြည့်ရှင်းရခက်တယ်ကိုကူကလူတွေတိတာလူပြိုးလို့တိကြတာဟွန်းကိုကူခက်ပါတယ်ဘဲကကလေးကိုများခေါ်ပြီးတော့မွေးစားတယ်မသိပါကိုလည်းမိမ့်မရရင်ကလေးရမယ်ဥစားစကားကိုတပြည့်တက်တာပြောပြီးမိမီထွက်သွားလေးမှစကားကိုတပြည့်ပြည့်ပြောပြီးမိမီထွက်သွားလေးမှငုံဝတ်လာနဲ့တိုင်မင်းထွတ်တော့အသက်စီူရရှာတော့တယ်ကလေးကိုတိုက်ခန်းဝရန်တာလေးမှာပဲသူမပွေချီယူရထိန်ချောင်းရလေတော့တယ်။နေ့လေ12နိုင်လောက်မှာဘုံပြေထိုထမင်းစားချိန်မီပြန်လာခဲ့တယ်။ထမင်းစားချိန်မီပြန်ရောက်လာခဲ့တယ်။တနာလိုက်တာ။သားလေးကိုတနာလိုက်တာ။မိမိထွေးရကလေးကိုစေရနာရှိလို့ချုပ်ချယ်ရလား။စေရနာမမှန်တာကတော့အထင်းသားပါ။ကလေးခမညာဘာမှမစားမတော့ပဲငိုယူအိပ်ပျော်သွားသည်မို့။မျက်ခမ်းဆက်မှာမျက်ရည်လေးတွေမျက်တော်ကော်လေးတွေလည်းမျက်ရည်တို့ဆူရွှဲပုကက်လေ။ကားဆိုင်တာနဲ့တိုက်ခန်းထဲကိုဝင်လာကြတဲ့အတားရောတားအိတ်နေသလားဆိုပြီးတန်းလာခဲ့တဲ့ဖုံးပြစ်ထော့
好，哥哥变哪边？刚我来这乱乱呢，格来老家看啥看啥，骗你的妹妹嘞。旁边这个阿老没变，杜妈妈替阿老伯老老实实洗地嘞。格来不老你嘞？啊？大妈免疫咋的呢吧啦？我问啦，大我老张没吵啦，大奶不得来，旁边这看啥这老妈嘞？我问啦，把皮也没得，杜妈皮苏家不露，哦？这个看妹妹腿啊，阿三妈平着摆的，摆好嘞，格来来没平着摆呢，哪吒伢有你嘞？妹妹啊，大奶没皮了，他们没追嘞，在那悄毛不要追吧嘞，悄吧啦。阿哥罗阿在楼谈几年，哥哥罗六月妈咪，这边没碰别车把妈妈表了吧？三个人打开的嘛，来车打开的，妹妹车玩到阿爷呢，碰别车那嘛来打开的，我我乱乱么来吧？都嘛不露嘛，没看啥呀？都嘛也呢嘛，打里边去的，碰别车哈，我我乱也也呢哦，不露嘛没提开谁？都哈带一个哟，阿舅母吃呢都。泡沫比较大啊，吃你的，而且有点。闹到来都是尿液，而且毛膏，而且隔壁早上来那片，没事没事，路爱堵。哼，无疑的。闹到来都是尿液，而且毛膏，隔壁早上来那片，没事没事，路爱堵。哼，无疑的。这老在那弄的苦劳，爱打人呢。你那里的，咱们的都你们呀。妹妹腿啊，把水果呢拽给你的没对吧？大那嘛，别那么爱看多嘛。过看了高，一眼多背来的，被妈打那妈来一来把的，哼，旁边车哟，妹妹车哟，不都嘛给我塞跑，打那么一边追你妈喽，旁边车你来啥差不？他们三个那个问开了，找的呀，一身的苦干变成他娃的，赔钱赔过一天赔不赔也，给的你妈里啊个理财呐，来路都我来搞呢，谁来去的？哎哪来？天天在摆嘞，手表佩佩我那不那啥老你啦，旁边就地摆嘞，佩佩阿罗 M 了 M 了吧，过开马车过来咪马包，没一个开几挂，等到人来就来包，没来越要比老难老难没，这都没事的嘞，来差不多对面，手表先来小打，别来衰打，没没我该开开呢佩佩，没没过度，阿罗来阿再上没来，没没哈，过节都来好。来车来嘛来嘛好吧，妹妹哥都一路来，阿仔少么你来，妹妹哈过节都来嘛好，来车来嘛来嘛好吧，我啦该该说了喽，咱们表差了吧，比妹妹呢来车嘛了喽，怕了喽，表差不嘛，我啦你也嘛好吧啦，那么都了路标，哎，路路调查嘛，我啦阿老问起妈妈听，都我啦找身上没喽，这车着俺也话嘞。你问伊了在吗？哪大米哦，哪大公路偷垃圾？哥大妈对个哪妈呀？那怕就别比，那二楼就穿昂，勇敢比哦！哪大大妈也来嘛，老昂比嘞。大嫂，大我吃点菜，阿哥都来我们那包，没得呀呀上那边啦。大妈耶，俺家里哦干啥喽？都他妈熬着熬着看啊，阿是把拉老你这边哦。地家的妹妹腿啊，阿得老子，不咋妈妈那边路，旁边头，现在没讲屁呀话的，他外面我拉的阿婆么就，妈妈乱路，奶奶咯，都见你来欧美，人家别来欧美不？他外面他们啥子嘛，我拉么啥的呀，都蛮好的生意他阿姐哦，旁边头么看啥呢？都么这样呀咋来没？我拉也你他奥嘞都地位好吧啦，大转你那看你啥都厉害。旁边车没也是难，知道？三来三说那肯有别差别，都招待我来表来的，得了。我问了我，他们啥不多考来吧？都没有招待啊，来不看的呗，妹妹有记得了。妹妹来说说周一啊，招待出边的，哥哥不留老大嘞。哎呀，老他妈的了，妹妹他们都没啥难哦。哈嘞，小哥你瞧俺呢，困一人没站没呀，背没了啦。哥哥呢？查呗，都把他招待那啥玩意不？找的多好吧，后面就特别阿妹背路，找的门里打扰吧。他们三个嘛，这月月穿垮皮，我老爷看好多阿的。哥哥，妹妹老王不进来不呢？大哥哥比伢别来呗。妹妹说啊，哥哥拉表是哪的姑娘你家来吧？都路拉咋样路？阿老拉路咱们好不？
မေမေသူနဲ့ထမင်းအတူမစားနိုင်ဘူးစင်တန်းမခွဲပါနဲ့မေမေကိုလူလူချင်းအစင်တန်းခွဲတာလုံးဝမကြိုက်ဘူးဒါဆိုတော့တင့်ကိုလည်းတခါတည်းဝင်စားခိုင်းလေရတယ်ဝင်စားလူများများနဲ့စားရတော့ပူကတော်စားမိသည်ဒါတော့ကိုကိုစကားကက်တာပဲမေမေမမကေတီကိုလှမ်းတိုင်မယ်အန်ကဲကိုလှမ်းတိုင်မယ်ပြဿနာမရှာချင်ပါနဲ့ကွာမေမေလာကူတာကိုကျေးဇူးတင်တယ်ဖေဖေတို့ကိုလှမ်းတိုင်တယ်ကိုမဖြုံဘူးနော်ကိုကလူတို့ရဲ့အထောက်ပံ့လက်ဝဲခံသားသမီးမဟုတ်ဘူးကိုအိုးကိုအိမ်နဲ့နေတဲ့သားဘေးတာမကောင်းမှုမှမဟုတ်ပဲကွာမေမေရဲ့ကိုအိမ်မှာကိုသဘောအတိုင်းလိုင်လျောညီထွေနေလိုက်ပါကိုတောင်းပန်ပါရဲ့နော်မေမေစိတ်ကောင်းအောင်ချော့ချင်းတာဖြစ်ပါတယ်ဖုန်းပြထုတ်ကိုမူတော့မပြတ်မခံနိုင်မေမေဆက်ပြီးကန့်ကွက်မယ်ပြင်နေစေထမင်းစားကဲကိုငုံဝတ်လာနဲ့တန်မင်းထုတ်လေးတို့ရောက်လာကြတယ်တော်တဲ့ရတော့သူတို့နောက်မှာကိုချောင်းချောင်းနဲ့လိုက်ပါလာလေကျမတို့ကိုခေါ်ရဆိုလို့ပါဟုတ်ပါတယ်ထမင်းစားဖို့ခေါ်လိုက်တာပါနောက်ဆိုထမင်းစားချိန်တိုင်းတန်ချောင်းခောက်လိုက်မယ်တင်နန်းတွေចောင်းတွေလို့ပေါ့ဟုတ်တယ်သူ့ချိန်နဲ့သူစားရမယ်ကဲလာထိုင်ဒါလေးထိုင်ဒေါ်တင်ပကံနှစ်ချက်ယူခဲ့ပါဒေါ်တင်လဲစားရင်တခါတည်းဝင်စားနေပါစီဆရာလေးရဒေါ်တင်နောက်မှတယောက်တည်းအေးစေးစားပြစီမိမိထွေးမှာဖုံးပြဲထုတ်တမင်ရွှဲတိုင်နေတယ်ထင်မင်းစုံကင်းတွေကိုစောင့်ချနဲ့ထမင်းစပွဲမှာထွက်သွားလိုက်ပါတယ်။ဖုံးပြဲထုတ်မတက်နိုင်ပါ။ဒေါ်တင်ယူလာတဲ့ထမင်းပကံနှစ်ချက်သေးကိုသူကိုယ်တိုင်ထမင်းတွေခတ်ထည့်ပေးလိုက်တယ်။စိတ်မကောင်းမဖြစ်နဲ့။စားသားစား။ဒါကူပါသား။စားတတ်လား။မိမိတို့တစ်ချက်လောက် chance လိုက်တော့ okay ပါတယ်။ငဝလာမှာတိတိငယ်ငယ်ပဲဒါရဲ့ပကံကိုယူကကလေးနဲ့တင်းတော်မဲ့ငရုတ်သီးမပါတဲ့ဇသားအချိုချန်ချန်နဲ့ကစုံရဲ့ကြော်ထဲကစုံနဲ့ခွန်လျော်ရယ်ဒါထမင်းကိုပါတာမစားတတ်ဘူးလားငုံဝလာထမင်းကောင်းကောင်းဘယ်စားရတော့မလဲလာလာဖေဖေခွန်ပေးမယ်ကျွန်မအားနာစရာမလိုပါဘူးကျွန်မကလေးထိတ်မှာရှင်လာစာပေးထားတာပဲလေဟာဗျာဒီလိုတော့သဘောမထားပါနဲ့တို့ဘောမှာမကျင်းနဲ့သိဘူးလားဒါတော့ပြောမနေပါနဲ့ရောရှင်ကျွန်မတို့သားမီးဟာရှင်လက်ခုထရားရှိပါဒါအတွက်ရှင်စီမှာကျွန်မအစီပါလှုပ်ခွင့်ရအောင်ကြိုးစားရတာပါတော်ပါတော့ဗျာတော်ပါတော့ထမင်းစားလက်ဆက်ကိုဖြတ်ပြီးဖုံးပြထုတ်နေရမှာထွက်သွားလို့ထမင်းစပွဲမှာငုံဝဲလွန်နဲ့တန်မင်းထုတ်လေးပဲရှိတော်တယ်ကောင်းတယ်မမေသားတို့ပဲကြံ့တော်တယ်သူသားမီနှစ်ယောက်ကိုတနေ့လုံအဆင်ပြေနေကြပြီညာရေးချိန်မှာပြဿနာတက်ရပြန်တယ်ထုံးစံတိုင်းတန်မင်းထုတ်လေးမှာငုံဝဲလွန်နဲ့သာအိတ်လိုပြီးဖုံးပြထုတ်ကလည်းအသေးအတန်သူနဲ့သာအိတ်စီလိုတယ်နာကိုးနိုင်ထိုးတဲ့အထိသားမမအိတ်ပဲကြီးကြနေတော်တယ်မမေနဲ့အိတ်မယ်မမေနဲ့အိတ်မယ်ဖုံးပြထုတ်ကလည်းဒါထွက်မပြေးအောင်သူ့အခန်းကိုတော့ချထားပြီးကလေးကိုအစွမ်းကိုချောမော်ကတိတ်တယ်။ဒါမဲ့အနာတခြားဆေးတခြားကလေးငယ်လွန်နေမှုအလိုက်ထိုက်တွေဘာတွေမသိသူကန်းထဲမှာအော်ဟစ်ဆူညာနေတော့တယ်။နောက်ဆုံးချွေးတီတီကြလီမှာဖုံးပြထုတ်ငုံဝက်လာကိုထက်ခေါ်ရတော့တယ်။ဒါလားဒါထွက်ပြေးမှဆိုလို့ခန္ဓာကောက်ကိုပိတ်ပြောသူ့တယောက်တည်းထွက်လာခြင်းဖြစ်ပါတယ်။အခန်းထဲမှာမိမိထွေးနဲ့တော်တဲ့ရတီဗီဇာလန်တွေကြည့်နေပြောငုံလာတော့ကလေးတွေအစိမ့်မချလို့ဧကန်ထဲမှာငုတ်တို့လာထိုင်တာသူခံဘက်ကိုနားဆွနေခဲ့တယ်။ဖုံးပြထွက်တွင်ဟာမောကြီးပန်းကြီးမိမိထွေးဟာအရင်စီးမေးလိုက်တယ်။ကိုကိုဘာဖြစ်တာလဲ။တရဲနဲ့နပန်းလုံးလာရသလား။ဘလူးနဲ့နပန်းတက်လာရသလား။မဟုတ်ပါဘူးကွာ။တောက်ဘလူးမှာချော့တိတ်တာမရတော့ငုံလာကိုလာခေါ်တာ။ငုံလာတောက်ကိုချော့ပြီးတိတ်ပြီးစမ်းပါ။ဟိုကိုကိုကလည်းဘယ်ဖြစ်မလဲ။ယောက်ျားတယောက်ဧကန်ထဲကိုမိမတယောက်ဝင်လိုက်ထွက်လိုက်လို့လို့ဘယ်သိတော့မလဲကိုကိုဟာလေလူပြိုပြီးပြီးဘာမှကိုမသိတတ်ဘူးဟာကွာသူကကလေးတိမ့်ပဲကလေးတိတ်တာတွေဘာတွေလုပ်ပြရမှာပေါ့ဒါတော့တာပေါ့ဒါမဲ့ကိုကိုခန်းထဲမှာအဖိုးတန်ပစ္စည်းတွေရွှေငွေစရတွေရှိရင်ဘယ်ဖြစ်မလဲဘာမှမရှိဘူးစိတ်ချဒီမှာအဖိုးတန်ဆုံးပစ္စည်းဟာတာလီတက်မင်းထုတ်ပဲသူကလွဲလို့အားလုံးဖွဲစကွဲပဲကဲပါငုံဝစ်လွာတောက်ကိုတောက်သိပ်ပြီးပါသားအိမ်မှာမင်းထွက်မင်းထွက်မှာငါဝင်မယ်ပြဿနာမရှိပါဘူးနော်သူ့စင်စင်ကကိုအတွက်အန္တရာယ်မရှိတဲ့အပြင်အစင်လဲပြည်နေရသူတိတ်လို့မရတဲ့သားကိုကိုတိုင်တိတ်ဖို့ငုံလာအခန်းထဲမှာထိုက်ရက်ပြောသူခန်းဘက်ကိုသွားလိုက်ပါတယ်ရှင်ထဲမှာတော့မကောင်းပါမိမိပြောသလိုယောက်ျားတယောက်ရဲ့ခန်းထဲကိုမဝင်လို့ပြိမဲ့ကိုတော်ဝင်နဲ့သားတန်ရောစင်ကြောင့်ငုံဝလာသူခန်းကိုတကားဘူးလဲ့ပြီးတော့ဝင်ရတယ်မမေအဲ့ရပေါ်မှာရှုံးမနေတဲ့သားလေးတက်မင်းထုတ်ခင်ဗျာငုံလာဝင်လာရတယ်
တိမ်စင်လာနေဝင်ပသွားတယ်မမေတသားတို့နဲ့အိမ်မလို့လာလားကောင်းနေကောင်းနေလာလာဒါကူကရင်ပေါ်မှာထားရပြီငုံဝလာကိုအာပါတရားကျူဆိုတယ်သူ့လက်ကလေးနှစ်ဖက်ကိုကမ်းလင့်လျက်လာမမေလာတသားအေးချင်နေပြီမနေဆောင်နေရတယ်မမေမလာလို့တန်မင်းထုတ်လျက်အပြောကြောင့်ငုံဝလာအေးပြောသွားပြီတားရဲ့နေပေမှာဝင်လဲလောင်းရတယ်ဒါသူမရဲ့လက်မောင်းပေါ်မှာအိတ်လျက်မမေပုံပြင်ပြီးတော့တချင်းဆိုတဲ့အိမ်မှာဆွနှွှဲနေကြတိုင်းဒါတောင်ဆိုရင်ငုံဝလာပုံလဲပြောရတချင်းလဲဒီလိုဆိုပြရပါတယ်တားရဲ့တင်မလေးကိုဝက်ပေါက်လေးလိုပုတ်ပေးလျက်ငုံဝလာယူရစွာတိတ်ရင်ဒါလေးမှာအိတ်ပြော်လို့လို့ဒါကလေးမို့ဘာမှနားမလည်ပေမဲ့အပြိုစင်ကလေးငုံဝလာခမလူပြိုသူတယောက်ရဲ့အိယာပေါ်မှာရင်တုံခြောက်ချားနေမိရဲ့သူ့အိယာမို့သူ့အနံ့တွေဆွဲထည့်တဲ့အိယာဟာရနံ့တစ်မျိုးနဲ့မွေလဲမဟုတ်ပါနန်းနာလဲမဟုတ်ပါဘလို့ကြီးပါလေလူပြိုနန်းဆိုတာဒါလားထော်ပြီးတော့ပြီနောက်ဆိုတောင်းအောင်ငါအိယာထဲမှာအိအောင်သိပ်ပေးပြီးမှသူ့လက်ထဲထည့်လိုက်မယ်အလကားနေနေမျက်နှာတွေတရှိန်ရှိန်ထူပူနေရလောက်ငုံဝလာရှက်နေမိတဲ့သူမတို့အခန်းပေါင်းပါမှာငဲကြည့်နေမိတဲ့ဖုံးပြစ်ထွက်မှလဲရင်တွေခုန်လာတယ်လို့တုံရင်လာတယ်လို့ကြည်နူချမ်းမြင်နေတယ်လို့အခန်းကိုကြော်ပြီးပြိအိတ်နေတဲ့ငုံဝင်းလာရဲ့အတွင်ကစပင်ရှိရှိလေးနဲ့အိယာပေါ်မှာဖြာကြလျက်ကြက်ကြက်လက်လက်လေးလဲလျောင်းနေပုံကလည်းပုံပုံယုံယုံတောက်ရင်ခွင်မှာထားပြီးရူရမျက်နှိုးပုံမှလည်းမိမိထွေးလို့ဟန်ဆောင်နေတာမဟုတ်ပါအေးလေးကြောက်လေသူကိုယ်တိုင်မွေးကြရတဲ့သားပဲငါမဖြစ်မနေအိမ်အောင်ပြုရမယ်ဆိုရင်မိမိထက်ငုံဝလာပို့ပြီးတင့်တော်လိမ့်မယ်ထင်တယ်ဟိုလေအချက်မပါဘဲနဲ့တော့ဘသူ့မှာငါမယူချင်တော့ပါဘူးငါရဲ့နေမှာတန့်ပဲအချိန်ပြည့်စိုးမွနေတော့မယ်သူတက်ပြင်းချပြီးအကန်ဘက်ကိုပြန်လဲခဲ့တယ်မကြမီညိုးနှမ်းတဲ့မျက်နှာနဲ့ငုံဝလာသူ့ခန်းထဲမှာထွက်လာပါတယ်ဒါအိတ်သွားပြီလားကျေးဇူးပါပဲဒါကတော့ကောင်းပါလေကွာမေ့တူတာဘာရှင်ဟောဟိုမေးရင်းကိုပြောတာပါနောင်နေ့တွေဆိုတော့ကျွန်မခန်းထဲမှာအရင်တိတ်ပြရစေပြီးမှရှင်ခန်းထဲပြောင်းပေါ့ဘာဖြစ်လို့လဲဒုခန်းထဲမှာကြားရှိလို့လားမွေရှိလို့လားငုံဝတ်လာပါမှဖြေရှင်းချက်မပေးပေမဲ့သူမရဲ့နေရတဲ့မျက်နှာလေးကိုကြည့်ပြောဖုံးပြေတို့ခံမှန်းမိပါတယ်ကောင်းပြီအဆင်ပြေတယ်လို့လို့မင်းပေါ်မှာငါအနိုင်ကျင့်တာများများနေပြီရှင်ထဲမှာမုံရင်ဆွဲရှိတယ်မို့ငုံဝလာသူ့ကိုမျက်စောင်းတစ်ချက်ထိုးပြီးကိုခန်းထဲကိုဝင်ခဲ့လေတော့တယ်။တပတ်မြကြတဲ့အခါအိမ်မှာအားလုံးနေသားတကြရှိနေပြီးငုံဝလာနဲ့တန်မင်းထုတ်လေးတို့မှလည်းပျော်ရွှင်စွာနေကြပြီ။ဒီချိန်မှာအိမ်ရဲ့စနက်တန်အမျိုးမျိုးကန်လုပ်နေသူကတော့မိမိထွေးပဲဖြစ်ပါတယ်။အိမ်မှာတနေ့တစ်မျိုးမယိုးရအောင်ပြဿနာရှာနေရမှဒီနေ့တော့နန်းနယ်လက်ဖက်ရည်ပွဲမှာပြဿနာတစ်မျိုးကိုတင်ပြလိုက်ပြန်တယ်။ကိုကိုညာမမကေတီအရေးကြီးဖုံးဆက်တယ်။သူ့အိမ်မှာအလုပ်သမားကောင်မလေးညောင်ထွက်ပြေးသွားလို့တော်သိန့်ကိုပြန်ပို့ပေးပါတဲ့။ဖုံးပြေတို့ဇက်ကနေပြစ်အောင်ပဲ။တရင်ကပြင်းထန်နေတယ်။အိမ်မှာတော်သိန့်ပဲချက်ပြိုကျွေးမွေးနေတာမဟုတ်ပါလား။မိမိဆိုတာအိမ်မှာတခင်မတပားလို့နင်းနေသူ။ငိုးလာတော့ကလေးထင်းပဲ။ကလေးထင်းဆိုပေမဲ့အိမ်ရှင်းနာတိန်းနာလေးများလည်းလှုပ်ပေးပေါ်ရပါတယ်။ဟာကွာအန်တရလည်းတော်သိန့်မရှိရင်ဒီမှာအားလုံးဒုက္ခရောက်ကုန်မှာပေါ့။တော်တဲ့အတွက်လာကောက်ကိုကိုပေးပါမယ်ဆိုမှကွာကိုကိုပြောတော့လွယ်တယ်ခွေးကအလုသမားရှားတာဘလောက်ခတ်တယ်မှလဲကောင်မလေးတည်းဟာတအိမ်ကိုနှစ်လသုံးလထက်ပိုနေကျင်တာမဟုတ်ဘူးတော်တဲ့လိုအလုကန်ကျွမ်းကျင်ပြီးညံ့ညံ့ဆွဲဆွဲရှိတဲ့အလုသမားဆိုမျိုးအင်ဂျင်နီယာတနေ့သုံးခါလောက်အိမ်ဦးခန်းတင်ထားဖို့ကောင်းတာတော်တဲ့ရဲ့မွေးချင်တိုင်းမွေးနေပေမဲ့တော်တဲ့ကိုကျေးဇူးတင်လို့မဟုတ်ပဲသူမပညာပြရမှာတုံးတယ်ဇာကက်တကွက်သားဖြစ်ကြောင်ဖုံးပြထုတ်သိပါတယ်တော်တော်ဆိုးတဲ့မိမိပဲသူမငုံဝလာနဲ့ပတ်သက်ပြီးသူ့ကိုတဝင်တူနေတဲ့အပြင်ငုံဝလာကိုလည်းအလုလိုမျက်မုံကျိုးနေမိပုံရတယ်ကျိုးမပေါ့ငုံဝလာဟာဘလို့ပဲသူ့လိုခင့်မီခဲလုံမပြင်းမစင်ပေမဲ့မပြုတ်မပြင်းနှကိုရင်ဆိုးသလိုကပိုကယိုလေးနဲ့ပဲနတ်သမီးလေးတို့များလပချင်းစရာကောင်းနေတယ်ကိုပြီးအရရာမှာဖြူစင်မြင့်မြတ်တဲ့သူမရဲ့နှလုံးသားလေးကိုလည်းမြင်နေရတယ်လေမိမိမှာဖုံးပြဲချက်ကိုခက်ထိတ်ထိတ်ကြည့်ပြီးအပေါ်စီးမှာနေကွက်နေတရားငုံဝလာကိုလည်းခက်ဖိပြီးကြည့်လိုက်တယ်ဒါပဲနော်ခုမနဲ့ပဲဒေါ်သိန်းကိုမိမိပြန်ပို့အာမှာကိုဘာသာကြည့်ပြီးတော့စားရေးတောက်ရေးစီစဉ်ပြီးတော့မမကေတီခမ
တပတ်လောက်လှုပ်ပေးထားတာပဲကျေးဇူးတင်ပါအောင်တင်ပါတယ်ကျေးဇူးတင်လက်စားနဲ့တင်ရအောင်ဒေါ်သိန်းကိုဒီမှာထားဖို့ကိုတောင်းပန်လိုက်အောင်မယ်အန်ဒီကေတရားနားလဲပါတယ်ကွာသူကအလုသမားရှာတတ်ပါတယ်ဟုံးပြတို့ဖုန်းဆက်ဖို့သူဟန်ဖုန်းကိုထုတ်လိုက်လို့မင်းမရဇက်ကနေဖုန်းကိုယူလိုက်တယ်မျက်နှာလည်းဒေါသထွက်နေတဲ့ရုံနဲ့ကိုကိုနော်ဘာလဲမင်းမပြောတာမယုံလို့လားမမကေတရားညကလေးကမင်းမကိုအပြက်ပြောပြီးသားကိုကိုတောင်းပန်ရင်တော့အာနာပြောစက်ထားချင်ထားမှာပေါ့ဒါမဲ့မမတို့ဒီလောက်ဒုက္ခပေးရရင်တော်ပြီပေါ့ကိုလူဆိုတာကိုယ်ပြဿနာကိုရှင်းရမှာပေါ့ကိုယ်ပြဿနာကိုသူများခေါင်းပေါ်ပုံချနေတာတကူကောင်းသမားတွေအတ္တသမားတွေရဲ့အလုပ်ဒေါ်တင်မရှိလဲကျွန်မချက်ပြီးလို့ရပါတယ်ဥဖုံပြေးထွက်ကလာရေခဲတက်တာတဲ့ဟင်းချက်စရာတွေဝယ်ထည့်ပြီးသားပါဒါကပြဿနာမဟုတ်ပါဘူးလွှဲပါတယ်သူမရဲ့အတန်နဲ့ဟန်ကမခန့်လေစားမထီတရီပုံပေါက်သွားသလားတော့မသိမင်းမိဒေါသတွေကငုံဝတ်လာပေါ်ကြားရောက်တယ်အေးလေနင်တို့လိုမင်းမစားတွေကြောင့်မင်းမလောကကြီးပြတ်နေတာတန်မိုးမရှိတဲ့အောက်တန်းစားကလေးကကြီးဆိုတော့ယောက်ျားတယောက်တည်းမျက်နှာရဖို့ဘယ်လိုမျိုးဆွေရမလဲဘယ်လိုလုပ်ပေးရမလဲဒါတွေးနေမင်းမိမင်းစကားတွေရိုင်းလွန်းနေဒီလောက်ပြောစရာမလိုငါပြဿနာငါရှင်းမယ်ရတယ်သွားမင်းတို့မရှိလဲငါကိစ္စဖန်ပြီးမယ်ငုံဝတ်လာမှာအသားတွေဆက်ဆက်တုံမတဲ့တိုင်မဲ့ဖုန်ပြေထုတ်နေရမှာမာကနေထရက်ပြောသူမအတွက်ခံပြင်းနေပေါ်ရတဲ့ငုံဝတ်လွာကိုစိတ်ကိုဖြေရတယ်။တိုင်မဲ့တခွန်းတော့ပြန်နံမိပါတယ်။ကိုမလည်းပါဇက်နဲ့ပဲလေ။မမဲ့မီအမဲရိုးကိုလူကမကြိုက်ပါဘူး။တိတ်ပြောလဲအစာမကြေဖြစ်မနေပါနဲ့။ကျမတို့အေးဆေးပါ။တားလွှဲရင်ဘာမှစိတ်ဝင်စားဘူး။ပြောပြီးလက်ဖက်ရည်ပွဲမှာသူမထရက်ပါတယ်။အနားမှာတားကိုလည်းပွေ့ချီလိုက်တယ်။သူများကိုလိမ်ပြောခဲ့တော့ကပြောပြီမယ်ကို့လက်ကြတော့မင်းမီဒေါသတွေကိုမထိန်ချုပ်နိုင်တော့ကြီးဟမ်နေလို့အတန်းစားအများငုံဝတ်လာမှကလေးကိုပွေးချီလဲမှုလက်တွေမအားတဲ့ပြင်မင်းမီအသွင်ကလင်းမြန်ဖြတ်လက်လွန်းလို့ပါးကိုတစ်ချက်အရက်ခံလိုက်ရပါတယ်မင်းလုံနေပြီမင်းမီကဲကဲပြဿနာမရှာနဲ့တော့မင်းတို့ပြန်လို့ရပါပြီငါဘာသာအလို့သမားတယောက်ကိုအမြတ်ဆုံးရှာပါမယ်မင်းမီဒေါသတွေကပြတ်ဦးအတွဲလိုက်ပေါက်တည်နေအော်ဟစ်ငိုယူပြီသူ့ကိုထူရိုက်နေလို့ဖုံးပြထုတ်တီးခတ်နေရပါတယ်မင်းမရတော့ကိုကုတ်ပေါ်တန်ရုံးစင်ထားလိုက်ရတာသူအစင်မပြေဖြစ်မှာဆိုလို့အိုးပြစ်အိမ်ပြစ်နဲ့လာပြီးတော့စောင့်ရှောက်နေရတာသူကတော့ပြန်နေထုတ်နေတယ်မင်းမရတော်တင့်ကိုပဲပြန်ပို့ပြီးဒီမှာတက်နိုင်သလောက်အလုတ်ကျွေးပြုတ်မလို့ပေါ့ဖရားပေါင်းဆောင်ကဲတော်မူပါဖုံးပြထုတ်ဖရားတမိရတယ်မင်းမဟာပြဿနာအပေါင်းနဲ့တရားခံမှုသူမှနေအောင်မယ်ဆိုရင်သူ့ဘဝသူအိုးအိမ်ဟာလည်းဘယ်တော့မှငြိမ်းချမ်းတော့မှမဟုတ်ပါဒါပေမဲ့ဘယ်လိုငြိမ်းရမှာလဲရပါတယ်လို့ပဲပြောရမှာလားတော်ကွာကြတာပဲဖေဖေမျက်နာနဲ့အန်ဒီကေတီမျက်နာကရှိသေးတယ်မင်းမို့ကိုမနဲ့မအောင်ဒါပေမဲ့ငုံဝတ်လွတ်အပေါ်ကိုထီလိုက်ရစော်ကားတာတော့မင်းမအယမ်းလွန်တယ်ဘာလို့လွန်ရမှာလဲအိမ်မှာလည်းကောင်မလေးတွေပုံမကြိုက်ရင်မမရိုက်တာပဲမင်းမလည်းရိုက်တာပဲအဲ့ဒါဆုံးမတာပဲစမ်းသလားကိုကိုအဲ့လောက်ဦးစားပေးနေတော့ခေါင်းပေါ်တက်နေလိမ့်မယ်မင်းမိအယူဆတွေမှားနေပြီဒီနေ့ခက်မှာအိမ်အလုံးသမားပြီမယ်ကိုထီလက်ရောက်ရိုက်ပုတ်ခွင့်မရှိဘူးခိုးခက်ကဂျွန်စနစ်ဂျွန်ခက်လည်းမဟုတ်တော့ထားမင်းမိအိမ်မှာမင်းမိရိုက်တာကိုမဝေဖန်ခြင်းပဲမယ်ကိုအိမ်မှာဒီလိုဆက်ဆံတာမျိုးတော့ကိုလုံးဝခွင့်မပြုဘူးဒါတော့ကိုကိုစိမ့်တာပဲမင်းမိကိုခွဲခြားခွဲခြားလုပ်တယ်မင်းမိကတော့ကိုကိုအိမ်ပြီမယ်ကိုအိမ်လိုသဘောထားပြီတော်ရမယ်မီကိုလက်မခံဘူးငုံဝလာမှာမဟုတ်ဘူးနောက်ခေါ်မဲ့အလုသမားဘဲအလုသမားအမရိုက်လာပုတ်လာလောက်တာကိုခွင့်မပြုနိုင်ဘူးမင်းမီကိုတို့ကျေးဇူးတင်ပါတယ်မင်းမီနေချင်လဲနေနိုင်တယ်ပြန်ချင်လဲသဘောပဲပြန်မယ်ပြန်မယ်ကိုကိုအန်ကန်နဲ့လဲတိုင်ပြောမယ်ဟွတွားမယ်တော်တင်အထုပ်ဘိုးတွေကိုသူကားပေါ်တင်ပြီးတော်တင်နဲ့တူမင်းမီထွက်ခွာသွားလို့ငုံဝလာကိုပန်းကိုပုတ်ပြီးတော့ကြံခဲ့ရတယ်ရှေ့ဆက်ပြီးဘာတွေဖြစ်လာအောင်မလဲဖုံးပြေထုတ်ကလည်းအလုသမားရှာဖို့ဆိုပြီးအပြင်ကိုထွက်ခွာသွားပြန်တယ်။ငုံဝလာဘာမှမချက်နဲ့တော့ပြန်ရင်တခုခုဝင်လာခဲ့မယ်။ငုံဝလာနဲ့တိုင်မင်းထုတ်လေးသာတိုက်ခန်းတကပိတ်ပြီးတော့နှစ်ယောက်တည်းကြံခဲ့ရတယ်။အခန်းထဲမှာဖျာခင်မီကလေးကြိုက်ကာတုန်းခွေဖွင့်ပြထားလို့သူကသူ့မအနီးမှာအထူးပင်ပျော်ရွှင်နေလေတော့တယ်။ညအထူးတိတ်ဆိတ်နေတယ်။မိုးရွာလည်းတဲတဲမဲမဲခါတိုင်းကလူ၅ယောက်ရှိတဲ့တိုက်ခန်းမှာယနေ့တော့၃ယောက်သာဟောင်းသားလေးတမင်းထုတ်ကိုထဲ့ထွက်ထားရတယ်။ငုံဝလာအိတ်လို့မပြော။မနက်ကအဖြစ်ပြက်တွေအားခေါင်းလေးကို
ဝင်ရောက်လာလို့ငဝက်လာတက်ပြင်းချရယ်မေမီဝန်းတိုင်းကျဲကပြန်သွားပြီးဖုံးပြထုံးအလုသမားရှာဖို့ထွက်သွားပြီးမယ်အလုသမားကလည်းကူကူမရှိခဲ့ပါနေ့လယ်12နာရီလောက်ကျဇာဘဝရအထုပ်တွေဆွဲကသူမော်ကြီးပန်းကြီးနဲ့ပြန်ရောက်လာခဲ့တယ်ဟာမောလိုက်တာကွာငဝက်လာတို့တမျိုးမထင်နဲ့တော့အလုသမားချက်ချင်းမရဘူးဖြစ်နေတယ်တရနေ့ရကြမှာရမယ်တဲ့သူကစိတ်ထားတဲ့သူမှလည်းခေါ်ချင်တာမို့တွေ့ခဲ့ရတဲ့ကောင်မလေးလည်းသဘောမကျအောင်ခတ်တာပဲတရနေ့ရက်တမျိုးမထင်ဘူးမို့လားဘာထင်စရာရှိလို့လဲရှင်းကဘာတွေတွေးဖို့နေရလဲတရနေ့ရက်ကြာမှရလဲဖြစ်ပါတယ်ကျွန်မချက်ပြုတ်ပြီးမှာပေါ့ဟာစားဖို့ကမဟုတ်ဘူးပါနဲ့ကိုဆိုင်လေးတောင်းဝယ်မှာပေါ့ဒါလေးနဲ့မင်းအဆင်ပြေပြီးရပဲပြေပါတယ်ထမင်းချက်ရလဲပန်းမကြီးပါအောင်ဒါအိတ်တဲ့အချိန်တွေမှာချက်လိုက်ရင်ရပါတယ်အေးကွာဒီလိုပဲနေရတော့မှာပဲနည်းနည်းတော့တီးခံပါမမေတို့ကိုပြန်ခေါ်ရင်ကောင်းမလားဒါတော့ရှင်သဘောပဲလေကျမဒီအိမ်ရဲ့အစီပါပါကျမကြောင့်ရှင်တို့လက်ထက်ရေးမပြတ်ပြားစေချင်ပါဘူးငိုးလာခက်တဲ့နေပြောလို့ဖုံးပြထုတ်ဖြည့်ရှင်ရပါတယ်ပြတ်ပြားတယ်လေဟာဒီလိုတော့မပြောပါနဲ့ကွာငိုးဟာတားကြောင့်နာနေရဲ့အဖိုးတန်မင်းလေးတယောက်ပါမေမီနဲ့ကိုကလည်းလက်မထက်ဖြစ်သေးပါဘူးလေးလာတော့မယ်ကဲဝယ်လာတဲ့အစားအသောက်တွေစားကြစို့ထမင်းစားကန်းတွေကိုသူဝယ်လာတဲ့အထုပ်တွေနဲ့ဝင်ရောက်သွားပြီးငုံဝက်လာပြင်ဆင်ပေးလိုက်ပါတယ်။ဒါနဲ့အတူသုံးယောက်သာငင်းကြစွာစားတော့ခဲ့ကြတယ်။ကိုတမျိုးမထင်နဲ့နော်ဆိုတဲ့စကားကိုငုံဝက်လာအခုမှပုံမနားလည်လာတယ်။ထုံးစံတိုင်းည9နာရီလောက်ကြမှဒါအိတ်ချက်နဲ့ဆိုပြီး TV ရှေ့မှာငုံတို့ထိုင်နေရမှငုံဝက်လာရဲ့ရံပတ်ထဲကိုတိုးဝင်တယ်။သူ့မှာသားကိုပေါင်ပေါ်ချီပွေ့ပြီးတိတ်ရပါတယ်။ဖုံးပြထုတ်ကတော့သူခံထဲမှာဇင်းရဲစရာတွေတွေ့ချက်နေရယ်မကြမီသားလေးအိပ်ပျော်သွားလို့ငုံဝလာရင်လည်းညာသားကိုသူမနဲ့ပဲအိပ်စီခြင်းမီရယ်နေတိုင်းနေတိုင်းသူကြီးပဲခေါ်သိပ်သွားတာမတရားပါဘူးနည်းနည်းမှကိုချင်းစာစီမရှိတယ်လို့ဟိုဘာပဲဖြစ်ဖြစ်သားအောင်ငါခံနေသိပ်မယ်အိမ်မှာလည်းဘယ်သူမှမရှိကြအောင်ငါအငဲလိုက်တာသားလေးနဲ့လည်းအိပ်ဖို့လိုအပ်တယ်ငုံဝလာဆုံးဖြတ်ချက်ချပြီးသားကိုဖုံးပြထုတ်အာမပြီးပဲကိုခန်းထဲကိုတည်သွားလိုက်ပါတယ်။အဲ့ရပေါ်မှာသားကိုတိတ်ပြီးမှငုံဝက်လာသူ့ကိုခွင်ထားဖို့သူ့ခန်းထဲသွားရတယ်။ဖွင့်ထားတဲ့အခန်းထဲကို "तू မမဝင်ပါ"။အဲ့ရမှာဂရင်ဘေးမှာဇပွဲမှာအလုပ်တွေရှုပ်နေတဲ့သူ့ကို "तू မအခန်းပေါ်မှာပါပဲ"လမ်းပြောခေါ်လိုက်တယ်။လူချင်းမင်းသားအိတ်နေပြီ။အေးခေါ်ခဲ့လေ။ဒီမှာတိတ်မယ်။ဒီညာကျွန်မနဲ့တိတ်ပြစေ။ရှင်အရန်လွန်နေပြီ။ရှင်နဲ့ပဲအိတ်နေတယ်။ကျမရဲ့သားနဲ့တူအိတ်ချင်တာပေါ့ရှင်းစီမှာတပတ်အိတ်ပြီးကျမစီမှာတပတ်တိတ်မယ်သူခက်ဆွာဆွာလမ်းပြောလို့ဖုံးပြထုတ်ရဲ့စွန်လေးကလတ်ထိုင်သူမဘက်ကိုလဲလာသည်မှာခြာကနေဘယ်ရမလဲဒါငါသာပဲကွာမင်းအနိုင်ကျင့်ပါနဲ့ရှင်းသာအနိုင်ကျင့်တာမရဘူးသားကိုကျမနဲ့တိတ်မယ်ဒါပဲဖုံးပြထုတ်မကျေနပ်ပေမဲ့လောလောဆယ်ငုံဝက်လွာတယောက်တည်းဖြစ်နေတယ်မို့ခွင့်ပြုဖို့ဆုံးဖြတ်လိုက်မိရဲ့တကယ်လေတလူသားနဲ့အိခွေပြူခဲ့တာကြောင့်ငုံဝက်လာအသက်ရှင်ခဲ့ခြင်းဖြစ်ပါတယ်။သားကိုရင်ခွင်ထဲမှာတင်းတင်းဖက်ပြီးအိပ်ရတာငုံဝက်လာဖို့ကဘာပေါ်ရှိအားစီပေါင်းများစွာကိုတခါတည်းစွပြုံတော့လိုက်ရသည်နဲ့မိမိသားလေးရဲ့ငွေပြီးတဲ့မိခင်ရဲ့စွန့်ပြဲမှုခံရတဲ့အတွက်အတနာကြီးတနာအခြေကြီးချိတ်ခဲ့ရတဲ့သားလေးအခုဆိုစွန့်လို့ရရမယ်ဆိုမှရင်ခွဲမတက်ယူရချိတ်ခွင့်ရတဲ့သားဟာဒီတညာတော့မြန်နိုးစွာပွေပိုက်ခွင့်ရခဲ့လေပြီ။ဘာပဲဖြစ်ဖြစ်ဘုံပြည့်ထုတ်ကိုကျေးဇူးတင်ရမှာပါပဲ။ဒါကိုသူမနဲ့အိတ်ခွင့်ပြုခဲ့လို့ပေါ့။ရှင်ထဲမှာအားရှိရတာပါပြီ။ငြိမ်းချမ်းအေးမြရပါပြီလေ။ငုံဝက်လာရင်ထဲမှာချမ်းမြေ့ပီတီဖြစ်စွာနဲ့ဒါကိုဖက်ပြီးအိတ်တော်မလို့ဖြစ်ချင်း။စင်းကြံပတ်မှာအမှန်တကားအားတရာတော့ခောက်နေတဲ့အတန်ကြောင့်ညာမီးရမှာမင်းပြပြမှာသူမလမ်းကြည့်မိလိုက်တယ်။အာလူကနေငယ်တန်းပေါင်းအွန်လိုင်းမိတာကြောင့်ဒါလေးလက်နိုးသွားပြီးသူမကိုကျုံဖက်ထားတဲ့အတွက်ငုံဝက်လာစောက်တီးရရသွားတယ်။သူ့အတိုင်းသူမရဲ့တကောလုံးနှက်ဘူးခံထားသလိုတဆက်ဆက်တုံးလျက်မိန်းလေးပြီးပြီးအဲ့ဒီနေရာကိုလည်းစက်မကြည့်ရောပဲမျက်စိကိုစုံမိတ်ပြောတားမိနေအောင်တင်းချက်စွာဖက်ထားမိကြတယ်။ကလေးကဘာမှနားမလည်ပေမဲ့ငုံဝက်လာမှလန့်ပြီးအသက်ပင်ထွက်တော်မတဲ့သူမမြင်လိုက်ရတာမျက်နှာဖိုးဖိုးကြီးသွားအကျဲသားမြက်တွင်ဟောက်ဘက်လက်တွေကလည်းအယိုးပြိုင်ပြိုင်
ဝင်းယုံကြီးကတော့အမဲရဖះဖះငါ့ကိုတင်မင်းလာခေါ်လာလားတရေချောက်တာလားရှင်ထဲမှာမူးဝေပြီးအော်ဂလီဆက်လာဒီမှာတွေ့ရကိုချောက်ချားနေလို့ဖြစ်ပါမယ်အဲ့ဒီချိန်သူမရဲ့အော်တိုင်းတော့သူမရဲ့အခန်းရှိကိုဖုံးပြထုတ်ရောက်လာပြီးတော့စိုးရင်တကြီးနဲ့တကားကိုအဆက်မပြတ်ပုတ်နေခဲ့တယ်ငုံငုံဝတ်လားဘာဖြစ်တာလဲဘာဖြစ်ကြလဲတကားဖွင့်စမ်းသူ့တန်ကြားလိုက်ရလို့အားရှိသွားတော့လဲနှလုံးကွဲလူအောင်ကြောက်လန့်ခဲ့မိရဲ့ငုံဝတ်လာမှာသားအတွက်မန်တင်ထားမိလေသမျှအခုမှဆေးလျှော့လိုက်ပြီးတည်တည်ချာချာတတိလစ်သွားလိတော့တယ်သူမတတိရလာတဲ့အခါသားရောသူမပါဖုံးပြထုတ်ရဲ့အခန်းထဲရောက်ရှိနေခဲ့ကြတယ်လာပါဤဆက်တဲ့အဲ့ရကြီးပေါ်မှာသားကသူမပေးမှအိပ်ပျော်နေတယ်ဟမ်ခရင်ပေးရှိစုံလေဆိုပါကလည်းထိုင်ပေါ်မှာသူဟာငုံဝတ်လာကိုစိုးရင်တကြီးကြည့်နေလို့သူမလန့်ပြောငိုတို့ထားထိုင်မိရဲ့ကျမပြောပါအောင်ဘလို့ဖြစ်တာလဲကိုအိတ်မလို့စာအုပ်ဖတ်နေရကထလိုက်တော့မင်းရဲ့အော်တန်ကိုကြားလိုက်ရတယ်တကယ်ကိုကြားလိုက်ကြအတန်ကြီးငုံဝတ်လာမှာသူစကားကိုမျက်လုံးအပြူသားနဲ့နားထောင်နေရမှမျက်ရည်တွေဒရေတွေစည်းကြလာတယ်သူမအတန်တွေတုံရင်လဲကျမလည်းသားကိုဖတ်ပြီးအိတ်တော့မလို့ပါဒီအချိန်မှာဝရဏဘက်မှာပြတင်းပေါက်စီကတရာတော့အတိုင်းကြောင့်လှဲ့ကြည့်မိရတယ်။ပြောရင်မှငုံဝတ်လာအရန်တုန်လှလာပြီးမျက်နှာကိုလဝါနဲ့အုတ်ကငိုရှိုက်နေမိရဲ့။ဆက်ပြောပါအောင်ကွာမကြောက်ပါနဲ့။ကိုတက်လို့ရှိပါတယ်။သူကသူ့ကလည်းထိုင်ပေါ်မှာအကောင်းကိုငုံပြောင်းငုံဝတ်လာကိုအားပေးပါတယ်။သူမှအားတင်းပြီးဆက်ပြောရတယ်။မျက်နှာရလူသေးလို့ဖွေးဖွေးအေတိအေဆက်ကြီးမျက်တွင်ဟောက်ပတ်နေ။သွားကျဲသားနဲ့တကယ်သိမင်းတိုင်းပဲ။ကျမတယောက်တည်းဆိုလက်ပြလွင့်ပြီးတည်မလားနှလုံးသွေးရက်ပြောတည်မလားမတည်ဘူးအခုတော့ဒါရှိနေလို့ကျမခံသာရတာကျမလန့်အော်တော့ဒါနိုးသွားပြီးကျမကိုသူ့လက်လေးနှစ်ဖက်နဲ့အားရှိပါစီဖတ်ထားခဲ့တယ်ပြောပြောသူမတိတ်အီအီမျက်ရည်ကြာတုန်လုံးနေတော့ဖုံးပြထော်လင်မြစွာစဉ်းစားရတယ်သူမကိုဘယ်လိုအားပေးရမလဲတရေတစီဆိုတာအယုံကြည်မရှိပါရှိတယ်ဆိုတာအရေးရောင်လောက်ပြမှာပါအခုတော့အကောင်လိုက်ကြီးတော်ပြတဲ့ဒါတရရောက်ကငုံကိုချောင်းလန်တာနေမှာပါတရတက်စီဆိုတာတကယ်မရှိပါဘူးကွာတင်မင်းဆိုတာလည်းတင်စားတာပါလူတရတနေ့ကျတေးရတာကိုအကြောင်းပြုပြီးတင်မင်းရှိတယ်လို့ပြောကြတာပါမကြောက်နဲ့နော်ကိုဘလုံးမခေါ်လို့မရတာနဲ့တကားကိုဖြတ်ဝင်လိုက်ရတယ်နောက်ตาနဲ့ငုံကိုဒီကိုခေါ်လာခဲ့တယ်ငုံခမ်းကတော့ပြတ်သွားပြီငုံတို့ဒီမှာအေးကိုငုံခန်းထဲမှာအိတ်ဆောင်ပြီးမယ်ဘာမှမကြောက်နဲ့နော်ဟုတ်ပြီလားငုံလည်းကလေးကင်ပြီးဟုံးပြည့်ထုတ်ရဲ့ဒီညတော့ကျမဘလို့မှအိတ်လို့ရမှာမဟုတ်တော့ဘူးကိုမအိတ်ပဲအဲကမ်းမှာထိုင်ဆောင်နေပြီးမယ်ဟုတ်လားငုံကိုစေးတိုက်ပြီးသိမ့်မယ်ခန်းတကာကျဲချထားပြီးစိတ်ချလိုက်ချအိတ်လိုက်နော်မနေ့ပြန်လာဆိုအလုပ်သမားလည်းရောက်လာမှာပေါ့ငုံကြရင်တော့ငုံခန်းထဲမှာအတူတူအိတ်ခမ်းမယ်နော်သူဟာသူမတဲ့ကိုကျနာစွာပြုစုတယ်လို့သူမရဲ့မျက်ရည်တွေကိုယူရကျနာစွာတုပ်ပေးပါတယ်။သူမအားရစွာကောင်းခြင်းပြရတယ်။တေမင်းပါကျမကိုခေါ်မလို့ကျမမြင်လိုက်တာတကယ်တေမင်းဝိယုံကြီးကလည်းမဲမဲငုံကမတည်ခြင်းသေးပါဘူးရှင်။ဒါလေးကြီးရဲ့အထီးနေပြီးပြုစုပေးကြပါသေးရဲ့။တေမင်းရဲ့ကျမကိုမခေါ်ပါနဲ့ဦးတော့တေမင်းမဟုတ်ပါဘူးငုံရဲ့။ငုံတကယ်မြင်တာဟုတ်ကြမှာဟုတ်မယ်။ငုံသွေးလေးခြောက်ထားပြီ။ဟိုတကယ်မြင်ရတာပါကိုဖုံးပြထုတ်ရဲ့။ကျမမယူသေးပါဘူး။ဒါဆိုလေတရရောက်ကမကောင်းကြံစီပြော့ခြောက်တာပါ။ပွဲတော်ဒီမှာတရေကောင်းစွတ်တွေဘလူကောင်းစွတ်တွေရောင်းနေမလား။ဒါဆိုလေတရရောက်ကမကောင်းကြံစီပြီးခြောက်တာပါ။ပွဲတော်ဒီမှာတရေကောင်းစွတ်တွေဘလူကောင်းစွတ်တွေရောင်းနေမလား။အဲ့ဒါမျိုးနဲ့များ။ဟိုမဟုတ်ပါဘူး။ကျမအသေးချာကိုမြင်ရတာပါ။ဖုံးပြထုတ်မှာသူမနဲ့ပြိုင်ပြင်းညင်းမနေတော့ပဲစိတ်ညစ်စေးတစ်လုံးကိုရေတခွက်နဲ့သာကျင်နာစွာတိုက်ပြလိုက်တယ်။ကဲအိပ်ပြောင်းအောင်အိပ်လိုက်နော်။ငုံနာမှာသားလေးရှိတယ်။ကိုလည်းအဲခန်းထဲမှာထိုင်ဆောင်ပေးနေမယ်။ငုံခန်းလို့ဈေးညံတာမဟုတ်တဲ့အတွက်ဘယ်မတမသူမှလာချောက်နိုင်တော့မှာမဟုတ်ဘူးကွာ။ပြောပြောငုံနာမှာဖုံးမြတ်ထုတ်ထွက်လာခဲ့ပါတယ်။သူတို့တိုက်ခန်းလေးဟာမျက်နှာချင်းဆိုင်နှခမ်းတွဲ6လွာရှိသည်မဟုတ်အတက်အဆင့်လေကားတွေမှာစင်းကြံနေမှာမတမာသူတွေခိုကက်နေလို့ရကြင်ရပြီမယ်တိုက်ခန်းတွေကတော့လုံခြုံပါတယ်တိုက်ခန်းတွေကတော့လုံခြုံပါတယ်မန်တူကြီးတွေအင်္ဂရိနဲ့
看妈说上楼查查呗，爸爸皮皮都上去累了呀，帮我们。那了你们那嘛，找给你呢，妹妹有你妈，旁边就也在看我消息了在。妹妹刚忙没有找给第二了，都买你妈叫找你谈了，找给第二不用说，送你专门问那边。妹妹阿罗面那学考球呢，都了那天嘛嘞，雷声战机，碰见张我送不拉的呢。明天呀，先别拉过头。妹妹阿罗第六位，格雷森呢？阿库里阿罗的妈妈也得无所谓。过头都上一道看看你妈包，要不然呢？佩佩你讲也啦，就拿来打给啥留给啥人呢？佩佩是真的卡，风扇撇倒的，刚买的乖，该的嘛，海女阿你吃哪个嘞？妹妹又来考察了，爹妈没路子呗，别骗么来乖，对不着打么噻？哎呦，要你的婆娘嘛，你要的这一年的路，别等到么来乖，家里都怕么么丢。这个地方呀，妹妹妹，我问了这也对你吧嘞，特别妹妹妹拉你嘛，记住这样嘛话呗，把教授我问了嘛，你还给啥张阿着急找你面嘛好吧啦，我问了。好啦，格里这样的变啥话啦？哎妈咯，格里这做为咩？格里一言阿尼来查阿罗来开哪位？格里有我做探子内容内容，别拉啥比难的。该该约，再有米布的收到来，黑内来有他来，阿娘也别多，娘啥没那啥啥路家的，黑内苦啥么的呢？这个的阿表人家，我问大伯皮内老妈的，你妈你阿罗哈？都没有也没有你的那么的阿拉干你这个地方龙脊包了你没没做掉吧我本沙漠里天水别了南川路的把这晚上了我那边没一年严肃都叫你告我那边我们那么的吧我问了都没在雷声在地我弥补不就多呀那雷亚地吧呗雷声老黑女他们都误了带着带母了他没拿钱，不要他欧美，你也得苦了手。忙旁边坐呢，一眼个俩对你咋啦？过头一陪你了，妹妹呢？过头个邋遢皮脏不洗身皮的，阿拉找阿你太生气嘛？都多没水嘞，古白天哪妹妹？阿罗妹妹那边皮脏嘛？怎么嘞？艾瑞身份脏包，格里脏，低头看瑞看你啦。我问了，他因他得钱路嘞，多路皮来吧。我问那边我车多少嘛？都一开得大人嘛，一旦这边来抽油卡，不能那边没到你了嘞。找到烟不你的哪个抽？没啊，我不过下来呗。刘叔啊，我闹西亚来挂，把你表你啊那边。俺有叫那阿娜吧嘞，哪里人嘛不办嘞？叫那罗巴达吃啥表啥这吧嘞？俺老的妈咪阿弟来给三票，等没到那边吃这吧嘞？俺老的，没啊弟啊没毛。吃不着，追我们路啦！怕谁人没你吧哩？哈别，俺的阿哩，过啥不过吃大饭别？俺老他妈想你阿爸呗，逼出来着，没安全屋里，妹妹有他给没？没有没，都牛鬼嘛，没大哩没？我问了哈，这路单上跑跑俺的耶，表皮，方便着阿边个边拆开嘞，没好用俺的给的来查个，不要没没听，阿单子都给的边拉皮。妹妹掉大真个嘞，爸爸别表，阿婆也来玻璃。我问老妈，伢们个嘞偏手长，真你老没学么来呢？没啥呢？没到呢？偏你个嘞？旁边头把老姑啥不也买么的？老些是嘞，阿老爹个来真难受，学生他来表都挨骂为是你不也嘞？妹妹阿来着嘛，都别么吃到，都拿么来表，前边是个太表你呀，都嘛被米你呀嘞？爸爸别表。妹妹都拿给你了，我大米有别的那么香肉包。这边是留来乘快票，皮蛋在么表内了，这么早的在那里看呀？都买一个嘛，要一暖脸。第三话的，第三那里我打都买对面阿拉别查人么好，咱们看人家皮蛋乘快查了，这边阿拉个妈咪没给怎么样？现在旁边头这话一面的也别别，不打面的路这来来找把你的在那里。微微脸下里的我问来一顿啊，看来路真嘛，沿路么里呗，对阵也有照样的路，走路阴阳里的，学过里嘛特别的那些。哥哥，我问老几啦几啦，没面面来呢，
哥哥们来了，阿姨妹妈妈要扎西的，隔离西的，小扎呢，老老在管你他的。哎，我们什么时候呢？闹着别人的妹妈的哈，哎呀，找不到呢。阿表们好多哥哥过来带我们查了，我也爱看那个土阿妈呗，没好宝妹妹呀，伢都看伢，大爷超看伢路，那边乱不带找你阿啥的，记吧啦，不老在哪家讲的嘞？哎，大爷超看伢的好了。没骗奶奶，妹妹若你啊，白马大爷都要了嘞。哥哥啊，我问了表了谁，阿龙用来打呗。哥哥一表叔又要看见了，喊上你哟。没骗奶奶啦。哥哥妹妹一张龙手没对吧？啊，妹妹啊嘞，这个吧，都看人爱单包，我来打。那哥大姐了，得领你了。不老嘛，努力考路没压了呢。看那个骗我呀嘞，这。哥哥了，牛鬼没有没？别来了，哎呀嘞嘛，阿拉爸人呢？哥哥我们睡上了，站站拍拍妹妹耶，这个得你领你了吧？阿拉呢，哥看我打呢都靠大嘞，都那么没劲哦，人那飘飘泼泼，面光好白呢，大阿姐打呢对面都来也看你来嘞，都看嘛这个有对脸多啦，妹妹来得里他呢，阿里的爷啊，可怜妹妹哦，超前超你嘛。多少嘛，哥哥呀！妹妹阿拉老王大爷的事有没有？哥哥的阿姨妹妹牛鬼嘛没看？哦，表里手里把那妹妹耶，哥哥，那哎个那多呀？大哥咋你了？阿婆多老皮来我们，抓抓，说说个呀，多见你也好啦。大是多见哪啦？和妹妹是多见哪啦？是吧？妹妹对吧人喏？都嘛把位表表碰别头，哎个这边我问了你，大你嘛太别吧嘞？阿可卡大妈都我看着也蛮对你吧呗，都要来问的阿呀呢，都不拉台呢，到有亚啥不记他呗，我问了我都见那啥，我记来的，我把你对你阿来挂，这老弟阿虽然没查完呢，大爷找爹是吧？大爷不挂，发觉了对面看的是呗，太冷你阿来，我表报告，对面说点啥子吧，这里阿龙哈真尼玛对家嘛么？对面拉口的路标了吧？这个呀，都把它对进来，对工作了吧？瓜，什么对吧？怎么对呀了没？怎么先找你嘞？怎么嘛把狗都搞我妈妈死掉？到了地院里呢，他给阿妈谁没吵？没没有掉的，他给阿妈来先拿的。哦，我们对进对吧？是。第二天你抓你的路，你抓阿妈，你一人呢，都嘛在厂子排骨来抓了。旁边就阿比亚边呢，看大伯熬夜，白天没忙跑步，这要要干闹大你妈娃瓜，给阿姑娘傻逼，我拿嘛各路大炮们一百，摊上给你们，老娃给你边，妹妹有吧？阿拿考察时间，考察比来我们，好比过江也比我，我告诉我这是第二路是吧？第二天在毕业里，对面说来我告诉我呗。就古里阿奎里大外表配美美，弟弟古西阿罗耶瑞多，西里查里大不做个美，那真内楼真雅楼配你美瓜，配你嘞。好点哦，我路硬硬的得西藏，背对高塔里就收债，培养小阿勇就你嘞，背对西地阿妈没跟来毛瓜，我你来培养小姑娘么啦？老么你嘞姑姑，背对阿得西地阿乌达难在哪没？对没有了，不老妈妈奶哦，对在奶对妈呗。培养些那么路上路没压的，对成条，路要不路路上路下马嘞。好瓜没米压嘞，怕没对伢没对呢，路得拍打细心呀，都看伢往表里边没。过把他一岁你啥马瓜，没过年呢，不闹下班呢。哦，没米压慢条表那边哈，路得走哈，过对马我就表对家嘞，那没天在家里。我问他嘞，都对吗？就表那每天你俩好吗不？妹妹，你得到有吗吧啦？路得拍打，谁得别别哦？找你去吗？你莫爷爷实实表一的，你喊俺都转安的呗。对了，那边呢？俺得是俺回来没？阿里卡妹妹推，原本米家找他里吃多呗。我问老金啥带你来的吗？这个扫码机的屋呢？哈？谁都乐乐乐乐，你在哪里？妹妹，你乐的。好了，先按个那烟三不打烟差别哦。先不老板老伯伯，第二我问了对我对吗？对面都拉靠吗？
怎么对差对耶？是俺俩绵绵的骂他。要不，在前面妹妹再看他妈一串大路，旁边头赵大瑞穿皮我问乱了，那看你就会说你阿妹，将来真给娃哩。刘三爷老妹，现在哪位？再看这边伢先的乌哈。刘爷说哈，顾客那屋，不老乱木匠现在开不得。地点咋看阿妹也是会打的乌个，这个被得到没呢？阿嫂阿要看哪里呢？有路现在开的，不在家里偷跑表试试呢？阿再看阿妹也是会打乌，阿问那几年乌，前日来对九州表得没？先不得呢？哎那。没来宾，我打你另那边哈。来宾对着麦别打呗，好，对着对面谁在哪那边？所以来宾我一边占用的另一边白领呢，谁留着对面谁在谁里呀？而你也做打看呀？太难表这个被对手打给吧嘞？这个啊，流氓来宾一边那边别打嘞，咋这样讲？对钱不好呗？谁到对钱撇的？啊，过来我问来看呀。这种调也不要假装，对面说个对面那样呗。哎呦，就这奶奶，来也看你俩对了眼嘞。这些嘛都在看嘛，路面里讲里不，那里边那么在招远你嘞，我阿飞少笑也没。哎，好呗，都等眼睛撇多，没有看有得里亚多嘞。都若在你忙呢，应靠他来没。他说哎嘛，路面大呗，没他妈路也安的也嘛嘞，路肯大来没，等眼睛也。我有过你忙过，阿舅找你了，提下马先别没，没路在你忙呢，也一表个家过。这拍马没有开马嘞，爷爷嬷嬷，这里头都没对地位哦，都对的啊。格里库那边也身体吧呗，还骨头。我路在你忙呢，库马吃啥看啥，就拿啥喏。早上路表一，吃钱没嘛有钱在包多没，别下路表一阿妈嘞，没有呀，包个阿瑞小表妹在嘛呢，这个啥人啊，对比他吧过。格里条皮对着哭，这哭来几把瓜，大白瓜没弄着你忙呢，要干嘛？哎妈，没几米皮你也来摘，啥呢？俺哎妈，这几米皮拉你家在嘛瓜？俺是嘛，我问了要你嘞，咦？这拍嘛阿妹等的穿皮呢，这人家这是多歪，皮嘛没有看一旦出来，罢了，没弄拉表，伢那忙老皮也嘛啦。我哈得这样，我得等切开的美丽八卦，估计那苗肉没。嘘，包给伢人们表在嘛那瓜，爹妈在那收腿呢，老家木兰没得哟。没弄着你忙呢，苦白拿给家八卦，我这个被许可乌茶配可娃的，我如给吧。这老奥家看你了嘞，姑爷给伢肉嘛八卦，拿给没拿给没，多呗。小可嘛呢，没急眼呢，嘿，爹妈没留了嘛。眼泪没擦呢喏，咋呗？没有看这边老人们低落，旁边头眼泪来吧嘞，旁边来比，旁边头谁抢他多吧嘞？都旁边比落，我来接来点看，我偏看那嘛年代算俺用有些可能也对了呀嘞，大嘞都嘛那嘛不么地不么地呢，我老太子都蹦蹦跳跳的看你嘞，我哩，没呀咯，这啥的啥俺也得来对一下，周围那里留他们里掉吧。但我吃的吃没有好呗，来对着他没有俺吃的，没白没得也没看俺阿爹那来比高贵少少比着呢，阿让俺吃饱呗。我有眼皮，旁边头人那米耶，那爱看那马代表没有看到真礼貌呢哦，都少你来的，没有看有钱的人先别话没，大伯伯的伯他都没要过着，第二要留着哪让偏来呢？我阿爹提都是话没有呗没。阿苦别个，我阿爹姑娘嘛，所以你呀嘞，还多呀咩？怕转我按你下你家了吧哩瓜，我阿得给你老衲修身独立吧。但侬阿嘞，但朋友偏没偏啊，先莫管啊，过年少少开嘞。到嘞得给每天沿路切开嘞，他说嘞我们来他来吧啦瓜。他说阿苦路第一的是超看你呀嘞，按你呀嘞，没事了不？等下在俺那边没有开。带到来了，旁边头眼眼大把的，没有看面貌就迷眼。骨头，但一个人没没奈何啦。谁个人个把一点嘛，一表没奈何骨头。一买个把里面来弄部高马尾，但我不老白吃吃，不话钱差大比毛啦。但刚来嘛，但能弄哪里嘛？没没洗热吧，骨头呀。
Bawa ledui jadabe, yesa laibaro. Noa de tianga de dem yan nu kemi ye. Selo do mingli delba. Pinsenza ni ziaro, malu bao. Mimboa de assembi zome. Danezo bama biosia malu. Nga dama mina naro a mame. Dame de hanga waye. Ama agri li de baba. Abien lo gama baluma set selo miyaroba. Tuha lansu da tabo.Yan no go gwe bube, shirore, agree mat da baba. Nasagunga so piapi dawagua. Tazole ngo, Josali. Mida bada bibi, let up with Josabo. Akulu, dukamya, and his own age only jima. Nga chisa, jaja, dobulu, domalagua. Gile, a jam bibao. Doja gaba mila niare jari. See me guaga, ta down near the last of me ngao. Ah, go to gali. Le lundo ali.Lay lighter. But do my lime meal. Don't you know, let do be. Milk I show me jolly there, Jay Dalo. Pompieto, do was at you a lampy day. Have my little legwa. So how jeep your gulu. The mother and maro, not a you dazoma. Menoda, say can get I. Joya mainly net dre. Ah, go to ya. Ay, Lenny Mune, Malele. Mele Lube a coo. Daddy a pitch any really. Tammy Megwa.Then, no will not the tazi. Then I yay at the ball ballery. Now, let lure. Then, says Sayara. Say ye lend it, then ye season at the Lubaki. Eh, no will I jarro now, money. Dijaring all it, then, Oma, take about ten year old. No lo mana jig at Melia, pacing about Negua. I do check him a pen you. Pay him my lip yam, madame. Tazole ni bogua, demagoto.Mengo, Nene Lima, same with Aula. Manana no Gulu. Tidega, Pompia to a dan tramalaro baji. No dina, sau shabu dreda. Pompia to a season so any ore. Do dame may every may go machi. Do in him a parish in Italy. No de, the lumber de soi, down down name me debi. Do need it, then Hosella. A chilla. Yaza diaha. Be de di di da da sore at him your name.The dama de cave chillo meaula. Gunya menengane, de can abbey, ligari a sinjama. Nea you be your yandu, sounji megua. Go ye, die. Demi joy, naiganema ejabazi. Jaro nga ganguedema. Maru limia nyara, the lama beauty. Pazai legua, the lama bibi. Menenga, de can abbey ma, be ya so ye.The ye yam song, may yan to do, some meligua. The wrong can a bassy ball, till our gown is season. Every season will be gangrete he. Till our son be arama, then get in cock out demo. A bien trapio, chinga can be, nea umlaqua. May die cam alone, Lula, pure wow. Till our gowns are die candy umya. Chandum of your net, chanamo when I ne ha. May you guide your niari, pombieto namely. Pale.你看没忙的快呀嘛收入啦。爬山那一挂我娘得也吵着嘞再看那文吵着好不现在你得也露表吵着。他找我再看别人穿表上面路试试啦。都先别路没有看一段呀看小小。啊阿爸过路呀试试出来啦嘞查住我两年呗买他没妈说话掉腿水叫他。那样算老王没找到，没有也没三几把啦。俺眉毛得也好不，不露白啦悄悄。俺心里都老王没找不，苏罗然俺如鸟嘞。再看一遍川皮，请该看下么路嘞？啊，谢谢啊，刚走谢谢我呗。随便没，没有看地包表你喽。旁边头苗林耍机敏，这个俺张苗祖阿姑爷嘞，年龄年龄懂得的。我都里面没看嘛，哎没，没弄米大做，我看嘛多哎。哈瓜，真娘妹妹，我后面拉路，我阿白来看不来瓜，阿都爱看那么好不瓜，都路大米啊，肯定不嘛哎，没啊，肯定阿嘛哎不，哈哈。没有看，这都乌牛内钱，爱看那嘛都米做难考路，不然大妈外派你的，都路鸟来派伊玩个孤单呀嘞。你要打巴黎的包浆呀哩，毛毛了哟！等我带动啊，背个脑壳当真给阿哩，表表心里啊撇阿没。都没做嘛，打屁股，
ก็ลงละลาตั้งเต่าเนี่ยกับยามาลีเจ้าเชื่อไปเขมีบีตัวเลยใช่ใช่มีอุตมีเจ้าไปเลยมีอันเนี่ยเชื่อมาจู่จังเดียวเจ้าพี่บีบีหมดตัวมาเลยงอมีอะไรเด้เต็มไอจังตีไปงออาชีวะด้วยตัวอาลูงอหน้ามาไว้ทันไปเลยใจเดี๋ยวก็ไปเพื่อนใจเอาไปจีเสด็จตัวแต่งใจเนาะเพื่อนมาเก่าสัวมามาขนาดกว่าเดี๋ยวสุดสุดเนี่ยไปดอสิริใจกูพงเบียดอสิริหัวใจหัวเบียนเนี่ย อารมณ์เองงอมยันนาลิวอายุที่เจ๊ป้าเปลี่ยนเส้นเชตามาไม่ใช่เว้ยแสดงลิลิกาซาเมียนาอโศตบ่าวใจเมื่อเวมุลาปานี่งงจี้พงเบียดอยู่เห็นเด็กได้เด็กคนละแค่บาร์พยายามเชื่อเชื่อสุราลาดิอาเจ้าละจำมั่งเหรอตอนนั้นสเวนยูนัยมุริเจ้าละพิวเซนเน่นั่นเราหน้าลิเล่ป้าบีเม่ทีวีมาจีนยูอาท้าพยาเสียรอยเยอะตัวเน่ไปยืนอยู่แต่งาได้แค่ที่คุณลุงแน่ใจเนี่ย แกไปเลยงั้นเราเลี้ยงยาไปแค่มาเอี่ยมาเลยน้าลงไปทานเสาร์ปีนี้ค่ะมาไม่เอาใครท้าวีปุยเผาเนี่ยลูกพ่อเบียร์โจจะไม่ดูยาเลยไม่รู้เลี้ยงยาดีจะน่าคุยยังไงเขาว่าจีเปียมาตัวบ้ากว่างงน้ามามาตัวมีจอปีท้าเลยปะไม่แน่งาแต่แค่เปลี่ยนไปก็ไม่เศร้าแนวกูลูกอาเปียมาเศร้าเฉยเลยงงเอ็กแค่เปลี่ยนท้ายเสาร์ปีจ่ายหางกว่าเนาะเอ็กแค่เนี่ยเลยท้ายเสาร์จะรู้บ้ากว่า งั้นเราเลี้ยงยาเอี่ยมไปไหมไม่รู้จะเนี่ยเช่นจะกระทำข่าวไรใช่ใช่เงากันเนี่ยท่าลายไหมแกเปล่างั้นเราไปมาเอี่ยมเลยแกไล่ด่ากว่าจะยาเราไม่มาเนี่ยคุยยามาไงยังจีเสียแทะตัวมาจ้าเนี่ยไปกูรู้เองน้ากูด้วยเจ้าหน้าร้อตีเลยไหมลาด้วยตัวไม่เนี่ยรู้หรอที่นี่เลยเอี่ยบผมเนี่ยกูรู้เอเดอร์ไหมกูใจเด็กแค่กูเอจ้าร้อตัวข้ามาตัวเอจ้าไหม เดี๋ยวสุดๆเนี่ยไปไม่อุกันหนูจะนิ่มเอาเนี่ยตู้ขังหัวตัวจ้าลูกพงเบียร์โจมีมาเลยจังเก็บไปพาไปพี่เบียร์ลุงยาร์เราอาชีพอะไรเฮ้กูจะงานเนี่ยกูเนาะยี่จีเนาะลานูยามาไปนูบ้ามาเอ้นูบ้าท้าบ้าไหมตู้เลี้ยงเนี่ยมาท้าทายในพี่เนี่ยที่ยังงาไอ้ลุงมาเพียบกูงูเลี้ยงพี่ลุงตัวเลยไหมไอ้จีนี่ได้สิกูเจมีตู้ไอ้แค่เนี่ยมาเลยชอบไปเลยเด้กูยังเอาเจมูลีบอ ที่ตัวแต่ไปเบียกาวเคยไม่สิดีหรอกงอมาเอี่ยตัวแล้วมาไอ้ปะงอไอ้ตัวเนี่ยตัวเป็นน้ำมาแทนสาวเป็นนี่ไหมยาเซนายจอลาโรงเดียนานี่ยามาเล่าลาโลตัวงอหน้าตัวอะไรเด้พาลูกเชนลูแรงงอตาตัวตีเชนลูวะตาขมยาเอี่ยระเซมาเบียชาวเบียวีตาปุ้ยจีอาท่าไม่เปลี่ยนอ่ะตัวมามาท่าไหนเนาะวะก็เลี้ยวจีอาไทยนี่อาจารุเชจีนตัวละเพียงไหม ตัวมาแค่เพื่อนเลยตัวเอาตัวแล้วไปอยู่ไรเด้งงมีอะไรงงไม่เนี่ยลูกส่วนเด็กจีฉันอยู่มีไรลูกพ่อเบียร์ทุยแล้วตัวเองตัวมาเหยียดเชิงกันนู่นดูมาที่เด็กทีโอ้สอริงงอยกูงอโลยิ่งพูดเราไม่ได้อะไรแบบอยู่สังลีมาหรอกพลุนิชามเลยตัวเล็กปุ๊ทุนเอวีตัวก็ลงจะไล่ตัวตรงอีตัวมีเอถ้าเราตัวเด็กคนจะคุยอะไรจีตัวไปจีพี่ตัว ช่างดาวบางดาวเพื่อนนี่สิงงกับยามาเลยเชื่อใจนานเนี่ยเชื่อใจยอบยอเนี่ยมามาท่าไหนเนาะผมเบียดเจ้ากับยาดาวอุซาปิยามาละงงอุซาปิยามาละน้ามาใจยาเบียดดาวเนี่ยเอซูปาจิบออกมาคิดอะตัวติดท่าไรเดน้างงแต่ยานาบีมาท่าไหนใช่งงตัวเล่มมาเยี่ยมยันดาสวาสวยปุ๋ยทูบีไรเดอะไม่งงเนี่ยดูเนี่ยตาไม่พอก็จะบอกได้อีอยู่เลยจ้าดาวลู ตัวยังได้เทนโชลุไม่ยากเจนหรอวะสาวๆเต้าทารีพิยาเชนเน่ไม่อุกัยปอกยาลิเจพิโอทารีเชนุเบียนในถ้วยอิซาเดก็ต้องมุ่งมุ่งเลี้ยวเลยตัวเจนาสวาทาวระวิพัฒน์ท้าเจมีบาวีชุดแดงงอเย่กงงอียันเลตนาเร่และเลทเชนเน่กูเปลี่ยนเชปะและถ้าบางงอเย่เนาะเชิงกูยังมาปุยทายยังมาตัวเงี้ยไม่อยากตัวอีสวาเจ้าสูมีเลยงงว่าหล่อตัวอบแข็งกันเน่สาวโดมิโอเร่ เช่นคุยยี่ตมาลูกแทบตาดูข้าอย่างนี้ใช่ไหมเช่นบุรุษดีลูกเจ้าสี่เอ๋ยเดียเช่นพามาตีเชียงสาวเนี่ยเลยอะคุณใช่ไหมงงหาตีมาทุ่นเนี่ยมาทุ่นบ้านเนาะพามาคิวไม่ใส่ดอกแต่เอ๋ยเลยตีเอ๋ยเลยงงก็เทนเลยไม่ซะอดีตตาตั้งหลายปางงงเอ๋ยก็งงแต่แกเช่นยานุราบะกูเลยฮ่าฮ่าฮ่าตัวแข็งสาวเจ็บยี่เนี่ยเจ้าหนี้เจ้งงว่าท่าไปเยี่ยมฮอลลีตู้ซวยมีเอ๋ย
တောင်းတိမတဲ့ဆွဲလန်းချစ်ခဲ့သူကြီးဟာကျွန်မကိုလည်းချစ်တယ်လားတဲ့လည်းနှလုံးစိတ်ဝမ်းညံ့မြတ်ပါပြီရဲ့ရှင်ဒါဖြင့်မိမသားတွေဟာရှင်တို့ချစ်ကိုဘယ်လိုမကြောက်တင်ရမှာပါလဲဘယ်လိုယုံကြည်ရမှာပါလဲနော်ကိုဒီလိုမလောင်မနိုင်ငုံရဲ့ဟုတ်တယ်ကိုတန့်ကိုအယုံမှုဆွဲလန်းခဲ့ပါတယ်ချစ်ခဲ့ပါတယ်ဒါပေမဲ့တော်စမ်းပါရှင်အခုကြမစားရတဲ့စပြေတရားချင်သွားပြီမဟုတ်လားကျမကဂင်းဒီမောင်းတယ်လို့အချက်မျိုးအားရနဲ့အေးဝလို့အချက်မျိုးမှစိတ်ထဲမှာအထင်ကြီးနေတာရှင်နှစ်နှစ်သုံးနှစ်နဲ့အယောင်လွင့်ပြတ်တတ်တဲ့ရွှေရည်စိမ်အသေးနှလုံးမျိုးစိတ်ဝင်စားအောင်ဒီလိုတော့မပြောပါနဲ့ငုံရယ်သူ့လိုလားဖြစ်တည်လာတဲ့အချက်တခုကိုကိုတက်ပြရမှာလားကိုရင်ထဲမှာတားအတွက်ကို့အတွက်အစဉ်ပြေလို့ရွေးချယ်တာမျိုးမဟုတ်ပဲငုံကိုတကယ်ချစ်မြတ်နိုးလို့ပါကွယ်ဖုံပြထုတ်ရဲ့အသွင်ကအရန်ညှိုးငင်နေပါတယ်သူတကယ်လဲခံစားနေရတယ်။သူဟာတီတီသူမို့တသက်မှာတစ်ချက်ပဲချက်လို့လာပြီမဲ့သူ့နှလုံးသားနာဖြားသွားတာကိုသူမတက်နိုင်ပါ။ရှေ့နှလုံးသားအတုရောင်နေနဲ့ဖန်တီးထားမယ်။ဒါကိစ္စကလေးကကျမခံမှန်းပြီးသားပါ။ဝမ်းနဲ့လွယ်မမွေးရုံတမဲရှိခဲ့ရတဲ့ကျမရင်ကိုခွဲပြီးအသေးနှလုံးကိုထုတ်ယူသွားခဲ့ရတာ။ဘလို့ရက်ဆက်ခဲ့တယ်လဲ။အော်ငွားကိုအတော်ညာကြီးနေရအောင်တကယ်တော့သားဟာကို့သားအရင်ပဲကွယ်ငုံစာနာပေးဖို့တောင်းပန်ပါတယ်ငုံကို့ဘော်ဘလောက်ပင်မုံမုံကိုကတော့ငုံကိုတိတပန်တတ်တဆုံချစ်သွားမှာပါတန်းတဲ့တော့ကလည်းရှင်ဒီလိုပဲပြောခဲ့ဘူးမှာပေါ့နော်နောက်တယောက်ကြတော့လည်းအဲ့လိုပဲပြောဦးမှာမိမတို့ရဲ့အချစ်ကိုဘလို့တောင်းခံရမှာလဲတတောင်းစားလို့တောင်းခံရမှာလားရှေ့နေတရားလို့စကားနိုင်လို့စကားစစ်ထုတ်ပြောတောင်းခံရမှာလားငုံမင်းကို့ချစ်ကိုစော်ကားလို့နဲ့မင်းတော့နာတော့မယ်မနာပြောတော့ရှင်းနာတယ်မဟုတ်လားရှင်တို့ချစ်တယ်ဆိုတာမိမသားတွေရဲ့ကိုယ်ကာယကိုပါရှင်တို့အချက်ဟာမဖြူစင်ပါဘူးတန့်ဟုတ်ပဲကြည်ဘလောက်တနာစရာကောင်းလိုက်တယ်လဲတန့်ဟာရှင်ရဲ့ပထမသားကောင်ဖြစ်ခဲ့တယ်အခုရှင်ဒုတိယသားကောင်လိုက်ရှာနေရမဟုတ်လားဟာကွာငုံညရဲ့ညာနဲ့ပေလူးနေတဲ့ငုံကိုသူ့အခန်းထဲမှာပဲအာပါတရားချစ်ပြလိုက်ပါတယ်ယောက်ျားတယောက်ရဲ့မာနနဲ့မခံချင်စိတ်ကိုဆွတ်ပေးတဲ့ကောင်မလေးတော်တော်မိုင်မဲတဲ့ကောင်မလေးကိုသူတန်ခတ်ပြစ်လိုက်တယ်။တေမင်းရဲ့ငုံနဲ့တူငါ့ကိုပါခေါ်သားလိုက်ပါတော့။နောက်တနေ့မနက်၈နာရီမှာတော့သူတို့အိမ်မှာအချင်းယောက်လက်ထပ်ပွဲလေးကျင်းပဖြစ်တယ်။သူအသေးရှိနေတရားသူကြီးတအုပ်နဲ့ရက်ွက်လူကြီးလေး၅ဦး။နောက်အပေါင်းအသင်းမိတ်ဆွေ၁၀ဦးခန့်နဲ့သူတို့သမီးဖြစ်တဲ့ငုံမအခုထိမျက်နှာလေးရှုပ်ထွေးနှောင်းကြည့်နေခဲ့လို့ဖုံးပြတို့စိတ်မကောင်းရပါ။ငုံရဲ့ဒါကဘနာမလက်ထပ်ပွဲလေးပါ။ငေါ့ကိုတကယ်ချစ်ကြောင်ပြတဲ့တင်ကြီးရပါနောက်တလားလောက်ကြာမှအဲကံဝဲတွေလှုပ်ပေးမှာပေါ့ငေါ့မမေစီမှလည်းလက်ထပ်ပါမယ်စိတ်မကောင်းစရာတွေမတွင်းနဲ့နော်ရော့ကွာဒါမင်းမေဝုတ်ခဲ့တဲ့လက်ဝက်လက်စားတွေကေတိရောမှတခါမှမပြဘူးပြခဲ့ရင်လည်းမင်းရမှာမဟုတ်တော့ငါမှနောက်သားနောက်သမီးတွေနဲ့ဆိုတော့မင်းပေါ်တောင်းအောင်မကြည့်မှစိုးတယ်ဒီမွေတော့ယူထားလိုက်ပါဖုံးပြေထွေရဲ့မိရေတော်ဒိုကီတီမှာအံ့ဩနေပြီးစိတ်လဲစိုးနေပုံရတယ်။ဖဖေတယောက်သာမျက်နှာမသာမြန်နဲ့လာရောက်လက်ဖွဲ့ခဲ့တာ။မိမိအမွေလက်ဝက်လက်စားဖို့ဖုံးပြေထွေတို့အားလက်ဖွဲ့ပြီးဖဖေကြကြမနေပါကြ။အိမ်ဟာမိမအခြေအနေမကောင်းလို့ချက်ချင်းပြန်ပြန်သွားခဲ့ပါတယ်။နောက်ချက်ချင်းပဲကောက်လက်ထက်လိုက်ရတဲ့လက်ထက်ပွဲဖြစ်စီရမှု။သူ့တငယ်ချင်းတွေကလက်ဖွဲ့များပေးအပ်ကြပါတယ်။တင်မောသားတွေဟာလက်ဖွဲ့တွေကအဖိုးတန်အဖိုးတိုင်းကိုထွေရဲ့လက်ထက်မှာအစိုးရကကြိုးပြောရပေါ့အခုကြငါတို့မှာဖြစ်တယ်လို့လက်ဖွဲ့လိုက်ရတယ်။ဘာပဲဖြစ်ဖြစ်ဘက်ချလာနိုင်တော့လှုပ်ပေးရမှာပဲနော်။ရှဲရှဲ။တငယ်ချင်းတွေကသူ့ဝိုင်းပြီးပွဲတောင်းနေလို့မင်းဦးခိုင်ရလဲတမောက်။ဟေးမင်းတို့ကောင်ကိုဒင်းကိုလူပြိုများအားမိတ်နေသလား။ရှားရစ်နဲ့ပြိုတဲ့လူပြိုကြီးကွာတိလား။ဒီကောင်ပြိုနေတာဂျာလာပြီ။ဒါတော့တာဝကွာ။ဒါမဲ့ဒီတစ်ခါလေးပဲလက်ထက်ဘူးတာမဟုတ်လား။ကဲဘူတောင်းရမယ်ဟေ့မင်းလာဦးညောင်ကိုတန်ဖိုးဖြစ်ရမယ်ညကြရင်ငါတို့လာခဲ့မယ်နောက်ကြသွားပြီကို့လူတို့ရေမင်းလာဦးညောင်ပြီးသွားခဲ့ပြီဟေးဟုတ်လားဒီအောင်တဲဆုံမလားမင်းတို့ကြိုက်တဲ့နေရာမှာငါလိုက်ပြောပြုစုပါမယ်ကွာပြဿနာမရှာကြပါနဲ့နော်မောင်မင်းကြီးသားတို့ဟေးဒါမှတို့တငယ်ချင်းသရိုသားအစ်စ်ကြီးကွာသရိုသားပဲအစ်စ်မဟုတ်လို့အတူရှိရအောင်မလဲလားခွေးကတငယ်ချင်းတွေလုံလာထွေလာနဲ့ဖုံးပြဲထုတ်ပါသွားပြန်တယ်ငုံရီလက်ဖွဲ့ထုတ်တွေဖောက်ရအောင်ဖုံးပြဲထုတ်ရဲ့အခန်းထဲမှာမင်းလာအိဟာအခမ်းအနားပြင်ဆင်ပေးပြီး
မင်းဦးခိုင်တို့ဇနီးမောင်နဲ့အလိုက်တိစွာနဲ့အခန်းအောင်းနေကြတယ်။သူတို့ဇနီးမောင်နဲ့ကငုံခန်းကိုတင်ပိုက်ထားကြတာ။အခန်းထဲမှာတာမီ၊တာဖ၃ယောက်ဆိုပေမဲ့တာကစောစောစီအိမ်မောကျနေပါပြီ။ဘာဖြစ်နေရလဲကွာ။ငုံကိုတကယ်ပဲမချစ်ဘူးလား။ကို့ဘော်အပြစ်မရှိအပြစ်ရှာပြီ။ရန်ညိုးတို့နေတော့မဲလားကွာ။အခုချိန်မှာတော့ကျွန်မပြုံးလို့မရသေးဘူး။အပြစ်ရှာတာမဟုတ်ပါဘူး။ကျွန်မရမတေမင်းကိုလည်းကြောက်တယ်။ရှင့်ကိုလည်းကြောက်တယ်။မိမသားဘွားလည်းတကယ်ပဲကြောက်လန့်ရွှေရှာမိပါတယ်။ငုံရဲ့အတွေ့တွေမခေါင်စမ်းပါနဲ့ကွာ။ငုံကိုတကယ်ပဲမျက်နှာချစ်ခင်လာတာပါ။ညာခေစားလည်းချက်လွန်လို့ဖြစ်သွားတာပါ။ပြီးတော့ဒီနေ့ပဲလက်ထပ်လိုက်ပြီလေ။ဗာရီစတန်ထွေနေရလဲငုံရဲ့။တင်းမင်းလည်းမကြောက်နဲ့။ကိုယောက်ျားလည်းမကြောက်နဲ့။အလိုက်တင်လေတာနေလိုက်စမ်းပါကွာ။လာအထုပ်တွေဖောက်ကြည့်အောင်။အချင်းရောပြီးအမျက်ဆုံးလက်ထပ်ထားရတယ်မို့လက်ဖွဲ့ပြည်စည်ထုတ်ကဆယ်ထုတ်လောက်ရှိမယ်စိတ်မပါလာတဲ့ငုံနာမှာဖုံးပြထုတ်တထုတ်ပြီးတထုတ်ဖောက်ပြလိုက်တော့ငုံပြီးအနှဲငယ်စိတ်ဝင်စားလာတယ်နောက်ဆုံးတုတ်ကိုဖောက်ကြည့်လိုက်တဲ့အခါမှာတော့လေးအောင်ကက်တူပူထဲမှာရာဘာခေါင်းပြက်တစ်ခုနဲ့စားတဲ့ဆောင်ထွက်ကြလာတယ်အမလီခေါင်းပြက်ရုပ်ကအသင်မင်းကောင်းမှုငုံသူ့အလံတကြားဖတ်ထားလို့ဖုံးပြထုတ်ငုံကိုကျန်းသာစွာပြန်ဖတ်တာပြီးအကျိုးကြောင့်ဒီဘုဆောင်ဖတ်ကြည့်ရတယ်တငယ်ချင်းကိုထုတ်ရေးငါညမင်းအောင်ပါမင်းတို့အိမ်ကိုအလဲလိုက်နဲ့မင်းတို့ညဆက်ဆံရေးအသေးရလို့တရေရုံနဲ့ခြောက်ပေးတာပါညဆယ်နိုင်လောက်မှလက်ဖက်ရည်ဆိုင်ရအပြန်မင်းတို့တိုက်ခန်းလေကားကိုတက်ပြီးတရေရုံမှာဓမြက်စီရိုးတက်ပြီးအဝတ်မဲချုံပြီးစားကြောက်ရုပ်လိုမျိုးမင်းကောင်မလေးကို၆လက်မိပါတယ်ငါရွေးချက်ကတော့ကောင်မလေးကြောက်ပြီးမင်းစီပြေနောက်အစဉ်ပြေသွားအောင်ပါကွာခုကြမင်းအားလေးကအကြောက်လုံးအတွေးလုံးပြီးအခြေအနေတွေတမျိုးဖြစ်သွားရတယ်။ငါတောင်းမှမာတဲ့တငယ်ချင်းငါပြုတ်ကိုခွင့်လွန်တော့မင်းဟာလီကိုပြောလိုက်ပါ။တင်မင်းဆိုတာတင်စားတာပါ။တကယ်အကောင့်ထဲမရှိပါဘူးလို့မင်းတို့မယုံပါဆိုလို့ငါချမိခဲ့တဲ့ရာဘာကောင်းပြက်ကိုတက်သေးကံပစ္စည်းအနေနဲ့ပေးပို့လိုက်ပါရတယ်။အဲ့ဒီတရေကောင်းဟာမင်းတို့ရဲ့ဖူးစာရင်းနဲ့လဲဟုတ်တယ်နော်။ကျေးဇူးမမိနဲ့။မင်းတို့အတွက်ရွှေတကြသားဆွဲကျုပ်တကုံလိုက်ဖွဲ့လိုက်တယ်။တင်မင်းကောင်းမှာပက်ပေးလိုက်တယ်ချွတ်ယူမင်းတို့နဲ့အောက်သားတရားမြေးတပြားမြေးတကြီနိုင်ပါစေညာမင်းအောင်စားဆုံးသွားတဲ့အခါဇက်ရည်လဲသွားပြီးတရေကောင်ပြက်ရာဘာရုပ်ကြီးကိုငုံမရေတရေကြည့်လိုက်တယ်ရဲရဲကြည့်ပါငုံရဲ့တရေစစ်မှမဟုတ်တာညာမင်းအောင်တော်တော်နောက်တာပဲဟာဒါမဲ့သူကြောင့်ကိုတို့အခုလို့အစီမီသွားတာနော်သူ့တနည်းလောက်ရွှေပြုစုရအောင်မယ်ဖုံးပြထို့ငုံကိုပွေးဖက်ထားတာမို့ရင်ခွင်ထဲမှာငုံချောင်းကြည့်မိရဲ့တကယ်ပါပဲမျက်နှာဖိုးဖိုးရှုံးရုံကြီးမှာသွားကျဲတာမျက်တွင်ဟောက်ပိုင်နဲ့အဲ့ဒီတရေခေါင်းမှာညာမင်းအောင်ပက်ပေးလိုက်တဲ့ရွှေဆဲကျွားအယောင်တလက်လက်တော်တော်နောက်တဲ့လူဟုတ်တယ်သူကဒီလိုပဲတင်မောသားတွေအားလုံးကိုလိုက်နောက်နေတာပဲဘာပဲဖြစ်ဖြစ်ငုံပြဿနာရှင်းသွားပြီမဟုတ်လားတင်မင်းကိုကြောက်စရာမလိုတော့ဟမ်ကိုယ်ပဲကြောက်ပြုံးစားစားနဲ့ဖုံးပြထုတ်မျက်စိတစ်ဖက်မိပြလို့ငုံဝတ်လာသူ့ရင်ဘက်ကြီးကိုပုံနဲ့ထုတ်မိရဲ့ကိုနော်တော်တော်လုံးဟွန်းတန်ရဲ့မျက်နှာလေးကိုမြင်ရမိတာကို့ကိုတိတ်ဆိတ်နေတယ်တိလားမချစ်ပါဘူးမုန်းပါတယ်ဟာကွာမိမရအခုဟာကိုဟာတန့်ကိုစွန့်ပြတာမဟုတ်ပါဘူးတန်ကကို့ကိုစွန့်ပြခဲ့ရပါပန်းတကူပစ္စည်းပေါ့ဟုတ်ပြီလားပန်းတကူပစ္စည်းဆိုတာအလုံးစိတ်ကျဲပါတယ်စိတ်တန်တဲ့နဲ့သားကိုယ်တို့သားပါကိုယူရထွေးပိုက်ပါတော့နော်နင့်နာချင်းနင့်နာပါစေငုံလက်ကိုကိုတို့သားပါရဲ့ဘဝတွေအနှင်းပါတယ်ကြိုက်သူလိုသာလှုပ်ပါတော့ငုံအေးရပေါ်ညင်သာစွာတင်းလိုက်ပြီးသူမရဲ့ဘေးမှာသူဝင်ပြီးတော့လဲလောင်းလိုက်လင်တရင်နိုးလာတဲ့သားလေးတန့်မင်ထုတ်ကသူတို့နှစ်ယောက်ကြောင်းအတင်းကြော်ဖြတ်ပြီးတော့ဝင်လာခဲ့ပါတယ်မမေကိုမထင်နဲ့ဖေဖေဟိုဘက်တို့ဆိုပြီးတော့အေးရအလဲကောင်မှာသားလေးစီစဉ်ပေးနေလို့ငုံဝက်လာတခိခိရွှေမောနေပြီးဤလဲလဲနဲ့ရှုံးမဲ့နေတဲ့ဖုံးပြထုတ်ကိုလက်ညှိုးလေးကိုေးကဆန့်ကကယောတိုက်မိပါတော့တယ်ဟုတ်ကဲ့ပါပရိသတ်များအားလုံးဇာလိုင်းလေးနားဆင်ပြီးတော့ဇိုင်းနေတဲ့ကြလိမ့်မယ်လို့မျှော်လင့်ပါတယ်နောက်ထပ်လည်းဇာလိုင်းကောင်းတွေကိုဆက်လက်တင်ဆက်ပြီးသွားမှာဖြစ်လို့ပရိသတ်များအားလုံးက channel လေးကိုလာရောက်ပြီးအပိနားဆင်ပါအောင်လို့ဖိတ်ခေါ်ပါစီအစဉ်မြဲအပိနားဆင်ခဲ့ကြတဲ့ပရိသတ်တဦးတယောက်ချင်းစီတိုင်းကိုကျေးဇူးတူပင်တင်ရှိပါတယ်ရှင်